အားလုံးပဲမင်္ဂလာပါဗျာကျွန်တော်နာမည်ဆမ်မြူခိုးလို့ခေါ်ပါတယ်အခုဒီနေ့အစီအစဉ်ကတော့ကျွန်တော်တို့ဆရာခရစ်ထနိုင်ဦးနဲ့ကျွန်တော်တို့အင်တာဗျူးချင်းအစီအစဉ်ဖြစ်ပါတယ်ဆောဆရာကိုကျွန်တော်မင်္ဂလာပါဆရာမင်္ဂလာပါကျေးဇူးများတင်ပါတယ်ဒီရောက်မှာဒါမျိုးကြုံတွေ့ရတဲ့အများကြီးဝမ်းသာပါတယ်ဟုတ်ပါဘူးဟုတ်ကဲ့ဆရာခင်ရဲ့ကျေးဇူးတော်လည်းချီးမွမ်းပါတယ်ဒီနေ့ဒီအစီအစဉ်လေးကိုဆရာနဲ့အတူတူကျွန်တော်တို့လက်သွဲပြီးတော့ပါဝင်ခွင့်ရတဲ့ကြောင့်လည်းကျွန်တော်တို့ဖျားသခင်ကျေးဇူးချီးမွမ်းပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဘောနော်ဒီဆရာကိုကျွန်တော်တီးလာတာအများကြာပါပြီအင်းပူပိုပြီးတီးသွားကြအားလုံးပမာပြီးမှရှေ့လူတွေအားလုံးပူပြီးတီးသွားတဲ့ချက်လက်ကတော့ဒီ Heaven TV ထွက်လာချိန်မှာဆရာကဖျားသခင်ရဲ့ Prophet အစ်မဟုတ်မဟုတ်ဆိုတာအားလုံးကတီးသွားကြပါပြီဟုတ်ကဲ့အခုကျွန်တော်တို့အားလုံး Curious ဘောနော်ကျွန်တော်တီးချင်တဲ့ဟာလေးပိုင်းလေးလေးရှိရဗျဟုတ်ကဲ့အဲ့ဒါဘောနော်အရင်ဆုံးကျွန်တော်မေးချင်တဲ့မေးခွန်းတစ်ခုရှိပါတယ်ဟုတ်ကဲ့ပါဆရာကိုကျွန်တော်အားလုံးကတီးကြတာတော့အမှ KCNY KCNY လို့တိကြရတယ်များတယ်ဆိုတော့เนาะအဲ့တော့ကျွန်တော်ဒီဒီကတိကျင်တာကတော့ဒီ KCNY Ministry ဖြစ်ပေါ်လာတဲ့အကြောင်းရင်းလေးလို့ကျွန်တော်အကြံဉာဏ်နဲ့ရှင်းပြပြလို့ရပါမယ်ခင်ဗျာရပါတယ်အခုကတော့ interview maker မေးတာပေါ့เนาะဒါပေမဲ့ဒါကိုလည်းတရားဟောချက်တစ်ပုဒ်အနေနဲ့လည်းနားထောင်ထားလို့ရပါတယ်လို့အဲ့ဒါလေးလမ်းပြီးတော့ပြောထားတာပေါ့နောက်ပြီးတော့ဟိုစာသံပေသံနဲ့လေကြပြအဆန်းဆန်းကာယံလှတဲ့ဟာမျိုးမပြောဘဲနဲ့ပုံမှန်စကားလုံးနေနဲ့လေကျွန်တော်ပြောပါမယ်လို့လူငယ်တွေနားထောင်လို့ရတဲ့စကားလုံးနဲ့လည်းပြောပါမယ်လူကြီးတွေ catch up လုပ်လို့ရတဲ့စကားလုံးနဲ့လည်းကျွန်တော်ပြောပါမယ်ဆိုတော့ be very friendly relax ဖြစ်ဖြစ်ပဲကျွန်တော်ပြောပါမယ် item ကြီးတွေနဲ့ set up လုပ်တဲ့ journey မပြောဘဲနဲ့ပွန့်ပွန့်လင်းလင်း transparent ဖြစ်တဲ့ journey နဲ့ကျွန်တော်ပြောပါမယ်လို့နော်ဆိုတော့ KCNY Ministry ဆိုတဲ့အရာကိုကြားပူးကြမှာပေါ့ကြားပူးကြတဲ့အခါမှာလူတွေကဟာလာကို Chris New York ဆိုတဲ့စကားလုံးသူတို့ကသိကြတယ်ဒါပေမဲ့တကယ် KCNY ရဲ့ true meaning ကKingdom of Christ starts from New York ဖြစ်ပါတယ်လို့ Kingdom of Christ starts from New York ဆိုတော့ဒါကကျွန်တော်ပေးထားတာမဟုတ်ဘူးဒါကဘုရားသခင်ကယူပါယုံပေးတယ်လေသူ့ရဲ့နိုင်ငံတော်ကိုတည်ထောင်မယ်လို့ပြောတဲ့အခါမှာကျွန်တော်ကကျွန်တော်ရဲ့ ministry ရဲ့နာမည်ကိုဘယ်လိုပေးရင်ကောင်းမလဲဟာလာတခြား ministry အများကြီးရှိတယ်ဟာလာအဲ့လိုနာမည်တွေပေးရင်ကောင်းမလားလို့စဉ်းစားတဲ့အခါမှာဒီနာမည်ကိုဘုရားသခင်ပေးတာဟုတ်ကဲ့ဒီနာမည်ကိုဘုရားသခင်ပေးတာသူကပြောလဲဆိုတော့ New York ကနေစပြီးတော့တကဘာလုံးသူကဒီလိုဖြတ်သွားမှာလေဟုတ်ကဲ့ဖြတ်သွားတယ်ဆိုတဲ့အရာကို तू လုပ်မယ်လို့ तू ပြောတယ်ဒီနာမည်လေးလုံးကကျွန်တော်ပေးတာမဟုတ်ဘူးဟုတ်ကဲ့အဲ့ဒါအဖဖျားခင်ကိုရင်ပေးတဲ့နာမည်နော်အဲ့တော့ KCNY ဆိုတဲ့နာမည်မှာပါဝါရှိတယ်တအားပါဝါရှိတယ်ကျွန်တော်လည်းအဲ့နာမည်ကိုကိုတိုင်းကိုတော့ဒီနာမည်ကိုကြောက်တယ်ဘာဖြစ်လို့လဲဆိုတော့ very powerful words ကိုကြည့်လေ meaning ကိုကြည့်ကြည့်လေ kingdom of christ starts from new york new york ကနေစပြီးဒီကဘာလုံးကိုဖြတ်တာဆိုတော့ဗမာလူမျိုးတယောက်အနေနဲ့ဗမာသာသနာကြီးတစ်ခုလုံးခရစ်တော်ရဲ့နိုင်ငံကြီးတစ်ခုလုံးကိုနယူးယောက်ကနေစဖြန့်လို့ရတယ်ဆိုတာဘုရားသခင်မပိုင်လုပ်လို့မရဘူးလေဘယ်သူမှလုပ်လို့မရပတ်စံဘလောက်ရှိရှိတယ်လန့်ဘလောက်ရှိရှိဘာကြီးဘလောက်ရှိရှိလုံးဝလုပ်လို့မရဘုရားသခင်ဘာမှလုပ်လို့ရတယ်ဆိုတော့ why new york အဲ့ဒါ main point ပဲဆိုတော့ကျွန်တော်ဘုရားသခင်မေးတယ်ဘာဖြစ်လို့နယူးယောက်လဲလို့မေးတဲ့ခါကျတော့နယူးယောက်ကကမ္ဘာမှာနံပါတ်1နိုင်ငံဖြစ်တယ်အရန်ကိုချမ်းသာတဲ့နိုင်ငံတစ်ခုဖြစ်တယ်လို့မျိုးအယံကို evil spirits လည်းအယံများတဲ့နိုင်ငံလည်းဖြစ်တယ်အယံကိုဖျားသခင်ကိုချက်တဲ့လူတွေအယံများသလို strong holds တွေ loopholes တွေလည်းအယံများတဲ့နိုင်ငံလည်းဖြစ်တယ်ဒါကြောင့်မလို့ဖျားသခင်ကလေတကယ် main ကိုဝင်ပြီးတော့ main ကနေ깟လာသူ့သာသနာကိုတကယ်လုံနိုင်တဲ့လူကို main မြို့ကနေသူ깟ခိုင်းတာဖျားသခင်မှာရွေချက်ရှိတယ်ဆိုတော့ prophet တွေဖြစ်တဲ့အခါမှာ prophet တွေဟာတအားဖျားရဲ့စကားကိုနားထောင်ရတယ်အဲ့ဒါအဓိက main ချက်ပဲပေါ့နော်ဆိုတော့ KCNY လို့ဖျားသခင်ကနာမည်ပေးခိုင်းရင်ကျွန်တော် KCNY လို့နာမည်ပေးပါရယ်နာမည်ရဲ့အဓိက main ကတော့ Chris New York ပေါ့နော်ဒါတော့အလုံးသားလေဒါပေမဲ့အဓိက ministry ရဲ့ meaning ကတော့ Kingdom of Christ starts from New York ဖြစ်ပါရယ် which is အလုံးသိတဲ့အတိုင်းပဲဒီကမ္ဘာလုံးကိုကျွန်တော်တို့ New York ကနေပြီးတော့ဘုရားသခင်ရဲ့သာသနာပြန်ပွားဖို့အတွက်လုပ်ပေးနေပါရယ်လို့ KCNY Kingdom of Christ starts from New York ဖြစ်ပါရယ်ဟာကျေးဇူးများတင်ပါရယ်ဆရာ Chris ကိုအခုကျွန်တော်တို့အဲ့ဒီဒီ KCNY Foundation the Ministry မှာပေါ့နော်ကျွန်တော်တို့ Foundation ကြားတဲ့ဒီကျောက်ပိုက်လေးတွေရှိပါတယ်။ဒါ Isaiah 35:10 ကိုဒါ page ခံထားတယ်လို့ကျွန်တော်သိရပါတယ်။ဘာသက်နာရွေချက်ရှိပါတယ်။ရှိရဲ။ကျမ်းစာထဲမှာကွာပုမင်လင်းပြောမယ်ဆိုရင် Deliverance ဟို verses တွေအများကြီးရှိတယ်။လူတွေ Deliverance လုပ်ပေးတဲ့ verses တွေအများကြီးပဲအများကြီးပဲ more than 600 verses စဉ်းစားကြည့်နော်။ more than 600 verses ဆိုတာ theological point of view နဲ့ပြောမယ်နော်။Old Testament မှာ law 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 လို့ပြောရမလား law နဲ့ grace နဲ့ပြဿနာတက်ကြရမလားအဲ့ဒီ law လို့ပြောတဲ့အခါမှာ Moses ရဲ့ 10 commandments 10ခုလည်းမဟုတ်ဘူးเนาะမသိအောင်ပြောပြတာเนาะ Moses ရဲ့ 10 commandments 10ခုအပြင် Moses ရဲ့ကာလမှာနောက်ထပ်ပေးထားတဲ့ laws 613ခုရှိတယ် 613 laws ရှိတယ်အဲ့ဒီကတုံးကလေဘုရားသခင်ရဲ့တဲတော်ကနေဘုရားကိုစွန့်ပစ်ပြီးတော့အိမ်မိသားစုကထွက်သွားရင်နောက်ကနေ Moses ကအမိန့်ပေးရတယ်လိုက်တက်ခိုင်းရတယ်အော်အဲ့ဒါ law เนาะ law ဆိုပြည့်စုံတော်10ပါးလေ
ဟိုဟိုသူများသားများပြင်များပြင်မမားရအောင်ဆိုရဟာနေချက်သွားတာမျိုးမဟုတ်ဘူးဖခင်ရဲ့တဲတော်ကနေစွန့်ပစ်ပြီးတော့ဖခင်ကိုစုတ်ခွာဝိုင်းရင်လေဖခင်ကအမိန့်ပေးနောက်ကနေလိုက်တက်ရအဲ့ဆိုတော့အရန်ပေါ့ဖူဖြစ်တယ်ဒီလော်ကြီးอ่ะဆိုတော့613 613 law ရှိတယ်ကျမ်းစာထဲမှာဒီလိုပဲဒါကလော်နဲ့ပတ်သက်လို့ပြောပြရအောင်နော်ဓမ္မဟောင်းကာလမှာဒီလိုပဲ deliverance နဲ့ပတ်သက်တဲ့ scriptures တွေက650တော်ရှိတယ်ကျမ်းစာထဲမှာဟုတ်ဟုတ်ဆိုတော့လော်ထက်များတယ် deliverance ကလူရဲမသိဘူး။ဘာဖြစ်လို့လဲဆိုတော့ deliverance ဆိုတဲ့အရာကြီးကသခင်ယေရှုသူရောက်လာတဲ့အချိန်မှာပထမဦးဆုံးလုပ်တဲ့အရာဒီ deliverance ကိုသူလုပ်တာ။ Okay. ခရစ်တော်အကြောင်းပြောတဲ့အခါမှာ teaching, preaching, healing အားလုံးသိတယ်နော်။ Okay. သူကလေ teaching လုပ်နေရင်လည်း deliverance လုပ်တယ်။ preaching လုပ်နေရင်လည်း deliverance လုပ်တယ်။ healing လုပ်နေရင်လည်း deliverance လုပ်တယ်။ deliverance ကသူ့ရဲ့အဓိကအချက်ပဲ။သူဘာလို့နတ်ဆိုးတွေထုတ်လဲ။သူနတ်ဆိုးတွေအကုန်လုံးကိုသူထုတ်နိုင်တယ်ဆိုတာလေနိုင်ငံတော်တည်ထောင်တာ။အဲ့ဒါအဓိကအချက်ပဲ salvation မှာလေ deliverance သိအရေးကြီးတယ်เนาะစကားလုံးလေးတစ်ခုပြောမယ်เนาะဒါလေးတန်ရှင်းသောဝိညာဉ်တော်ဒီဟာလေးကိုပြောလိုက်ပါလို့ပြောလို့ကျွန်တော်ပြောမယ်သေချာနားထောင်ပါเนาะဒီစကားလုံးကိုကြားဖို့ကြားမှာပေါ့เนาะ faith comes by hearing hearing by the word of god ကြားဖို့တယ်ဟုတ် faith comes by hearing ယုံကြည်ခြင်းအဖြစ်ဘာနဲ့သိလဲကြားနာခြင်းအဖြစ်သိတယ်လူတိုင်းသိတယ်အဲ့တော့ဘာဖြစ်လဲတရားဟောချက်တွေနားထောင်ပါမယ်စံစာတွေဖတ်ပါမယ် okay ဒါက basicตาแม่ยั่วจ้ายีโจลูน้าถามแล้วだใบแม้ไอ้ hearing อ่ะไอ้นายี้เป่งนี่บาจ้าเลยหึมันบาวิญญาณน้าโอ้เป่งท้ายเลย10นี่ไอ้เบ้มาลาวสปีกาเนี่ยลาพ่วนน่ะบ่มาจ้าอูห่มละบ่กูล่ะไม่จ้าอู until ตันชินโนวิญญาณน้าไอ้น้าโอ้พ่วนไล่มาไอ้เตียฮอดจะเตียดิ้งสุบิ๊ดโกเตียโอ้เปี่ยวกว่าล่ะမျိုးเสียอ่ะตุ่ยล่ะ which is faith come by hearing yeah faith ဆိုရဲဟာမတိုင်ခင်ရှင့်မှာပါရှိရလေ deliverance ရတယ်တွေ့လားဒါကြောင့်မလို့နားတွေဖွင့်ထားခြင်းမခံရရင်လေဘလောက်ပဲသွန်သင်သင်ဘလောက်ပဲပြောပြောဘာကြီးပဲလုံနေလုံနေဒီနားကြီးကိုပိတ်ထားတယ်ဆိုရင်ဘာမှမကြောက်ဒီယုံကြည်ခြင်းကလည်းဘလို့မှကြားနာခြင်းရမယ်လာမယ်လေဒီကြားနာခြင်းကမှမကြားတာဘလို့ကြားမှာလေအိမ်မှာ loud speaker ဖွင့်ထားပြီး10နှစ်တာနေမယ်ဒီလူကဒီတိုင်းပဲကြား loud speaker နဲ့ဖွင့်နေ nature အတိုင်းပဲဖခင်เจ้าနေသွားတက်တယ်10နှစ်နေပြီဒီတိုင်းဖြစ်နေတယ်ဆိုတာလေအဲ့တိုင်းပဲလေမဟုတ်ဘူးလားအဲ့ဒါဘာဖြစ်လို့လဲမင်းချက်ကတန်ရှင်းသောဝိညာဉ်တော်ကနားကိုမဖွင့်ရင်ဘလောက်ကြာကြာလုံးဝယုံကြည်ခြင်းမရဘူးအဲ့ဒါ main point ပဲဆိုတော့ခုနနားကိုဖွင့်နေဆိုတဲ့စကားလုံးကပါလဲဆိုရင် deliverance ပဲโอเคအဲ့ဒါအဓိကချက်ပဲလို့เนาะโอเคညာကြည့်တင်ပါတယ်အခုတမ်းတို့ဒီ foundation ကျန်ပိုက်လေးကိုအဓိကထားပြီးတော့ရှင်းပြတဲ့ဇက်ကူညာကြည့်တင်ပါတယ်လို့ကျွန်တော်ကတခြား main goal လေးနဲ့အများကြီးရှိသေးပါတယ်အဲ့ဘာလဲဆိုတော့ခုနကဆရာ Chris နည်းနည်းဟိုပေါ့နော်ကျွန်တော်နောက်မိကုမသွားခင်မှာဆရာ Chris ခုနကနေပြီးတော့မှပြောว่าအပိုင်းလေးတွေထည့်ရတာပေါ့နော်ကျွန်တော်ပြသကျင်တာလေးရရှိပြီအဲ့ဘာလဲဆိုတော့ပြောပြောရဲခုနယုံကြည်ခြင်းအကြောင်းပြ deliverance အကြောင်းပြောပါတယ်ကျွန်တော်ပြဟိုကျွန်တော်ပုံမှန်နိုင်ငံကျွန်တော်တို့ရဲ့ပေါ့နော်ခိုင်ခိုင်ဟိုပေါ့နော်တည်ထားတဲ့အရာလေးတွေကဘာလဲဆိုရင်လို့ဘူတော်တော်များများမှာဟိုလက်ရှိတွေ့ကြုံနေရတဲ့အရာပေါ့နော်သူတို့ကငါဒီဟုတ်တကယ်ခရစ်တော်ကိုယုံကြည်ပြီးသွားပြီဆိုရင်ဘာကောင်းကင်နိုင်ငံတော့ရောက်ပြီဆိုပြီးတော့အားလုံးကယုံကြည်တယ်ကြတယ်ဗျအဲ့တော့အားလုံးကဟိုဒီ grace ပေါ်မှာပဲအားလုံးကအသက်ရှင်နေကြတယ်ဗျအဲ့တော့ကျွန်တော်ကဒီ grace ပူတဲ့အလုံးလုံးမရဘူးဆိုတာကျွန်တော်သိထားပါတယ်အဲ့တော့ဆရာ Chris အနေနဲ့ grace အပြင်ကျွန်တော်တို့ဟို heaven ရောလို့ပေါ့နော်ကျွန်တော်ရောက်ဖို့အတွက်ကောင်းကင်နိုင်ငံတော်ကိုဝင်စားနိုင်ဖို့အတွက်ကျွန်တော်တို့ဘာတွေစက်ပြီးလုပ်ဖို့လိုအပ်ပါလဲဆိုတာကိုလည်းကျွန်တော်သိချင်ပါသေးတယ်အဲ့ဒါလေmain point ကိုမသိလို့ဒုက္ခရောက်လာဆိုတော့ဗမာခရိယန်တွေတော်တော်များများအဓိကတက်နေတဲ့ပြဿနာပါလေသိလား truth ပြောက်နေတာခရိယန်တွေလေဗမာခရိယန်တွေအားလုံးက truth အမှန်တရားလုံးဝပြောက်နေဆိုတော့အမှန်တရားလို့ပြောတဲ့အခါမှာ level မြင့်မြင့်တစ်ခုပြောမယ်နော်ကျမ်းစာထဲမှာအမှန်တရားနှစ်ခုရှိတယ်နံပါတ်1က truth ဆိုတဲ့ပုံမှန် truth နံပါတ်2က fundamental truth ဆိုတာပုံမြင့် fundamental truth ဆိုတာသခင်ယေရှုရဲ့နှုတ်ကနေပြောလိုက်တဲ့စကားတွေ words တွေ fundamental truth လို့ခေါ်ရတယ်ကျမ်းစာထဲမှာမဿဲမာကုလူကာယောဟန်လေးဥပ္ပဲရှိတာအဲ့လေးဥပ္ပထဲမှာခရစ်တော်ပြောထားတဲ့စကားတွေရှိတယ်လို့မျိုးဟိုးအရင်တုန်းကဒီကျမ်းစာအုပ်မတိုင်ခင်မဿဲမာကုလူကာမတိုင်ခင်ဒီလိုခရစ်ဝင်ကျမ်းတွေရေးထားတဲ့ကျမ်းချက်တွေအများကြီးလည်းရှိတယ်အဲ့ထဲမှာသခင်ယေရှုပြောထားတဲ့စကားတွေလည်းအများကြီးရှိတယ်ကျွန်တော်တို့တစ်ခါမှမလေးလာရဘူးသို့တော် point ကဘာလဲဆိုတော့ fundamental truth ကိုပို့ပြီး concentrate လုပ်ရမယ် fundamental truth ဆိုတာခရစ်တော်ရဲ့နှုတ်ကနေထွက်တဲ့စကားတွေကို concentrate လုပ်ရမယ်အဲ့ဒါတွေဒီပို့အရေးကြီးတယ်တခုပြောပြမယ်နော် 2 minute gospel ဆိုတင်ပေးလိုက်မယ်မှတ်ထားပါနော်ဒီ interview ကနေတကယ်ကိုယ့်ဘဝအတွက်ကိုယူသွားကို့မှာလူတယောက်ကိုစကားပြောရအောင်မယ် gospel လောက်ရအောင်မယ်ဧဝံဂေလိလောက်ရအောင်မယ် okay 2 minute ပဲအချိန်ရတယ်ဘာပြောမလဲကောင်းငင်နေငရဲတွေပြောမလားပုံပြပြီးပြော2 minute ပဲနော် okay 2 minute ဆိုတော့120 seconds ပဲကျွန်တော်ပေးမယ် okay ပြောရမယ်2 minute တွင်ဘာပြောရမလဲအချိန်ကြာရင်စဉ်းစားမိလား have you ever think about that you 2 minute ပဲပေးမယ်ကွာပြော2 minute ပဲ
လူမှလည်းကြားပြီးပြောရမှာမကြိုက်ဘူးလူမှလည်းရှူရမှာမကြိုက်ဘူးကိုပြောတဲ့ဟာလည်း confidence လေးရှိရမယ်အမှန်တည်းလည်းပြောရမယ်အဲ့တော့အဲ့2 minutes gospel မှာအဓိကဘာကိုပြောမလဲဆိုရင်အရေးကြီးတဲ့ချက်ကနံပါတ်1ကဖျားရဲ့ rap beat ဂန်ခတ်တဲ့အရာကြီးလာတော့မယ်ကဘာကြီးဒါပြောရတော့မယ်လေဟုတ်တယ်ဒါတစ်ချက်ပဲကျုံးကိုပြောရတာမယ်ဒါဒီ fundamental truth ပဲလာပြီးကဘာကြီးကို rap rap of the god ဖျားရဲ့ချိန်ချပြီးတော့တခါဖြတ်စည်းခြင်းရလာတော့မယ်အဲ့ဒီကနေလွတ်ဖို့အတွက် the second point ကပါလေတခေရှုခရစ်တော်ရဲ့အသွေးတော်ကိုယုံကြည်ရမယ်ဆိုတာပြောရတာမှာဆိုတော့ခရစ်တော်အသေးခံပေးတယ်ဆိုရယ်ခုနဟာပြောတဲ့အခါမှာလူတွေကအဲ့ဒီ grace ပေါ်မှာမူတည်ပြီးတော့ပြဿနာတွေကဘာတက်ကုန်လဲဆိုတော့ grace ကဖျားကလူကိုပေးလိုက်ပြီး salvation ကိုကြည့်တဲ့အခါမှာ by graceThrough faith. Na pa yin shi. By grace, through faith. Tui la. Ma nak ga ba lo le so ra. By grace so ri a pa yin go be. Lu ri go concentrate lo kain le. Na ga ba shi le. Through faith. Takei chuk kru do le wa ga dai ma a te khan na le. Adan ye ke din nye ma ba re no. Believe it or not. Okay. From the first person Adan ga ni. Takei chuk chua la le na song a chen ti. May ma ye. You trust ya ni. Mwe ni le kale a chen a ti ba re. A gong long drag go. Tu ke din nye be ra. Ta be me ba du we ya ni.ယုံတဲ့လူပဲရတာတလုံးကလုံးပေးတယ်လေအေးဗမာပြည်မှာရှိတဲ့စိုက်ကားဆရာဗုဒ္ဓဘာသာရလာဒီကတိချင်းအမေရိကန်မှာရှိတဲ့အိမ်ဆယ်လုံးသောပိုင်နဲ့ဗမာမီလီယံနဲချမ်းသာပါတယ်ဆိုတဲ့တရုတ်တွေခရစ်တော်မယုံကြည်ဘူးရလာကတိချင်းဟင်မရဘူးဒါကြောင့်ပဲ salvation by grace through faith ဖခင်ကတော့ by grace ပဲအကုန်လုံးကိုပေးလိုက်တလုံးကလုံးကိုကယ်တယ်သူ့ကိုယုံကြည်ဒါပေမဲ့ဘာဖြစ်လဲ through faith မှာပြဿနာတက်တာ through faith ဆိုတဲ့အပိုင်းကလူလုံးရတဲ့အပိုင်းလေဒါကြောင့်မို့ကျွန်တော်အများအမ်းပြောရအရာရာအလုံးကဖခင်တဝက်လူတဝက်ပဲဆိုတဲ့စကားလူတွေကလက်မခံဟေးမသိလို့မေးပြဆိုတခေရှုကလေဖခင်တဝက်လူတဝက်မဟုတ်လို့လား 100% god လေ 100% human လေဟုတ်လားမဟုတ်ဘူးလားဟုတ်တယ် तू ကလေ 100% human ဆိုတဲ့အရာလေ until resurrected body နဲ့တက်သွားတာမှာ human resurrected transformed body က human nature နဲ့တက်တာလေ isn't itပြာလဘုန်းနဲ့ငါးကျင်စားတာလူမဟုတ်လို့ပါရော Am I right? စားပြရတယ်လေ realization ပြန်ထမြောက်သွားပြီးရဲ့နောက်ပိုင်းမှာဆိုတော့ point ကပါလဲဆိုရင် by grace ဆိုတဲ့အပိုင်းကဖျားဘက်ကနေကားတိုင်းပေါ်မှာအသေးခံလိုက်တဲ့အခါမှာပြီးသွားပြီဤအမှုပြီးပြီပြီးသွားပြီသူ့ဘက်ကလုပ်တဲ့အပိုင်းပြီးသွားပြီ you don't need to do anything okay သူ့အသေးခံတာကိုကယုံကြည်တဲ့အပိုင်းကကိုရဲ့ through faith ဆိုတဲ့အပိုင်း salvation က faith ကအဓိကနော် salvation က grace အဓိကမဟုတ်ဘူးနော် salvation ကFaith ကအဓိကယုံကြည်ခြင်းဖခင်ကိုယုံနေဆိုတဲ့အခါမှာဖခင်သခင်စစ်တာငါဘာယုံတာလဲသူငါ့ကိုယုံနေပြောတယ်ဘာယုံနေတာလဲဖခင်ကပြောတာတရားကြားမိမမေဘာယုံယုံငါမင်းကိုမသိဘူးညှင်းချမယ်ကက်တောက်သူပြီးပြီကိုလည်းပြီးပြီသူလည်းပြီးပြီဇာလမ်အေးမင်းကယုံနေပြောရင်ငါမင်းကိုမသိဘူးပြီးပြီဖခင်ကကိုယ်ကို judge လုပ်တဲ့အခါကျရင်ဘာနဲ့ judge လုပ်တာလဲမင်းကငါသိလားမသိဘူးလားမမိလားဒါနဲ့လုပ်တာလေဟုတ်တယ်မလားအဲ့တော့ by faith ဆိုတဲ့နေရာမှာပြောတဲ့အခါမှာကိုကဖခင်ကိုဘာယုံတာလဲဆိုရယ်အဲ့ဒီအချက်၃ချက်ဒီတိတ်အရေးကြီးတယ်နံပါတ်၁အသွေးတော်ကိုယုံကိုယုံရတယ်တခေရှုရဲ့အသွေးတော်လုံးဝမယုံလို့မရဘူး heaven ကိုဝင်လို့မရဘူးတခေရှုခရစ်တော်ရဲ့အသွေးတော်ကိုမယုံကြည်ထားရင်နှစ်ဖူးမှာသိုးတငယ်ရဲ့အမှတ်တရစိတ်ကိုလုံးဝမယေဘူးအဲ့ဒါအဓိကအချက်ပဲဒုတိယအချက်ကလေရှင်ပြန်ထမြောက်တာ resurrection ကိုလုံးဝမယုံလို့ရတယ်လေဘာကောင်းကြီးပဲဖြစ်နေဖြစ်နေလေလုံးဝရှင်ပြန်မထမြောက်ဘူးခရစ်တော်ရှင်ပြန်ထမြောက်တာမျက်စိမှိတ်ပြီးတကယ်ယုံတဲ့လူမှလေကိုယ်သိင်ကိုရှင်ပြန်ထမြောက်မှာ guarantee ရှိတာဟုတ်ကဲ့မယုံဘူးမလားအော်အေးရှင်ပြန်ထမြောက်တယ်သိတယ်မိမခရစ်ရမလို့ကိုကလည်းလိုက်ဖျားကြောင်းတက်တယ်ဆိုတော့အစ်စ်လောင်းနေဆိုများဦးနော်ညာဘူးဘာမှမညာဘူးကိုကိုယ်ရင်ရင်ထဲမှာနှစ်နှစ်ကာကာရင်ထဲကိုစိုက်ပြီးယုံထားမှသူရှင်ပြန်ထမြောက်လို့ငါလည်းရှင်ပြန်ထမြောက်မှာဟေးဆိုရင်ဟာရှိမှကိုကရှင်ပြန်ထမြောက်တာသုံးချက်ပါယုံကြည်ရလေသေသည်တိုင်အောင်this sa song ya le any faithfulness ko phaya thakin sit da saka le takun pya pya me no takin shu pyo kae saka o mmat mi la nga pyan la de kha ma de mye ji paw ma grace so de jesus do shi au mla lo me la nga pyan la de kha ma lu da di mye ji paw ma yong ji jin ko twe ba au mla lo me la tu ba au me da le faith so do focus ko ma ma le no ba bi lo focus ko ma le ti la pu me lin pya me no ပုံမလင်းပြောရနော်စောက်ပြင်းနေမလို့เนาะပြင်းနေ faith ဆိုတဲ့ပိုင်းကလောက်ရတယ်မလုတ်ချင်ဘူး grace နဲ့မှနေပြီးတော့ Jesus တို့အမှာကလုံးနေလိုက်ပြီးတော့ Christian living နဲ့ကိုမလာကျွန်တော် Christian living နဲ့ကိုမလာမချင်းလေမှတ်ထားဘယ်တော့မှလေ born again spirit ဖြစ်ဘူး Christian living နဲ့ကိုဝင်ပြီးတော့ Holy Spirit ရဲ့သင်ကြားခြင်းနဲ့ဘဝရဲ့အတွေ့အကြုံတွေနဲ့ဖြတ်တန်းပြီးချိုးဖက်အဲ့တော့မှတစ်ခါတည်းတွေ့ပြီးအသက်ကထွက်လာတော့မှဒါလင် born again ဖြစ်ပြီးတော့ IOC image of Christ ကိုရောက်တာအဲ့ဒါကြောင့်
ခုနပြောလိုက်တဲ့ grace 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 all ရဲ့လူတွေအလုံးဟာလေတအားကြောက်ဖို့ကောင်းတယ်ကျွန်တော်တို့အသက်ရှင်ရမှာ grace based salvation မဟုတ်ဘူးကျွန်တော်တို့အသက်ရှင်ရမှာ lordship salvation ခရစ်တော်ကိုယုံကြည်ရဲဆိုတာလေ visa ရဖို့အတွက်ကောင်းကင်နိုင်ငံကိုတက်ဖို့အတွက်ယုံကြည်ဘယ်တော့မှမရဘူးခရစ်တော်ကိုယုံကြည်ရဲဆိုတာဘာဖြစ်လို့ပြောရမှာလဲ lordship salvation ကိုယ့်အသက်ကိုမပိုင်တော့ဘူးကိုယ့်ရဲ့နေရာတွေကိုမပိုင်တော့ဘူးကိုယ့်ရဲ့ပတ်စံစားခြင်းနဲ့စိတ်တွေကိုယ့်ရဲ့မိမလိုခြင်းနဲ့စိတ်တွေအဲ့ဒါတွေကိုချိုးဖက်ပြီးတော့သခင်ယေရှုကိုပေးလိုက်ရတာ lordship salvation ဒီဒီကဖြစ်ပါတယ်လို့เนาะအခုလိုမျိုးအပြည့်အစုံရှင်းပြပေးသွားတာအများကြီးသိတင်ပါတယ်ဆရာခရစ်ရပြီလားโอเคဆရာခုနလိုမျိုးပေါ့ကျွန်တော်တို့အားလုံးကိုဒီ faith နဲ့ပတ်သက်ပြီးတော့အတိအကျရှင်းပြပေးသွားတာအများကြီးသိတင်ပါတယ်โอเคကျွန်တော်တို့အခုကျွန်တော်ပေါ့เนาะသူ faith ဆိုတာ faith လာမှာ level ပေါ့เนาะဘယ် level အထိကိုသွားပြီးကျွန်တော်တို့ယုံကြည်မှုဆိုရှိရမှာလေယုံကြည်ခြင်းမှာကျွန်တော်ဘယ်လောက်ဒီ level တချို့လူကယုံကြည်တယ်ဆိုတာပါဇက်နဲ့ယုံကြည်တာရှိတယ်လို့စိတ်ထက်ယုံကြည်တာရှိပါတယ်ဟုတ်စိတ်ထက်ယုံကြည်တာရလဲချို့ရရင်လေးရမလားဒုက္ခနဲ့ကြွတ်ချင်းကြရင်ပျောက်သွားပြန်အောင်အမှုကြအဲ့မှုကြမလို့ကျွန်တော်တို့ဟို Father God တကယ်တမ်းလို့လူကျင်တဲ့ပေါ့နော်ကျွန်တော်ယုံကြည်ခြင်းဆိုတာဘယ်လောက်ထိကိုပြောတာလဲဆရာတချို့အောင်ရှင်းပြပေးနိုင်မှာဗျာယုံကြည်ခြင်းလို့ပြောတဲ့အခါမှာလေတော်တော်လေးကြောက်ဖို့ကောင်းတယ်သီလားဗမာသာတတိုင်းမှာပြတ်နေတဲ့ချက်တွေအများကြီးရှိတယ်เนาะကျွန်တော်ပြပြမယ်ပထနာရုံကိုဆိုတဲ့အခါမှာလေကောင်းငင်ပုံ၌ရှိတော်မူသောကျွန်တော်တို့ဤအဖာဖခင်ဆုတောင်းရင်လေတခေရှိရဲ့နာမ၌အဖခမီးတော်ဆုတောင်းတတ်တယ်ဆိုတာလူတွေမသိတော့ဘူးသိလားเนาะ Heaven DVD ထွက်တော့မှလေမျိုးလုံးတွေပါတယ်ကုန်ပြန်ပြူးသွားတာကျွန်တော်တို့ဖခင်ဆုတောင်းနေစားအဖဖခင်ကိုဆုတောင်းတာเนาะဆုတောင်းနေပထမဦးဆုံးစဆုတောင်းတဲ့အချိန်မှာတာချင်းတော်ဝိညာဉ်တော်ဘုရားရဲ့နာမ၌တောင်းတာမဟုတ်ဘူး။တာချင်းတော်ဝိညာဉ်တော်ဘုရားလို့ခေါ်တာမဟုတ်ဘူး။ကောင်းငင်ပုံ၌ရှိတော်မူသောကျွန်ုပ်တို့၏အဖအဖေကိုအရင်ဆုံးစခေါ်ရတာ။တိုင်တဲနာသည်အဖဘုရားသခင်ဖြစ်ကိုဖြစ်ရတယ်။ဘုရားသခင်ကိုတိုင်တဲပြီးတော့နောက်ဆုံးတောင်းကျင်တာရဲ့အကုန်လုံးတောင်းအပိသတ်မှာဘုသူ့ရဲ့နာမ၌တောင်းရလေ။တခေရွှေနာမ၌တောင်းရတာ။အဲ့တော့အဲ့ဒီဟာကြီးကပြတ်သွားတယ်ပမာလောကမှာဘလောက်ထိပြတ်နေလဲဆိုတာစဉ်းစားကြည့်သံ။ဆုတောင်းတာမှလည်းမေ့နေတယ်ဒါရီဒီလွန်ခဲ့တဲ့25မိနစ်တုန်းကကျွန်တော်ရဲ့ Sunday School ကလေးကိုကျွန်တော်သင်ပေးခဲ့ရတာเนาะဟိုကင်ဂါဒင်းလေးကိုသင်ခဲ့ရတဲ့အရာဖခင်ဆုတောင်းရင်လေကောင်းငင်ပုံတိုင်းရှိတော်မူသောအဖကိုတိုင်တယ်ပြီးဆုတောင်းရတာအဲ့တော့ Father God မရှိဘူးတဲ့ Heaven DVD လည်းထွက်လာကျွန်တော်လည်းမျက်လုံးလေးပါလေအကုန်ပြူးသွားတယ်လက်သွားတယ်တအားတုံလှုပ်ချောက်ချားသွားရတယ် Fake ကိုတော့မပြောနဲ့ဗမာခရစ်ယာန်တွေပါပြောနေဆိုတခင်ယေရှုပြင်ပြီးပြီတဲ့ဘာ Father God မရှိတဲ့ဘာ Holy Spirit မရှိတဲ့အာသွားပြီအဲ့ဒီမှာသွားတာကျွန်တော်လေးတအားလန့်သွားတယ်ဘာဖြစ်လို့လဲဆိုတော့တွားပြီဗမာလူမျိုးတွေတော်တော်ပြက်စီးသွားပြီနှစ်300လောက်နောက်ကျပြီးတော့ပြတ်သွားတာလေကိုဘာလုံးလုံးလုံးနေမှလည်းမသိဘဲနဲ့ပြက်နေတိုင်းချင်းမှာဖခင်ဆုတောင်းရင်လေကျွန်တော်တို့ကိုးကွယ်တဲ့အဖဖခင်သခင်ကလေသူနဲ့လူနဲ့ direct တွေ့လို့မရလို့တခေရွှေလွတ်ပေးရဆိုတဲ့ point ကဘယ်ရောက်ပါလဲဟွန်းလူနဲ့ဖခင်နဲ့ပြန်ချိတ်ဖို့တဲ့ခရစ်တော်အဖြစ်ပြန်ချိတ်ပေးတာလေဒါပေမဲ့ဖခင်ဆုတောင်းတဲ့အခါကျရင်တိုင်တဲတဲ့လူကအဖဖခင်သခင်ဖြစ်ရတယ်ပထနာတော်ပြန်ချက်ပါနော်အခုဒီမှာနားထဲမှာလာပြောခရစ်ဒီစကားကိုပြောလိုက်တယ်ပြောလိုက်မယ်နော် Our Father who art in heaven translation လောက်လိုက်တဲ့ခါမှာဒီစကားလုံးသုံးတယ် Hallowed be thy name လို့သုံးတယ်ဒီမှာပြောနေတယ်ညာဘက်မှာ Hallowed be thy name လို့မသုံးပါနဲ့ Our Father who art in heaven holy is thy name တကယ် translation အစက်ကဖခင်ရဲ့နာမတော်ဒီ holy ဖြစ်ပါတယ်လို့ပြောခိုင်းတယ်နောက်ကနေလေဖခင်ရဲ့နာမတော်ဒီတန်ရှင်းပါလေလို့ပြောကြည့်ကြည့် much difference hello and be thy name so hello so hey hello hi လို့ပြောတာလေဒါ translation NLT translation ကအဲ့လိုဖြစ်သွားတာလေ hey hello hi ဖခင်ရဲ့နာမတော်မင်္ဂလာရှိပါစေတတိဒါ just normal ဒါပေမဲ့တကယ်တမ်းပြောရမှာ our father who art in heaven holy is thy name တကယ်ချုပ်သင်ငယ်တာအဲ့လိုသင်ငယ်တာဆိုတော့ faith ကိုမပြောခင်တာမှကျွန်တော်တို့ဒီမှာเนาะဆူတောင်းတာမှအဖခမီးတော်ဆိုတာမသိဘူးခရစ်ယာန်တွေဗမာခရစ်ယာန်တွေအများကြီးဖုံးတာဘာဖြစ်လို့လဲသင်တဲ့ crusade တွေမှာသင်တဲ့ဆရာတွေအားလုံးကယေရှုကပဲကျွန်တော်ဗမာမဟုတ်ဘူးအားလုံးကယေရှုပဲအကောင့်ဦးတည်တာလေတခင်ချော့လည်းတော်တော်ဒဏ်ခံရတယ်သိလားဗမာဆရာကြီးဂျာထဲမှာလေယေရှုသည်သူ့ရဲ့အဓိကလှုပ်တော်အလုပ်အဖဖျားသခင်တားတော်တခင်ယေရှုရဲ့အဓိကအလုပ်သည်လောကတိုင်းပေါ်တက်တဲ့အလုပ်ဒီ second coming နဲ့ rapture မှာပြန်လာမယ့်အလုတ်ကသူ့ရဲ့အလုတ်အခုတကယ်ယေရှုဘာလုပ်နေလဲအဖခင်ကြီးတော်ရဲ့လက်ရာတော်မှာထိုင်နေတယ်ကျွန်တော်တို့နေဖို့အတွက်နေစရာနေရာများပြင်ဆင်နေတဲ့အလုတ်ကိုသူလုပ်နေတယ် interceding prayer ကိုလုပ်နေတယ်သူ့အပိုင်းကိုနားလည်ရမယ်ကျွန်တော်တို့နေနေတာဂျေဇုတော်ကာလထဲမှာဟုတ်တယ်ဒါပေမဲ့တကယ်ယေရှုနဲ့နေတာလားတန်ရှင်သောဝိညာဉ်တော်နဲ့နေတာလားတကယ်ယေရှုနဲ့နေရဆိုရင်လေပြားလို့ဖို့နဲ့ငားကင်ရက်၄၀အစာစားတဲ့အတိုင်းကိုနားမှာပေါ်လာမှရတာလေ
အခုဘယ်သူနဲ့နေနေရလဲတန်ရှင်းတော့ဝိညာဉ်တော်နဲ့နေရတာတကယ်ဆိုပြောငါအပေါ်တက်သွားပြီးတော့မှဒါညင်ပြင်ဆင်းလာတဲ့တန်ရှင်းတော်ဝိညာဉ်တော်မင်းတို့လက်ထဲကိုရမှအကျိုးကျေးဇူးပို့ပြီးတော့ကြီးတယ်တဲ့ငါမတက်ရင်ခမီးတော်မလှုပ်ဘူးတဲ့တယောက်တက်လာမှတယောက်ကဘာလို့ပြလဲစန်တန်လပေးတာအဲ့တော့လူတွေကဘာဖြစ်လဲတန်ရှင်းသောဝိညာဉ်တော်လက်မခံဘူးဘာလို့တန်ရှင်းသောဝိညာဉ်တော်လက်မခံလဲသိလား Christian Living เนี่ยကိုမဝင်ချင်ဘူး Christian Living เนี่ยကိုဝင်လာရင်နှစ်ပိုင်းရှိတယ်ပထမပိုင်းက Salvation ပိုင်း Salvation ပိုင်းကိုဘာမှလုပ်ဆရာမလုပ်လေပြီးခဲ့ပြီလေဒါပေမဲ့ဒုတိယပိုင်းကဘာလဲ Scope ကြီးကဘာလဲ Christian Living အဲ့ဒီ Christian Living เนี่ยကိုလေဘယ်သိအောင်ဆရာမလဲစာမသင်ချင်ဘူးဘယ်တရားဟောဆရာမလဲမပြောချင်ဘူးဘာဖြစ်လို့လဲ Christian Living က Holy Spirit နဲ့ထိတ်တိုက်ရှင်းရလေ Christian Living เนี่ยကိုခြေလောက်စာပြီးဝင်လာနေ Holy Spirit ကစာတယ်ဟာကြောက်တယ်လေပြေတော့ပါပြည်လိန်ထားတယ်လေခိုးစားထားတယ်လေညာထားတယ်လေရှော့ထားတဲ့ဇက်တွေလည်းအများကြီးရှိတယ်လေအဲ့တော့ပါပြည်လေ Holy Spirit က direct ကိုတွေ့တာကျမ်းစာထဲမှာပြတ်ပါတယ်နော် Holy Spirit ကိုလုံးဝထိလို့မရအောင်နော်အဖခမီးတော်ရဲ့အတွင်းထဲမှာရှိတဲ့အရာကြံစည်တဲ့အရာတွေယေရှုစစ်လို့မရဘူးတန်ရှင်းသောဝိညာဉ်တော်အစ်တာ Father God ရဲ့ကြံစည်တဲ့အရာတွေစဉ်းစားတဲ့အရာတွေအကုန်လုံးကိုတခေရှုစစ်လို့မရဘူးတန်ရှင်းသောဝိညာဉ်တော်အစ်တာလို့အတိတ်ကြောင်ရေးထားအဲ့တော့ဘာဖြစ်လဲအဲ့ဒီ Christian Living เนี่ยကိုလည်းဝင်လဲဝင်လာအောင် Crusade တင်တဲ့ဆရာတွေ Bible Study တင်တဲ့ဆရာတွေကလည်းကင်ကုန်ကင်ကျင်တော့မမပြီဒီကိုလည်းမှဘာဖြစ်နေသီးလားအားရင်လေ Grace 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 ကဲတင်ချင်းတော်ပါတော့ဒီကဲတင်ချင်းရလို့လေအမဘုရားကြောင့်တက်နေတာမဟုတ်ဘူးလားတခါလာလဲကဲတင်ချင်းခါလာလဲ Jesus တော့ Oh Grace upon Grace မပြီးတော့ဘူးတော်ရင်သီးလို့လေဘုရားကြောင့် already တက်နေတာလေတင်ပါလား Christian Living ကိုဘာလို့မတင်နိုင်လားလဲဆက်ရှာလို့ကောင်းတဲ့ topic တွေမဟုတ်ဘူးလေ Christian Living ကိုပြောတဲ့အခါကျတော့မြန်မာမကြိုက်ဘူးလေဟုတ်ကဲ့လုံးဝမင်းဆိုတာမကြိုက်ဘူးလေအဲ့တော့လူကြိုက်တဲ့တရားကိုပဲဟောတော့တယ်ဖယားဘက်မှာမမမမရက်တည်တော့ဘူးစိတ်တော်မကောင်းဘူးတဲ့တယ်ပဲကျွန်တော်ပြောမယ်နော်လောက်တဲ့လူတွေကိုပြောတော့နော်ဖယားအတွက်ကိုအစီခံတဲ့လူတွေမပါဘူးနော်စင်ရဲ့နှိမ့်ချဆုပ်ပြက်ပြီးဖယားအတွက်အစီခံတဲ့လူတွေမပါဘူးလောက်တဲ့လူတွေပြောမယ်အဓိကသူတို့လုံနာနှစ်ခုပဲလုံနေတယ်ဗမာသာသနာတိုင်းမှာဘာလုံနေလဲဆိုရင်တစ်ချက်ကပတ်စံနဲ့လှူစားနေတာနှစ်ချက်ကနာမည်ကြည့်အောင်ပဲလုံနေတာဒါပဲလုံနေတာတရားဟောရင်လေလူကြိုက်တဲ့တရားကိုပဲဟောပြောတာလူနာအရန်ကြိုက်တယ်ခံတာအော်ဖြေတာလိုက်တာဘာသွားလုံနေရလဲအသင်းတော်နဲ့တက်ပြီးပေါက်တာသွားရိုက်နေပမ်ပရင်းလုပ်တယ်မရှိဘူးလားဖယားရဲ့ရှေ့မှာလေဘာစဉ်းစားကြည့်နော်ဖယားသခင်ရဲ့ level နဲ့စဉ်းစားကြည့်ပါလို့လေတင်းချင်းကြရင်တည်းဖယားဘာပြောထားလဲနှုတ်တော်တဲ့စကားငါမိရှို့မဲ့ကောက်ရိုးတွေရဲ့ထင်းနေတဲ့ everything is wasteပြားကြမှာလုံနေရတဲ့ item ပဲဘာဖြစ်လို့ဒီ grace ကလေပြောပါနဲ့တော့ Jesus ပြီငါတို့ကယ်တင်ခြင်းရထားပြီလို့အသင်းတော်တွေတက်နေပြီ Christian Living ကိုသင်ကြပါ Holy Spirit ကိုသင်ကြပါအနှစ်တွေကိုသင်ပါလူတွေမှလည်းငတ်ပြတ်နေတာအပြင်မှာအများကြီးရှိတယောက်နဲ့ကူညီပေးမယ်ဆိုတဲ့အရာတွေဟာလားအကျွေးရှိတဲ့လူတွေဝိုင်းဆုတောင်းပေးမယ်အရာတွေဘဝကြီးပြတ်နေမှာအများကြီးပြင်ပါပြောင်းနေကြဖုန်းဆက်ပြီးဆူတောင်းပေးဖို့အတွက်ကိုဒီလိုပုံသက်တဲ့ကောင်းကြီးပြဖို့သင်ရမယ် Christian Living နဲ့မှာမဟုတ်ဘူးလားမဟုတ်ဘူးအားရင်လား Grace တခါလာလဲ Grace တခါလာလဲ Grace မပြီးနိုင်တော့ကယ်တင်ခြင်းရပြီလို့ယေရှုတော်ရပြီလို့လေဖခင်ကြောင့်တော့တက်နေပြီတော်တော့ဒီကယ်တင်ခြင်းနဲ့ယေရှုတော်ရပြီအဲ့ဒါကိုနားလည်ရမယ်ဆိုတော့ Faith ကိုခုနပြန်ပြောမယ်ဆိုရင်မုံငါလုံးနဲ့ငါးနဲ့ကောင်တစ်ချက်ပြောပြမယ်နော်မုံငါလုံးနဲ့ငါးနဲ့ကောင်မှာဗမာပြည်မှာရှိရှိသမျှသောဆရာတွေအကောင်လုံးကပြောတယ်ဘာပြောလဲဆိုတော့ဒါဒီဖခင်သခင် Grace ပဲအားလုံးဒီတိုင်းပဲကျွန်တော်တယောက်တည်းမုံငါလုံးနဲ့ငါးနဲ့ကောင်မှာဘာပြောလဲသိလားအဲ့ဒီမုံငါလုံးနဲ့ငါးနှစ်ကောင်ယူလာတဲ့ခလေးလေးရဲ့စက်ကတ်တဲ့အရာကိုကြည့်ပါလို့ကျွန်တော်တရားဟောချက်တစ်ခုထဲမှာကျွန်တော်ပြောဘူးလေအဲ့ဒါကျွန်တော်ပြောတာလားဖခင်ပြောတာလားစဉ်းစားကြည့်လိုက်မုံငါလုံးနဲ့ငါးနှစ်ကောင်ကလေမုံလေးနဲ့ငါးလေးဒီခလေးလေးကယူလာတဲ့အချိန်မှာလေထောင်တောင်းမကတော့လူတွေထဲမှာလေစားကြပါတယ်မပေးဘူးပုတ်ထားတာလေငါပေးလိုက်ငါတို့ဘယ်လိုသစားမလဲငါမိသားစုရဲ့ဘယ်လိုသစားမလဲအဲ့လိုလုပ်နေတာအဲ့ဒီထဲမှာမှဒီခလေးလေးကလေရှိရှိတပြအကောင်လုံးကိုလေလာပြီးတော့ညင်အောင်ပြောမယ်နော်မြင်စေခြင်းလို့ပြောတဲ့ point နဲ့ပြောဖယားစက်ကတ်လိုက်တာရှိသမျှအကုန်လုံးပေးပြီးစက်ကတ်လိုက်တဲ့အရာတန်ရှင်းသောဝိညာဉ်တော် record လုပ်တာဒါကြောင့်မလို့တရားဟောချက်တွေအကုန်လုံးရှင်းကြည့်တရားဟောစရာတွေအကုန်လုံးကဘယ်လိုဟောလဲမုံငါလုံးနဲ့ငါလည်းကောင်းစားဖယားရဲ့ miracle ဖြစ်တယ်ဖယားရဲ့ Jesus ပြည့်တယ်ဒီလောက် level နဲ့ပြီးသွားကြတာလေဟေးဒါဆိုတာလေ၄တန်းခလေးတောင်သွားတင်စရာမလိုလူတိုင်းသိတယ်ဒါဒါပေမဲ့အဲ့ဒီ point ကို Holy Spirit က record လုပ်တာမဟုတ်ဘူး Holy Spirit ကဘာလို့ record လုပ်တာလဲသိလားလူတွေဆိုရဲစိတ်ဓာတ်ပေးစက်လိုက်တာဖယားကိုမှတတိကတ်တယ်ပန်းကတ်တယ်ဟဲ့လားဒီလိုကတ်တယ်ဆိုစိတ်ကတ်လိုက်တဖယားကိုအကုန်ပေးလိုက်တယ်ဆိုတဲ့အရာ Holy Spirit က record လုပ်လိုက်လို့ဒီလောက်ကြီးတဲ့ miracle ကြီးကိုဖြစ်သွားတာ Heaven TV နေချက်မှာလည်းအဲ့ဒါလေးတွေရှိတယ်အဲ့ဒါတွေကခုနပြောသွားတဲ့ point တွေက faith ပဲအလောက် level အထိ faith ကိုတင်ခိုင်းတာလေကိုအငတ်ခံပြီးသူတို့ဘာကိုကျွေးနိုင်နေဆိုတဲ့ faith ကမြင်ဆုံး faith ပဲကိုအငတ်ခံပြီးကိုဘဝအပြက်ခံပြီးဖယားကနိုင်ငံတော်တည်ထောင်ပေးဖို့အတွက်လုပ်နိုင်နေဆိုတာလေအဲ့ဒါအကြီးဆုံး faith ပဲမြင်လာ point လေးတွေเนาะကျေးဇူးများတင်ပါတယ်ဆရာအခုကျွန်တော်တို့အခုဘောနော်ဗမာပြည်မှာဆိုရင်ဒီ heaven တွေဆရာထုတ်လိုက်တယ်ဗမာပြည်ဗမာပြည်တင်မကပါဘူးတကဘာလို့ဆရာဖြတ်နေ
ဘာနော်ဆရာ inside ဒီကိုယ့်ဤထက်ပတ်စံနဲ့ကိုရိုက်တယ်ကိုယ့်ကိုထုတ်လုပ်တယ်အကုန်လုံးပေါ့နော်ကျွန်တော်တို့ဒီဘာပြီမာလဲဒါတွေအကုန်လုံးကိုတစ်ဆင့်ပါတစ်ဆင့်ပါတစ်ဆင့်ပွားနေအများကြီးပွားပြီးတော့ကျွန်တော်သူထောင်သိန်းထောင်တောင်းမကတဲ့ခွေအကုန်လုံးပြန့်ဖြတ်နေကြပါပြီဘာမှတပြည်လုံးကိုပေါ့နော်ဟိုအချိန်တူအတွင်းမှာပေါ့နော်ကျွန်တော်တို့လက်ရှိ record အရာဒီလောက်အချိန်တူအတွင်းမှာ heaven dvd ဘာကြောင့်အဲ့လောက်အောင်မြင်သွားတယ်ဆိုရတာဒီအလေးကိုကျွန်တော်သိချင်ပါတယ်လို့ဒီကတော့ဘုရားသခင်လောက်တာ၃ပါးလုံးဝင်တဲ့ case ပဲဒီ case ကလေ၃ပါးလုံးဝင်တဲ့ case ပဲအဖဘုရားသခင်ရဲ့နိုင်ငံတော်အကြောင်းကိုပြောခိုင်းတာလေအဲ့ဒါလေလူတွေကလည်းကုန်လုံးမေ့နေတယ်เนาะအဲ့ကျေးဇူးတွေအားလုံးကိုပြောမယ်เนาะတကယ်ရှုလေသူလောကကြီးကိုကြွားလာတဲ့အချိန်မှာအဓိက horror တရားဟောချက်တစ်ခုပဲရှိတယ်သိလားအဲ့တရားဟောချက်ကတစ်ခုတွဲထားတဲ့တစ်ခုသောတရားဟောချက်နောင်တရကြလောကောင်းငင်နိုင်ငံတော်တီလူနီးပြီအဲ့ခွဲလို့မရတဲ့ topic เนาะနောင်တရတာတသက်ဟိုပြောမပြောဘူးခွဲကောင်းငင်နိုင်ငံတော်တီအဲ့လိုပြောလို့မရနှစ်ပိုင်းလုံးကိုတွဲထားတဲ့ one topic ပဲပြောနောင်တရကြလို့ဆိုတော့ဘုရားသခင်တခင်ရွှတ်ဘာပြောနေတာလဲ repentance နှိပြန်လာခဲ့ရောက်တဲ့ရက်ကနေโอเคပြီးတော့ဘာဖြစ်လဲကောင်းငင်နိုင်ငံတော်တီလူနေပြီ तू ပြောနေတာဘာပြောနေတာလဲ kingdom of heaven ကိုပြောနေတာဒီ heaven ကြီးအကြောင်းကို तू ပြောသွားတာเนาะတခင်ရွှတ် heaven အကြောင်းကိုပြောတာလူတွေမသိဘဲနဲ့ grace of the crusade တက်နေမရှက်ဘူးလားheaven ဆိုတဲ့အရာကြီးကလေဒီကမ္ဘာလောကကြီးမတီးရှိခင်ဘန်းကားလည်းပြောမယ်နော်ဟိုးနှစ်ပေါင်းများစွာလေအပေါ်မှာ empire ကြီးနဲ့နေတာ angels တွေလည်းအများကြီးပဲသူတို့ကသူတို့လေဇလန်းလေးရှောက်တဲ့ record တွေ history ဆိုတာလေလိုက်တော့တော့မမီနိုင်များလုံးလုံးလုံးဖြစ်ခဲ့တဲ့စစ်ပွဲတွေလည်းများလုံးလုံးလုံးဖန်ဆင်းခဲ့တဲ့ angels တွေလည်းများလုံးလုံးလုံးဖြစ်ထားတဲ့ detail history ဆိုတာလေဖတ်လို့တော့ပြီးမှာမဟုတ်ဘူးသိလားအဲ့အရေကောလုံးနှစ်ပေါင်းများစွာ millions and millions light years ပြီးတော့မှလောကကြီးကိုဖန်ဆင်းပြီးကဘာကြီးဖြစ်လာပြီကျွန်တော်တို့ကလေ heaven မသိခြင်းလို့လုံးနေဘယ်လိုလုံးကြမလဲပြောသင်ကောင်းငင်မုံတက်ခြင်းနဲ့ကောင်းငင်မုံအကြောင်းပြပြလည်းမသိခြင်းဆိုဘယ်လိုလုံးခြင်းဆိုတော့ heaven dvd ဘာဖြစ်လို့ success ဖြစ်လဲဆိုတော့ကျွန်တော်ကိုဘုရားသခင်ပြောခိုင်းတာဘုရားသခင်ကပြောတယ်ဒီ heaven dvd ဒီ ceremony တစ်ခုလုံးကိုပြောဖို့အတွက်ကဘာမှမရှိဘူးတဲ့ဗမာပြည်မှာတယောက်တည်းရှိတယ်အဲ့ဒီ heaven dvd ceremony ကိုပြောဖို့အတွက်ကျွန်တော်ဘလောက်ပေးဆက်ခဲ့ရလဲဆိုတော့မမေးနဲ့နော်သွေးဖတ်ပြီးသွေးလဲရတဲ့အဆင့်ထီကိုပေးဆက်ရတယ်။ဖျားနဲ့တွေ့တာလေ။ဖျားနဲ့တွေ့တဲ့နောက်ပိုင်းမှာကျွန်တော်ခန္ဓာကသွေးကိုဂါလန်ဘုံလိုက်ဖောက်ပြီးလဲခင်ရတယ်ကျွန်တော်။အသက်လည်းသေခဲ့ပြီးပြီကျွန်တော်သေပြီးပြန်ရှင်လာတဲ့လူပဲ။ဗညာနဲ့တွေ့ပြီးသေပြီးပြန်ရှင်လာတဲ့လူတွေမလို့တရားဟောချက်တည်းဟိုမိုးကောင်းကြီးရောက်နေတာ။တို့ကအကုန်ပြီးသွားပြီလေ။တို့ဘုံမှာဘာမှမရှိတော့ဘူး။ကားရိုင်ကြီးလည်းတက်ပြီးသွားပြီလေ။ပြီးသွားပြီအခုချိန်သေးမယ်ဆိုလဲ at any time ပြီးသွားပြီအားလုံးပြီးသွားပြီပြည့်ပြည့်စုံသွားပြီလွတ်မြောက်သွားပြီ။တန်ရဆဝိုင်းကလည်းလွတ်မြောက်သွားပြီအလုံးလွတ်သွားပြီသူ့ဘဝမှာဖခင်နဲ့သူတွေ့ပြီးသွားပြီဆိုတော့တရားဟောချက်မဟောခင်တခင်ယေရှုခရစ်တော်လာတွေ့ရဲဆိုတဲ့အကြောင်းကိုပြောတာလေသူနဲ့လာတွေ့ပြီးသွားတဲ့အပိုင်းကိုပဲတရားဟောချက်ထဲမှာ heaven နဲ့မှာနားထောင်ပြမယ်เนาะဒါပေမဲ့လာတွေ့ပြီးတဲ့နောက်ပိုင်းမှာစိတ်ယုံကုန်လေအိမ်ဦးနဲ့ကြမ်းပြဘယ်နှခေါက်တက်ခဲ့ရလဲဆို no one knows လက်ကနေဖောက်ပြီးသွေးတွေဘယ်လောက်ဖောက်ခဲ့ရလဲဘယ်လောက်သွေးငယ်ရလဲဆို no one knows ဖခင်နဲ့တွေ့လိုက်တဲ့အခါမှာအပြစ်သားလေဟောတန်ရှင်းတဲ့ဖခင်လေဘေးနားကဒီလိုကပ်ရထိုင်နေတာလေတပေပတ်လဲမှာလေလာတာလေခိုင်းရတာပေါ့ကျွန်တော်ဒါရင်အများကြီးပေးဆက်ခဲ့တဲ့ຢာရင်အားလုံးကိုဖခင်ဆက်တာဒါရင်ဖြစ်နေတဲ့အချိန်မှာသူ့ကိုစိန်စဲလာဒီအကြောင်းလေးသူများရဲ့ရှောက်ပြောပြီးတော့ဖခင်အတင်းတုတ်လာဟလာဟိုကိုကိုကိုဆက်ပမ်ပရင်းဖြစ်လာဒါရီပါဆက်တာအတအုံဆက်တာဆိုတော့စစ်တယ်ဆိုတဲ့အပိုင်းနဲ့ပတ်သက်လို့နှစ်ပိုင်းလေးတင်ပေးလိုက်မယ်နော် success မှာလေ okay စုံစမ်းနှောက်ရှက်ခြင်းနဲ့စုံစမ်းစစ်ဆေးခြင်းဆိုတာနှစ်ခုရှိတယ် okay ငယ်တဲ့လူတွေကိုလေဖခင်ကစုံစမ်းနှောက်ရှက်ခြင်းမာနဲ့ရဲ့စုံစမ်းနှောက်ရှက်ခြင်းအဖြစ်ဖခင်ကစစ်တယ်အသက်ကြီးလာတဲ့အခါမှာစုံစမ်းစစ်ဆေးခြင်းနဲ့စစ်တာလူတွေဟာလေအဆုံးတန်သစ္စာဆောင်ဆိုတဲ့စကားကိုနားမခံနိုင်ဘူးလက်မခံနိုင်တာလေအသက်ကြီးတဲ့အခါမှာဖခင်ကစစ်တယ်အဲ့ဒီစစ်တဲ့တောင်ကြီးလာရင်ညမခံနိုင်တော့ဘူးအသက်ကြီးလာတာမခံနိုင်တော့တရားဟောရင်လေကျွန်တော်အသက်ကြီးလာတရားမဟောခဲ့ကျွန်တော်မဟောဘူးကောက်တောက်တောက်တွေဖြစ်ပြီးတော့လေသိတယ်မလားတငယ်ငယ်နဲ့ယောဂတွေဖြစ်သွားပြီးမဟုတ်တဲ့တရားတွေဟောလိုက်မကောင်းဘူးအဲ့တော့ဘာဖြစ်လဲစုံစမ်းနှောက်ရှက်ခြင်းတံကိုငယ်တဲ့အချိန်မှာခံရသလိုစုံစမ်းစစ်ဆေးခြင်းတံကိုလည်းကြီးတဲ့အချိန်မှာခံရတယ်အသက်ကြီးတဲ့လူများစုံစမ်းစစ်ဆေးခြင်းတံကိုမခံနိုင်ဘူးမခံနိုင်တော့ဘာဖြစ်လဲလမ်းနေကုန်လုံးလွဲသွားတယ်အဲ့ဒါတွေပါကုန်စစ်တာနော် heaven နဲ့မှာဒါကြောင့်မလို့ success ဘာဖြစ်လို့ရလဲဆိုရင်စုံစမ်းနှောက်ရှက်ခြင်းတံကိုကျွန်တော်ခံခဲ့ရတယ်စုံစမ်းစစ်ဆေးခြင်းတံကိုလည်းအသိခံရတာနိုင်နေအောင်ခံရတာအဲ့ဒါတွေအကုန်လုံးကပါဇက်ပိတ်ပြီးခံထားတဲ့ကြောင့်လို့ဘုရားသခင်ကအချိန်တက်ပြီဆိုပြီးတော့မှချီးမြှောက်တာအဲဒီလိုတမားတယ်ဆရာ။ဟောဒီလိုကျွန်တော်လည်းညီမပြီမှာဒီ heaven dvd နဲ့ပတ်သက်ပြီးတော့အမြင်မှုတွေအများကြီးကြားနေရပါတယ်လို့ဟိုရရှိအခွင့်ရရှိပြီးတော့ဟိုရသွားတဲ့လူတွေပြန်ပြီးတော့သူတသိခံတာလည်းအများကြီးကြားပါတယ်။ဘုရားသခင်ချီးမြှောက်တဲ့အရာဖြစ်တယ်ဆိုတာကျွန်တော်တို့ဟိုဘောနော်ဒီခွေပုံမှာ၃ပါးလုံးတစ်စုလုံးကကောင်းကြီးပေးလမ်းကြနေတယ်ဆိုတာကိုလည်းကျွန်တော်တကယ်ကိုပဲအဲမြင်တွေ့ခံစားရပါတယ်လို့
ကျေးဇူးတင်ပါတယ်โอเคဆရာခရစ်စီအဟေဗန် DVD ရဲ့အပေါ်မှာကျွန်တော်တို့ဟိုဘမပြည်မှာလည်းအများကြီးဝေးတယ်ဘမပြည်မှာဆိုရင်ကျွန်တော်တို့ပေါ့နော်အားလုံးကကိုယ့်ကိုယ်ဆိုင်ပြီးတော့မှအားလုံးကဟိုဒီဘမပြည်ရရက်ကိုရအောင်ကျွန်တော်ဖြန့်ဝေပေးကြပါတယ်အားလုံးလည်းကိုကြိုးစွန့်ပြီးတော့ဒီခွေဒီ heaven ဒီနဲ့ပတ်သက်ပြီးတော့မှအားလုံးရရှိခံစားပြီးတော့ကောင်းကင်နိုင်ငံတော်ဝေစားနိုင်တယ်လို့ဖြစ်ပါစေဆိုရည်ချင်တဲ့အားလုံးကကျွန်တော်ဝေနေကြပါတယ်လို့ဒါပေမဲ့တချို့လူကြီးကလည်းဟိုဘောနော်ကျွန်တော်တို့ဟိုအကောင်းပြောတာရှိတယ်မကောင်းတာပြောတာရှိတယ်လည်းအများကြီးရှိပါတယ်ဗျဟိုဘောနော်ဒါကိုကြည့်ပြီးရဲ့အချိန်မှာအားဒါဒီကအခုပြောတဲ့အရာကတော့တအား super nature ဖြစ်လုံးအကြီးတယ်ဘောနော်ပြီးရင်ရရှိ drama တအားဆန်တယ်တချို့ဆိုရင်ဘောနော် Facebook မှာ comment တွေကျွန်တော်ဖတ်ရတယ်ဟိုသိလဲဆိုရပြသူတို့အဲ့လို comment မရေးသေးဘူးပေါ့နော်ဘာလို့ဆိုတော့ဒါဖယားနဲ့တက်ဆိုင်တဲ့အလုပ်ကိုကျွန်တော်လုပ်ထားတာဗျတန်ရှင်းတော့ဝိညာဉ်တော်ကိုကျွန်တော်ကတော်ပြီးစိတ်နာစေပြုမျိုးပြုလုပ်မိဆိုရင်လေသူတို့ဒီတကယ်ဝင်ရဲမှာခံစားမရရဘာလဲသူတို့မသိကြဘူးဗျဟိုတချို့သူကြီးထားတယ်ဟာဒါ power ranger ကြီးလားလို့ပေါ့နော်အဲ့လိုမျိုးပေါ့နော်ဟာတာတွေအများကြီးလုပ်တဲ့လူအများကြီးဗျဗျ lot of the ring ပဲရရှိတဲ့ကားကိုပြောရလားမသိဘူးပေါ့နော်အဲ့လိုမျိုးကြီးဗျပြောကြတယ်ဗျဟိုပေါ့အဲ့တတော်ဟိုဒီဆရာဆရာခရစ်တို့ကြတော့ကိုယ်တိုင်ဘူးဒါအိတ်ဆိုင်ပြီးတော့ဟိုဖျားရဲ့အမှုကိုဆောင်နေကြရလူပေါ့နော်အဲ့နဲ့ပတ်သက်ပြီးတော့မှလည်းဟိုဆရာခရစ်စင်နဲ့ဘယ်လိုမျိုးတို့တို့ပြန်ပြီးတော့တို့တို့စကားလည်းဆောင်ပြပေးခြင်းပါတည်း mentality လေ mentality အဲ့ဒါပဲဗမာသာသနာရေးမှာဖြစ်နေတာ mentality အတွေးခေါ်ကနှိမ့်ကြတယ်လေဗမာလူမျိုးတွေအကုန်လုံးရဲ့စိတ်တက်အထူးသဖြင့်ခရစ်ယာန်တွေမှာလေကူးဆက်နေတဲ့ကူးဆက်ယောဂါသူတပားကိုဆွဲချတယ်ဆိုတဲ့ယောဂါသူတပားကိုအသေးဖြတ်တာသူတပားကိုဆွဲချတာဒီခရိယန်နေရဲ့လုပ်ရမှာဟုတ်ဘူးဒါပေမဲ့ခရိယန်နေအားလုံးမှာဒီစိတ်ဓာတ်တွေကူးဆက်နေဆိုတော့ပြဿနာဘယ်မှာတက်လဲဆိုတော့ heaven dvd ကိုဝေဖန်လိုက်တဲ့အခါကျတော့ကျွန်တော်ဘာဖြစ်လဲကျွန်တော်ဘာမှမကြည့်ဘူးကျွန်တော်ကဓမင်းစားလို့ကောင်းတော့မယ်အဲ့လို့ကောင်းတော့မယ်ပြဿနာဘယ်မှာတက်လဲဆိုအဲ့ဒီလူရဲ့ဘဝမှာပြဿနာကြီးတက်တာကြောက်ကိုတော့ကောင်းတယ်ကျွန်တော်လေးဘာစကားရှာပြီးပြောရမှန်းမသိအောင်ကျွန်တော်သူတို့ကိုလေအော်မိတယ်ဘာဖြစ်လို့လဲဆိုတော့အတန်းကြမ်းဖားတယ်လေနှုတ်ရှာပါဇက်ကိုမထိမ့်သိမ့်မဲနဲ့ဖျားနေတဲ့ heaven ကိုပြောထပ်လိုက်တာတခြားဘာသာဝင်တွေရဲ့ဖျားနေတဲ့နေရာဆိုတခြားဘာသာဝင်တွေဒါမျိုးပြောရလားမပြောရဘူးကျွန်တော်တို့ခရစ်ယာန်ဘာသာဝင်တွေကိုဖျားနေတဲ့နေရာကိုပြောရတယ်ဆိုတော့အော်စရာပြီးတော့သူတို့ကတကြအောင်မဲကောင်းကင်ဘုံခရစ်တော်ယုံကြည်ပြီးတဲ့အကုန်ကောင်းကင်နိုင်ငံတော်ရောက်ကြအောင်မဲလေဂျမ်းသာတွေမှာဘာပြောထားလဲအဓိကအချက်ကဘာပြောလဲရေနဲ့ဝိညာဉ်မမွေးရင်ကောင်းကင်နိုင်ငံတော်ကိုမဝင်ရဘူးတငယ်ကဲတော့မပြောင်းလဲရင်ကောင်းကင်နိုင်ငံတော်မဟုတ်ဘူး။ကဲဟုတ်ပြီ။တငယ်ကဲတော့ပြောင်းလဲတယ်ဆိုတာဘာလဲ။သိလား။ဘာလဲ။ဘာပြောတာလဲသိလား။တငယ်ကဲတော့ပြောင်းလဲဆိုတာယုံကြည်ခြင်းရဲ့အဓိကအချက်ပဲ။ခလေးတယောက်ဟာဒါယုံဆိုသူယုံလိုက်တာပဲ။ဘာမှမစင်စားဘူး။လူကြီးတွေကဘာဖြစ်နေလဲ။ Heaven TV ကြည့်ပြီးဒါ Power Ranger တို့ Drummers တွေတို့ဇာတ်လမ်းတွေရှုပ်နေ။ခလေးကဘာဖြစ်လဲပြောပြောယုံလိုက်တယ်ဒါပဲ။နောက်တစ်ခုတငယ်ကဲတော့ပြောင်းလဲရင်ဆိုတဲ့အချက်ကဘာကိုပြောရလဲသိလား။ Teachable Spirit ကိုပြောတာ။humbleness ရဲ့စကားကိုကြားဘူးလားနှိမ့်ချတယ်ဆိုတာလေနှိမ့်ချတယ်ဆိုတော့အဓိကအချက်ကဘာကိုပြောချင်တာ greek စကားလုံးရဲ့နှိမ့်ချတယ်ဆိုတော့အရာဘာကိုပြောတာလဲသိလား humble ကိုပြောတာ teachable spirit ကိုပြောတာသိလားသင်လို့မရဘူးတကြအောင်မယ်ကောင်းကင်ဘုံ heaven ကြောင့်ပြောပြတာသင်လို့မရအောင်ဆိုဘာဖြစ်နေလို့လဲ rebellious spirit ဖြစ်နေလို့စာသင်လို့မရအောင် teachable မဖြစ်ဘူး humbleness မရှိဘူးဘယ်တော့မှကောင်းကင်ဘုံမရဘူးဘာဖြစ်လို့လဲteachable spirit ဖြစ်ရင် born again spirit ဖြစ်နေလို့တွင်တင်လို့ရတယ် humble ဖြစ်တယ်သင်မာသင်မာသင်မာဖျားပေးတဲ့အသက်တော်ဖွင့်ပြခြင်းတွေကိုလက်ခံမယ်ခံယူမယ်သင်မာဆိုတဲ့လူတွေဒီဘာဖြစ်သွားလဲ born again spirit ဖြစ်တာဒါကြောင့်မလို့သင်လို့လည်းမရဘူးခေါင်းကြော်တွေလည်းမာတယ် teachable spirit လည်းမဟုတ်ဘူး humbleness လည်းမရှိဘူးဆိုရင် I can guarantee you တည့်ရလေအဲ့လိုမျိုးပပဆက်ဆက်ပြောထားတဲ့လူတွေခေါင်းမထားတဲ့လူတွေဖျားသခင်စီရင်တဲ့ခါကျရင်ကျွန်တော်ပြောရမလားပပလည်းမှာ TV screen ကြီးမှာအကုန်လုံးပေါ်လာမယ့်ရင်ပြောထားရမလားအခုဒီတရားဟောချက်ဒီအခုဒီမှာရိုက်နေတရားဟောချက်တွေ့လားအဲ့ဒါမှပေါ်လာလိမ့်မယ်ခခရစ်ပြောသွားရင်ဆာခရစ်ပြောသွားရင်ဘာပြောသွားလဲသင်လို့မရဘူး teachable spirit မဟုတ်ဘူးခေါင်းကြော်တွေမာနေတယ် humbleness မရှိဘူးအဲ့တော့သင်လို့မရရဲ့ဝိညာဉ်ဒီ holy spirit ကလုံးဝရွေးထားတဲ့ဝိညာဉ်မဟုတ်ပါborn again မဖြစ်တော့ဝိညာဉ်ဖြစ်ပါတယ်။ဘာသာရေးပေါင်းထဲမှာနေလဲသင်လို့မရအောင်။မိရောဖလာအောက်ထဲမှာနေလဲသင်လို့မရအောင်။ကိုယ့်အကူမန်နေကြည့်လဲသင်လို့မရအောင်။မာရင်တော့တေးဥစရာရေးနဲ့အာဘော်ရီအောက်မှာ vibrary နဲ့ check လုပ်ပြီးကျွန်တော်အတင်းပြောနေလဲသင်လို့မရအောင်။ကျွန်တော်အတွက်က nothing for me for me ပါလေဖျားပြောခိုင်းတဲ့အရာကိုကျွန်တော်ပြောပေးလိုက်တယ်။ဖျားချင်းမြောက်တဲ့အရာဒီဘယ်သူမှလိုက်လို့မရအောင်ကျွန်တော်ကျွတ်စင်ကြီးချင်းမြောက်လိုက်တပြီးသွားပြီကျွန်တော်ရေးစားလမ်း everything is wiped out
one thing ကမဖြစ်လဲဆိုရင်ကျွန်တော် accusation လုပ်တယ် heaven ကို accusation လုပ်လိုက်တယ်လူတွေရဲ့အသင်းတော်နာမည် crusade ဘာပဲဖြစ်ဖြစ်အကောင်လုံးကမဖြစ်သွားလဲသိလား heaven dvd လဲထွက်ကောလေမြောင်းနေဦးရောက်သွားတာကျောင်းထဲရောက်တာဘာဖြစ်လို့မြောင်းနေရလဲသိလားဖျားလောက်တာကျွန်တော်မပုတ်နိုင်ဘူးကျွန်တော်ဘာကိစ္စသူမြောင်းမြောင်းနေပုတ်မှာလဲနေထိုင်အိုးကိုတမင်းကိုစားပြီးအကုသိုလ်ပဲလုပ်လို့ဘူးဝါသနာပါဘူးပါပဲ what goes around comes around ကျွန်တော်ကြည့်ပြန်လာမှကျွန်တော်မလုပ်ဘူးဘယ်သူလုပ်တာလဲဖះလုပ်တာပို့ထပ်လိုက်တာလေမြောင်းနေကို heaven dvd လဲထွက်ကဘာဖြစ်တော့လဲအကောင်မြောင်းနေမှာလေအကောင်မြောင်းနေမှာကိုကိုကိုချင်းမြောက်ထားတဲ့လူတွေလေဝင်ကျင်တော့မပါပဲနဲ့ကိုကိုကိုချင်းမြောက်ထားတာဘာဖြစ်လဲအော်မြောင်းနေမြောင်းအပေါ်လဲကြတာလေဖတ်ပုတ်ရင်းလင်းပြန်မနာဖះစောင့်ကြံလိုက်တာခြေထောက်နဲ့အောက်ကိုဖင်တန်ရက်ကိုပြုတ်ကြနေလားဖမင်းကိုလဲ꿰ပြီးပြီဟင်းကိုလဲ꿰ပြီးပြီအကောင်꿰ပြီးရဲ့ဒီမှာချော်တာဖះငင်းလှန်ပလိုက်တာလေကျိုးစားကိုကင်ပြီးတော့ chris ကင်ဒီကျိုးစားကိုကင်ထားတယ်မလှန်နဲ့တော့မလှန်သေးဘူးไก่ท้าเอาหนูไก่ท้าเลยไม่รู้ว่าไม่รู้หรอกลั่นเลยนี่สวอททับไล่ตาละ heaven dvd อ่ะขึ้นเออบาเพลตาตนานี้มาพ้องท้าในหาริเล็งท้าในหาริตอกจิตท้าในอกเมียนลั่นไล่ตา heaven ล่ะปุ๊ดถั่วตาลูกนี่กองลงอดิก็บาเพลตาทีละ next generation เนี่ยพญาเอาเทคไปไล่ตาตีตั้วพี่พญาทิกินสรอกองลงอ่ะตีตั้วพี่ hands ไตชนะวินน่ะไม่ปาเพลงาโบอลเลยไม่ผิดปูซออารมณ์ตีตั้วพี่นี่มาลูกตะแยกเนี่ยมา heaven มา father god ชื่อสรอกองตีตั้วพี่ดามากองปุ๊ดถั่วกองนาเบเน่เนี่ยตองเลยเป็ดท้าหึဥပမာပြမယ်နော်အခုလူ300ရှိတယ်မလားလူ300ခုငရဲကိုဆင်းရမယ်လူ300အခက်တစ်ခက်နဲ့မှထည့်ထားလိုက်ငရဲကိုဆင်းရမယ်ဆိုစိတ်ထဲဝမ်းမနေဘူးလား3000ဆိုရင်ရော3000ဆိုရင်ရော3000ဆိုရင်ရော heaven dvd ဗမာပြည်မှာ6000တိတိဝေပြီးပြီအခွေ prophecy ကပြောတာလေ9000ဝေရမှာနော်6000ပြီးဟာ3000ပဲကြံတယ်တလာတွင်ပြီးသွားလို့ရတယ်ဘာဖြစ်လို့လဲသိလား secret ပဲပြမယ်နော်နာထဒါကျွန်တော်ရဲ့ secret ပြပါတရားဟောတဲ့အခါမှာလေဒီ heaven dvd ဘာလို့ပတ်သွားလဲဟုတ်တယ်၃ပါးလုံးဝင်တဲ့ case ခမီးတော်ဘုရားသားတော်ဘုရားတန်ရှင်တော်ဝင်တဲ့၃ပါးလုံးဝင်တဲ့ case ၃ပါးလုံးဝင်တဲ့ case ဆိုတာနားလည်အောင်ပြမယ်နော်နားထမကြည့်တပါးထိုင်နေမလားတပါးထိုင်နေမလားတပါးရှိရမလား၃ယောက်လုံးတရားမျက်နှာတယောက်ကြည့်ပြီးတော့လေ I agree လို့၃ယောက်လုံးကပြောမှ blessing ပေးချတာရှင်းလားမြင်လား point ကိုမြင်လားဒီ heaven နဲ့ပတ်သက်လို့ဗမာလူမျိုးတွေမှာဒီ heaven dvd ငါတို့ချင်းမြမယ်၃ယောက်လုံးက I agree the board rules to be blessing ပေးချတာထောက်တက်တာတရားဟောချက်တရားတိုင်းသိပြီအခုချိန်ဗမာပြည်ရန်ကုန်ဂျန်ကုန်လေမင်းလာနေမြန်ကုန်ကိုကျွန်တော်ပြန်ရင်လေကော်ဇော red carpet ခင်းပြီးတော့လေပန်းကုန်းနေနေအယုတ်တင်နေလာကြိုးစားမယ်ဟာအဲ့လောက်ဒီချင်းမြောက်လိုက်တာကျွတ်စင်ကြီးဘလို့ခံစားလဲဆိုတော့စဉ်းစားကြည့်လေကျွန်တော်ဘာပြောရမလဲဒါပြောပြပြီးပြဲပွားရပွားရဘာလဲသိလားအဓိကချက်ကဘာလဲကျွန်တော်ပြပြမယ်တခုလုံး heaven tv ရဲ့အဓိကအချက်အောင်မြင်တဲ့အဓိကကီးရဘာလဲဆိုရင်ပြောပြလိုက်ပဲနော်ကျွန်တော်ကလေဖះရှေ့မှာ transparent နေတဲ့ prophet မလို့ကျွန်တော်ပြောရဲတယ်တခြားလူတွေဒီဟာမပြောရင်ချစ်ကွန်ပြောရဲလေကြောက်တယ်လေဘာဖြစ်လို့လှုပ်ရှားနေတာကျွန်တော်ကလှုပ်ရှားတာမဟုတ်တာကျွန်တော်သာသနာရဲ့လှုပ်တဲ့ KCNY Ministry သာသနာလှုပ်တဲ့အဓိကရည်ချက်တာပတ်သက်မှာမဟုတ်တာဘယ်ရတာပတ်စံနဲ့သာသနာလှုပ်ညာနေရှက်လွန်းလွန်းဓာတ်ပြီးမျက်နှာမှာပိုင်ပိုင်လေးပြလိုက်အောင်အဲ့လိုလှုပ်တာမဟုတ်ဘူးကျွန်တော်ရဲ့ Ministry ရဲ့အဓိကလှုပ်တဲ့အချက်ကဘာဖြစ်လဲ Kingdom of Darkness အမှောင်ထဲမှာနေတဲ့လူတွေဘာလှုပ်တာလဲ Transferred into Kingdom of Light အလင်းနဲ့ကိုဆွဲတာလေအကောင်ဆွဲတာအလင်းနဲ့ရောအလင်းနဲ့ကိုဆွဲနေတဲ့လူကမှအလင်းမဟုတ်ဘယ်လို့ဆွဲဆွဲမှာလဲမှန်ပါတယ်အလင်းနဲ့ကိုဆွဲတဲ့လူကဖခင်ရဲ့ဘိတ်သိမ်းမပိုင်ဘယ်လိုလုပ်အလင်းနဲ့ဆွဲမှာယူနေလားပတ်စံချတာလုံးမဟုတ်တာဒီလောက်ကကျွန်တော်လောက်ကပတ်စံချတာမဟုတ်ဘူးကျွန်တော်ရဲ့ ministry ဒီပတ်စံချတာမဟုတ်ဘူးပတ်စံဆိုတာ get out of my way ကျွန်တော်ရဲ့လုံအားကလည်းကျွန်တော်ရှာပြီးသူများကိုထောက်ပံ့လို့ရတယ်ဖခင်ကြောင့်ငါကြောင့်လို့ထောင်လိုက်လို့ရတယ်ကျွန်တော်မလုပ်ဘူးကျွန်တော်ဖခင်ကြောင့်ထောင်လိုက်လို့ကျွန်တော်ဝါသနာမပါဘူးကျွန်တော်လူတွေကိုအမှောင်ထဲကနေအလင်းကို transfer လုပ်ပေးတာပဲဝါသနာပါတယ် here is the secret heaven dvd ဘာလို့အောင်လဲသိလားDVD တွေဝေလိုက်တယ်မလားကျွန်တော် $8 28000တိတိကျွန်တော်ရေးပြီးတော့ heaven dvd ကိုကျွန်တော်ပေးလိုက်ကဘာလုံးဖြန့်ဆိုပြီးရိုက်ပြီးကျွန်တော်ကင်လိုက်တယ်လက်ထဲကိုရောက်သွားတယ်မလားလူတွေရဲ့လက်ထဲကိုရောက်တဲ့ခါကျရင်အော်ဘွယ်ကောင်းတဲ့ miracle ပြပြမယ်မုံငါလုံးနဲ့ငါးနဲ့ကောင်တယ်မယ်လက်ထဲကို dvd ကိုရောက်သွားရင်လေလူတွေကလေကိုယ့်ဟာကိုယ်ပွားခြင်းစိတ်အသိစိတ်တတ်တွေဖြစ်သွားပြီးတော့လေအော်ငါတိတယ်လို့မျိုးသူတို့လည်းတိပါစေဆိုရယ်စေတနာနားလေလားโอเคကျွန်တော်ချစ်လို့မဟုတ်ဘူးငါတိတယ်လို့မျိုးသူတို့လည်းဘုရားသခင်ကိုတိပါစေဆိုတဲ့စိတ်တနာနဲ့ယော့ပွားယော့ပွားယော့ပွားဖြစ်တာမုံငါလုံးနဲ့ငါလည်းကဖြစ်တယ်လို့ဖြစ်နေတာပွင့်ရပါလေတိလားတရားဟောတဲ့ဆရာရဲ့မေတ္တာစေတနာသီလပါရမီရဲ့၄ခုတရားမဟောခင်မှာကျွန်တော်က prophet ဖြစ်တဲ့ကြားမလို့လေရက်40အစားစားမျိုးဆူတောင်းရတယ် prophet ရဲ့ကနန်း၄မှတ်ထား၄ကနန်းရက်40အစားစားဆူတောင်းတဲ့ခါမှာလူတွေမေတ္တာပို့တာရှိတယ်လူတွေပေါ်မှာသစ္စာထားတာရှိတယ်လူတွေကိုပြောင်းလဲစေချင်တာသိစေချင်တယ်ဆိုရင်အဲ့ဒီမြတ်တာတက်ကတအားကြီးတာအဲ့ဒါ secret ကြားလာဒီစကားအောင်အဲ့ဒီမြတ်တာတက်အကြီးကြီးနဲ့ဖောလိုက်တာအဲ့တော့ဘာဖြစ်လဲလက်ထဲကိုအခွင့်ရသွားတဲ့သူကလေသွားပြီအဲ့ဒီမှာမြတ်တာတက်ကမခံနိုင်ဘူး
အဲ့တော့ဘာဖြစ်လဲသူလဲဆက်ပြီးတော့ပွားတယ်ပွားတယ်ပွားတယ်တယောက်ကပွားတယောက်ကပွားဆင့်ပွားတယ်ကုန်ဖြစ်ကုန်အဲ့ဒါမေတ္တာဓာတ်ရဲ့တန်ဖိုးစာအဲ့ဒါပဲအဲ့ဒါ living testimony ပဲနော်လောကကြီးမှာလေဖခင်ရဲ့သာသနာပြန့်ပွားခြင်းရေလေအုံနှောင့်နဲ့အလုံးမလုံးနဲ့လူတွေကိုချစ်တယ်ဆိုရယ် compassionate passion နဲ့လောလောပါလေ compassionate passion မှာ holy spirit ရဲ့ဘိတ်သိက်ရဲ့ power ရဲ့ပေးလိုက်တဲ့အခါကျတော့တအားကြီးထောင်တက်သွားတာအဲ့တော့ကျွန်တော်ရဲ့အခွေလက်ထဲကိုရောက်သွားတဲ့အခါကျကြည့်ပြီးတဲ့အခါကျဟေးငါတိတယ်လို့မျိုးနင့်ကိုလည်းတိစေချင်လိုက်တာဟေးဟောငါမင်းကိုတိစေချင်လိုက်တာနော်ဘာဖြစ်လဲလူကကူကူကူထက်ပွားထက်ပွားထက်ပွားတာဘာဖြစ်လဲဟောလိုက်တဲ့ဆရာကမေတ္တာစေတနာသီလပါရမီတန်ရှင်းခြင်းပါရမီပြောတယ်နော်အကောင့်တောင်းတာဖေဟာကအဲ့ဒါတွေကိုတကယ်ပေးလိုက်လို့လက်ထဲရောက်တဲ့အခါမှာအဲ့ဒီမေတ္တာတည်းရဲ့စွမ်းအားကိုမခံနိုင်တဲ့အခါလူတွေကထက်ပွားပြီးပေးတာအဲ့ဒါ secret ပဲနော် Okay ကျေးဇူးများတင်ပါတယ်ဆရာ Chris ဘာလို့ပေါ့နော်ကျွန်တော်တို့အခုဒါမျိုးမကောင်းတာပြောတာအပြင်းမြင်တာရှေ့တွေပေါ်မှာဆရာရဲ့ဒီပေါ့နော်ဒီဝန်တာစိတ်နဲ့သူတို့ပြန်ထပ်ပြန်ပြီးတော့ထပ်ပြီးတတိပေးတဲ့အကြောင်းလဲယေရှုမြတ်တင်ပါရဲ့လို့သူတို့တွေလည်းဆရာရဲ့မေတ္တာစေတနာကိုတကယ်လည်းဟိုလက်ရှိပေါ့နော်ခံစားပြီးတော့မှပြင်မြင်လာပြီးနောက်သားစိတ်နဲ့ပြန်ပြီးဟိုအလင်းတွေပြန်ရောက်လာဖို့လဲကျွန်တော်တို့အားလုံးမျှော်လင့်ပါတယ်အာပေါ့နော်ကျွန်တော်တို့အခုဆရာကိုလည်းကျွန်တော်တို့အများကြီးကြားပါဒီ heaven divinity ခွေးထုတ်ပြီးနောက်ပိုင်းမှာလည်းဆရာကိုလည်းဖခင်ကဖခင်ကနေပြီးတော့ပေါ့နော်ချင်းမြောက်ထားတဲ့အရာတွေချင်းမြောက်ချင်းခံစားရတဲ့အရာတွေအများကြီးရှိကျွန်တော်ကြားပါတယ်အဲ့ရနဲ့ပတ်သက်ပြီးတော့လည်းဆရာဘလို့ခံစားရတယ်ဘလို့ချင်းမြောက်ချင်းဟိုဖခင်ကချင်းမြောက်ချင်းဘာတွေခံစားခဲ့ရတယ်ဆိုတာလေးကိုလည်းတမီတက်တက်ခံနေပါခင်ဗျာချင်းမြောက်ချင်းကတော့တကယ်ကျွတ်စင်ကြီးပဲတကယ်ကိုကျွတ်စင်ကြီးပဲယင်ဘလို့ပြောမလဲကိုတိလိုက်တဲ့အချက်တခုကလေစန်းစာရဲ့ character တရားဖြစ်သွားပြီဆိုတာသိလိုက်တယ်အမြင့်ကြီးပြောမယ်နော်စကားကိုခက်မြင့်မြင့်ပြောမယ်ဆိုရင်လေမတ်သဲမာကုလူကာယောဟန်လေစန်းစာ scriptures ရှိတယ်မလားဒီ chapters ရှိတယ်မလားတမန်တော်ဝတ္ထုဟလာဟိုယောမအဝါရာစာအဲ့လိုမျိုးလေ KCNY ဆိုပြီးတခုရေးပြီးထည့်လိုက်လို့ရပြီသိလားအဲ့လိုလောက်လိုက်တာဘာဖြစ်လို့လဲသိလား live လေဘဝကြီးတခုလုံးနဲ့ရင်းပြီးတော့ပြောထားတဲ့တရားဟောချက်ကြီးလေအကြီးကြီးလောက်လိုက်တာလေဆိုတော့သူများတွေကိုစင်ထစ်စာလောက်သင်ရမယ့်အရာကိုကျွန်တော်ပုံမှာတစ်နှစ်အတွင်းဖျားခင်အကုန်သင်ပြလိုက်တာဘဝတစ်ခုကိုလေတစ်နှစ်အတွင်းပြောင်းပြလိုက်တာအကုန်သင်အကုန်ပြောင်းသူနဲ့လည်းပေးတွေ့ဓမ္မပညာကိုလည်းသင်တစ်ဖက်ကသူနဲ့လည်းတွေ့ခန္ဓာကိုယ် body features တွေအကုန်ပြောင်းသွေးလည်းအကုန်လည်းဓမ္မပညာရဲ့အသက်လည်းသင်လူအသက်တွေအကုန်တစ်ပြိုင်တည်း one whole package တွေလောက်ထားလိုက်တာဆိုတော့လူဖြစ်လာတဲ့အခါမှာလေကိုခရစ်ညောကလူဖြစ်လာတဲ့အဓိကရည်ရချက်ကဘာလဲလို့မေးလေဒီ heaven divinity ဟောဖို့ပဲအဲ့ဒါပဲလောက်ထင်ရတယ်အဲ့လောက်ထီကိုချိမြပလိုက်တာလေဆိုတော့ကျွန်တော်ပြောလိုက်တဲ့အခါမှာဟာလာလူတွေကထင်မယ်အမလေးသူ့ကိုသူစံစာရဲ့ one character အနေနဲ့ထည့်လို့ရတယ်ဟေးစံစာရဲ့မှာလေဖျက်ခင်ကလေသူတကယ်ရွေးထားတဲ့လူတိုင်းကို character လုပ်ပြတာလေဟုတ်လားမဟုတ်ဘူးလားဟုတ်လားမဟုတ်ဘူးလားအကုန်လောက်တာလေအကုန် character လုပ်ပြတာလေကျွန်တော်တို့ထင်နေတယ်မလားစာလန်စရာကတာလေအရေးကြီးရထင်တာနော်တကယ်တမ်းလေဖျက်ခင်ကို obedience အဖြစ်ဆုံးတော့လေလူကဘာလုပ်လဲဆိုရင်ဟိုတနေ့ကမှစကားပြောပြီးတော့မေးတာနော်စာလန်ဆရာကအများကြီးရေးထားတဲ့သူ့ကိုဟိုဟိုပါပေါ့နော်ဟိုတော်တော်များများလူသိများတယ်ပေါ့နော်ဖျားသခင်စကားကတကယ်နားထောင်တာဘာလုပ်လဲဓမ္မဟောင်းမှလည်းမလဲတော့ရှင်မွေလာတဲ့သူ့တိုင်းနဲ့လာတာအတန်တော်နဲ့လာတာရှင်မွေလာတဲ့ဘာဖြစ်လို့လဲရှင်မွေလာ temporary မှာနေတဲ့ခါမှလေသူ့ရဲ့ဟိုသူ့ရဲ့ဆရာနဲ့သူအိတ်နေတဲ့သူ့အခန်းနဲ့သူတတ်တတ်အိတ်နေတဲ့ချိန်မှာဖျားသခင်ဝိညာဉ်သူ့ကိုထိုင်ကြည့်နေတာလေမတည့်ရပြီးကြည့်နော်လူကြည့်နော်ရှင်မွေလာသူ့ကောင်းသိတာဒါတွေအကုန်လုံးဖွင့်ပြခြင်း level တွေပါအကုန်လုံးရောက်တာလေဆိုလိုရင်းတဘောဖြစ်လေ character တွေလုတ်ပြတာသူ့ကိုတကယ်ချစ်တယ်သူအားလည်းတကယ်တုံးလို့ရတယ် whosoever it is ကိုဘာလို့ပြလာလဲစံစာတွေက character တွေလုတ်လိုက်တာဟုတ်ကဲ့စံစာတွေက character ဖြစ်သွားရင်လေကတင်းကြီးစိတ်ချမှုဘက်ကနောက်လွန်သေးတယ်ဘာဖြစ်လို့လဲအဲ့လိုစံစာတွေက character ဖြစ်ဖို့ဆိုတာလေကားတိုင်းတက်ရတယ်ကားတိုင်းတက်ပြီးမှစံစာတွေက character ဖြစ်လို့ရတရားဟောစရာတရားဟောနေလေဖြတ်ခနဲ့နဲ့နားထောင်လိုက်လို့ပြဒီတရားဟောစရာဒီကားစင်မတက်ရသေးဘူးကားစင်မတက်ရသေးတဲ့တရားဟောစရာတယောက်ဟောနေလေထဲမှာဟောနေတာမောတယ်မောရေဘာလုပ်မှာလဲအမောခံပြီးလုပ်နေတာเนาะအဲ့ဒါလေးကိုနားလေပါဆိုအောင်မြင်မှုကလေကျွန်တော်ဘုရားခင်ဘလောက်ချင်းမြောက်တယ်ဆိုတာလေပြောစရာစကားချလို့မရဘူးဘာဖြစ်လို့လဲဆိုတော့ဘုရားခင်ချင်းမြောက်တယ်အမှုဖြစ်တယ်ဆိုတာတကယ်ကိုကျွတ်စင်ကြီးတကယ်ကျွတ်စင်ကြီးအကြီးကြီးဘုရားခင်ချင်းမြောက်တာဖြစ်ပါတယ်ဗမာလူမျိုးအနေနဲ့ဝမ်းသာရမယ့်အမှုလေဖြစ်ပါတယ်လို့ Heaven DVD ဒါမကပဲနေ Heaven DVD စာမွေးပြီးသွားတဲ့အခါမှာစာမွေးအောင်စင်းနေအောင်တဲ့အရာတွေမှာလေဘုရားခင်ချင်းမြောက်တဲ့အကြောင်းလေအလုံးသိပြီးမိဖြစ်ပါတယ်လို့ Okay အလိုမျိုးဆရာရဲ့ချင်းမြောက်ခြင်းတွေခံစားရတယ်။ချင်းမြောက်ခြင်းတွေကိုကျွန်တော်ဘောနောဆရာဘောဆရာရဲ့ချင်းမြောက်ခြင်းတွေကိုကျွန်တော်ခံစားရတဲ့အရာတွေကျွန်တော်လည်းတစ်ဆင့်ပြန်ကြားကြအောင်အများကြီးဝန်သားပါတယ်လို့။အပြင်မဲ့ကျွန်တော်တို့ဘောနောဘယ်လိုပြောလို့ဖရားရဲ့ချင်းမြောက်ခြင်းခံလူခြင်းတွေဟဲ့ဆိုရင်ဘောနောဘဝတက်တာမှာကျွန်တော်တို့အရင်ပေးဆက်မယ့်အရာမျိုးတွေရှိပါတယ်လို့အဲ့ဒါကိုကျွန်တော်တတိပြုဖို့လည်းလိုပါတယ်ဗျာ။ဟုတ်ပါတယ်။ဟုတ်ပါ။ကျေးဇူးတင်ပါတယ်။ Okay ပါဆရာ။
ဒီလိုပါကျွန်တော်တို့ဘာလို့ဒီဆရာဒီ heaven dvd ထဲမှာဆရာပြောရတယ်ဆရာ heaven ကိုခဏခဏတက်ပြီးတွေ့ရတယ်ဒီ heaven dvd ကလည်းဆရာကိုယ်တိုင်ကနေပြော heaven မှာတွေ့ခဲ့ရတဲ့အကြောင်းအရာတစ်ခုချင်းစီတိုင်းကိုပြန်ပြောပြတာဟာတွေတွေ့ရပါတယ်ဗျတချို့လူတွေဆိုကျွန်တော်မေကုန်းလေးပြမရသေးရှိရဗျကျွန်တော်လည်းအဲ့လို curious ဖြစ်တယ်သိလိုက်သိချင်တယ်ပေါ့နော်အဲ့တော့ဟိုလက်ရှိဒီမြန်မာ ministry ထဲမှာဒါမျိုးဖြစ်ပြနေအမားတွေအများကြီးရှိတယ်လမ်းလွဲနေတဲ့ prophet တွေမားတွေအားကြီးအများကြီးပဲနော်အဲ့ရအဲ့လိုဖြစ်နေတာမှဆရာကနေပြောမှဒါမျိုးဝန်တာထားပြီးတော့ကျွန်တော်တို့ဗမာပြည်မှာရှိသူတွေအလင်းပဲရောက်ပါစေကောင်းကင်နိုင်ငံတို့ဝန်ဆန်းနိုင်ပါစေဆိုစိတ်ဆန္ဒနဲ့ဆရာကနေပြောမှဒီ heaven tv ကိုရိုက်ကူးပြီးတော့ဖြန့်ဝေပေးခဲ့ပါတယ်အဲ့တော့အခုကျွန်တော်တို့ဗာတိကျင်တာလဲဆိုတော့ကျွန်တော် curious ဖြစ်နေတဲ့အကြောင်းတစ်ခုရှိတယ်ဆရာ heaven ကလည်းသွားနေရတာ heaven မှာပဲနေခဲ့လို့မရဘူးလားဘာကြောင့်ပြန်ဆင်းလာတာလဲဘောနော်အဲ့မျိုးပေါ့နော်ကလေးစံနဲ့မေးခွန်းပါဗျာကျွန်တော်လေးအဲ့ပြောလေးတစ်ခါကြိုက်ပြီမင်းကြီးကျင်းနေဟုတ်တယ်ကိုကိုတိုင်းက heaven ကိုခဏခဏရောက်နေပြီ heaven မှာအေးစင်းနေလို့ရတဲ့ဒါနဲ့ကိုဘာကြောင့်များဟိုဒီ art ကိုပြန်လာပြီးတော့များဆရာပြန်လာတာလေခဏခဏပေါ့နော်အဲ့မျိုးသိချင်ပါလေဗျာလာမင်းနေပြန်အောင်လာခြင်းတကယ်ပြောတာပြန်အောင်လာခြင်းပုံမှန်နေစင်လားစိတ်ကုန်လို့ဖျားသခင်ကခိုင်းတာလို့လောက်ဆရာရရှိလို့ပြန်လာတာလေဒီလိုအဓိကအချက်ကလူတွေကလေ heaven นี่တကယ်ရှိနေဆိုတဲ့အရာကိုမယုံကြတာမယုံမဲ့ဖျားကိုကိုယ်ပဲနာလေအင်းရှက်ဖို့ကောင်းနေဖျားသခင်နေတဲ့အရာကလေကျမ်းစာထဲမှာဘာပြောလဲနော် heaven and the highest heaven belongs to you god heaven ਨਾਲ မဟုတ်ဘူးသိလားဘာပြောလဲ highest ဒါ heaven နော် highest heaven belongs to you god throne room အကြောင်းကိုကျွန်တော်ရှင်းပြထားရဲ့ heaven နဲ့မှာသိတယ်ဟုတ်any throne room ကိုဘုရားကအပေါ်ကနေ highest heaven ကနေတကဆင်းလာတာ you see that ကျမ်းစာထဲမှာပါတယ် heaven and the highest heaven belongs to you god ဆိုတော့ဘုရားရဲ့နေတဲ့ heaven ဆိုတဲ့အရာကြီးသည်ဒီမြောက်ရက်အပေါ်ကနေ millions and millions light years သွားမှရောက်တယ်သို့တော့ holy spirit power ရောက်လာတဲ့ခါကျရင်လေထူးခြားတဲ့ချက်ကပါလေသိလား within seconds ding ဆိုရောက်သွားတာအဲ့ဒါထူးခြားတယ်နော်millions and millions of light years actually way be me holy spirit တက်ရောက်လိုက်တဲ့အခါမှာလေ ding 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 ဆို7 second တွင်မှရောက်သွားတာဆိုတော့ဒီ supernatural things တွေအလုံးကလေမဟုတ်ဖဲနဲ့ပြောတယ်လို့ထင်ရင်လေအပေါ်ကနေဓာတ်ကျလာပြီးတော့ခေါင်းနံကွဲပြီးသေသွားလိမ့်မယ်ဒီနေရာမှာဒါမှမဟုတ်လေကားတိုက်ပြီး accident ဖြစ်ပြီးသေသွားလိမ့်ဒါမှမဟုတ်ရင်သွေးအံပြီးသေသွားလိမ့်မယ်နော်မဟုတ်တာတွေပြောလို့မရဒီ science တွေဒီတရားဟောချက်တွေ hobby ရဲ့နောက်ပိုင်းမှာကျွန်တော်ရဲ့အောင်မြင်မှုတွေနဲ့ကျွန်တော်ရဲ့ကျမ်းမာမှုတွေနဲ့ကျွန်တော်ရဲ့ဗန္နာရေးကြွယ်ဝမှုတွေနဲ့ကျွန်တော်ရဲ့ပညာကြွယ်ဝမှုတွေကိုကြည်ကျင်းအဖြစ်ဘုရားသခင်ချင်းမြောက်တဲ့အရာတွေမြင်ခြင်းအဖြစ်စစ်လားတူလားအုံနောက်ရှင်စဉ်းစားလိုက်လေဟုတ်တယ်မလားမဟုတ်တာတွေချက်ပြောရဲဆိုရင်ဘုရားဆုံးပါပေါ့အောင်မလင်းငါကိုဆိုမလို့ဘယ်နဲ့နေမများမလား Father God Brown ဆိုသေးတယ်အဲ့ဒါကိုနားလည်ရမယ်ဆိုတော့ heaven ကိုရောက်ပြီးမှဘာလို့ပြန်ဆင်းလာလဲဆိုတော့ချိန်တန်သေးဘူးလေသင်တန်းနေဘူးအဲ့မိကုန်းမိတဲ့လူတွေတခုပြန်ပြောမယ်နော်ဇော်မိကုန်းလေးတခုပြန်မေးလို့ရလားမေးမယ်နော်ဒီနေ့ကိုခရစ်နယူးယောက် heaven ဆိုတဲ့တရားဟောချက်ကြီးကိုမဟောလိုက်ဘူးဆိုရင်ဓမ္မသာသနာကြီးထဲမှာဘယ်လိုနေသွားမလဲစဉ်းစားလိုက်လေဟင်အမှန်ပါလေစဉ်းစားကြည့်လိုက်ပြီးတော့ဖြည့်ကြည့်လိုက်လေဒီ heaven ဆိုတဲ့တရားဟောချက်ကြီးမထွက်လာဘူးဒီ heaven နဲ့မှာပြောထားတဲ့အနှစ်သာရတွေဆိုတာတပြင်းထန်လုံးအကြီးတယ်လင်းလက်လုံးအကြီးတယ်တမိုးဖြစ်လို့မရတဲ့အရာတွေဒီတရားဟောချက်ကြီးကိုကျွန်တော်သာမပြောလိုက်ဘူးဆိုရင်လှစ်ပေးလိုက်လို့ရတာပဲမဟုတ်လို့လားကျွန်တော်တောက်ကြံနေညာတဲ့ဘုရားသခင်ရှိတက်လို့ရတဲ့ခွင့်ရထားရဲ့လူလေကိုနဲ့ဘုရားနဲ့ကတိနေပြီလေပြီးနေပြီဇလံကတင်ချင်းစိတ်ချမှု level ပြောနာမှုအပေါ်မှာ prophet တွေနေရမယ်အလွှာတလွှာမှာကျွန်တော်တို့နေရတာလေပြီးနေပြီဇလံကကိုဟာဘုရားလည်းကိုသိတယ်လေအာမခံချက်ကကတင်ချင်းစိတ်ချမှုအာမခံချက်ဆိုဘုရားကိုသိမှရတာလေဟုတ်လားမဟုတ်ဘူးလားကိုဝါစလို့ကြည့်ကတင်းစိတ်ချမှုအော်နေဖခင်မသိဘူးပြောလိုက်ဇလန်ပြီးနေပြီအချိန်ကမှရှင်းရမှာလေအဲ့တော့ဖခင်ကကိုယ်သိတယ်ဆိုတဲ့အစ်င့်လည်းကိုယ်ကရထားပြီးပြီဆိုရင်ကျွန်တော်သာ heaven တရားဟောချက်ကြီးကိုမဟောလိုက်ဘူးဆိုရင်အုံနောက်လေးကိုနည်းနည်းလေးလွှာပြီးတော့စဉ်းစားလိုက်တအားပူထူနေမှာဆိုလို့လေအုံနောက်ပူနေလဲအဲကောင်းရှိလေးမှာအုံနောက်လေးအေးအောင်ထားပြီးတော့စဉ်းစားလိုက်ဒီတရားဟောချက်ကမထွက်လာခင်ငါတို့ဗမာလူမျိုးတွေဘာဖြစ်မလဲဘလောက်တောင်အမှန်ထဲမှာနေခင်ရမလဲကတော့ပြောတာပဲဘုရားဆုတောင်းနေဆိုတာအဖခမီးတော်ဥတီတိုင်းတည်းဆုတောင်းရတယ်ဆိုတင်ပေးလိုက်တယ်လေပေါ့ပွန်မှာမမှီတယ်မလားအဲ့ဒါတော့မှမသိဘူးလေကောင်းကင်ဘုံတိုင်းရှိတော်မူသောကျွန်တော်တို့အဖလိုတိုင်းတည်းဘူးဆုတောင်းပြီးယေရှုနာမ၌ဆုတောင်းရတယ်ဆိုတဲ့ဟာလားပြန်တင်နေရတဲ့အဆင့်ရောက်နေပြီလေဘုမသာသနာဆိုတာစဉ်းစားကြည့်ပါဦးဂျေဇုတင်တတ်ပါနော်ဂျေဇုမတင်တတ်ရင်ဘိုင်းအာကံကိုလှန်ဆူးလိုက်မယ်ဟုတ်ကဲ့ဘာနော်တချို့လူတွေကလည်းဒါကိုကြည့်ပြီးတော့မှတကယ် supernatural အားဖြင့်လုံးအားကြည့်တယ်
ကျန်းစာထဲမှာမပါဘူးနှုတ်ကပတော်နဲ့မငင်ညူဘူးဆိုပြီးတော့ဒါကိုညင်းဆန်တာလေးရှိပါရဲ့ဗျအဲ့မျိုးကိုခရစ်အနေနဲ့ဆရာခရစ်အနေနဲ့ဘာမျိုးပြောချင်ပါသေးလဲဗျဟိုကလေခုနှစ်တန်းလုံးကတကယ်ရှိရောက်လာတဲ့ခါမှာ time freezing ဖြစ်သွားတယ်ဆိုတဲ့အရာသူတို့လက်မခံနိုင်ဘူးဆိုတဲ့ဟာပေါ့နော်အဲ့ဒါသူတို့ကပြောနေကြတယ်သူတို့လက်မခံနိုင်တာလေဟိုကလေလက်မခံနိုင်ဒီဟာလေလက်မခံနိုင်ဒီဟာလက်မခံနိုင်ကျွန်တော်လေးကြီးရောသိလားရှာဒရက်မီတဲ့အဘေးရှင်နေအဘေးဒီနေကောလေမမီရမလားရှာဒရက်မီရှက်ဘေးဒီနေကောလေသူတို့၃ယောက်ကိုမီးတဲ့ကိုပြစ်ချတယ်ဆိုတာလေလာပါအောင်ဆိုပြီးတော့လေဝေါ်လေးနဲ့ထမ်းပြီးတော့ပြစ်ချအောင်စောင့်ကန်ချပလိုက်တာတဲ့ဟုတ်လေမီးကိုတစ်ခါလေးပူခိုင်းတာလေခုနှစ်ဆပူခိုင်းတယ်လေပြီးတော့မှဖြစ်လေကန်ထက်လိုက်တာအထဲလေးရောက်လေရောက်တော့ဘာဖြစ်သွားလဲစပီမာတဲ့မီးလောင်နေဆိုတဲ့အနတ်တနတ်တောင်မကြောက်ဆိုတာ super natural လေသူတို့သူတို့နေနေလို့ဖြစ်နေတာလားမဟုတ်ဘူးဘယ်သူဝင်လာလဲတဲ့ဟုတ် the fourth person number 4ယောက်မြောက်လူစမ်းစာရရပါပြောလေဖျားခင်သားတော်နဲ့တဒန်တူတဲ့လူရောက်လာတဲ့အခါမှာဘာဖြစ်သွားလဲ frozen နေကောင်ဖြစ်ကောင်လာနေတယ်မှာဒါကြောင့်မလို့သူတို့လေးယောက်လုံးမီးမလောင်တဲ့အပြင်မီးလောင်ထားရင်ဆိုတဲ့မီးကျွမ်းထားရင်ဆိုတဲ့အနက်နောင်မရှိဘူးတဲ့စပင်မှာစမ်းစာရဲ့ record လုပ်ထားတယ်။တရားခင်လာရင်ကုန်ဖြစ်တာလေဒုက္ခပါပဲ။ဘယ်နဲ့ဟာတော့စမ်းစာရဲ့ဖက်ပြီးမေ့နေပြီလား။မီးတွင်းထဲကိုပစ်ချတာလေ။ဟမ်အဲ့ဒီအချိန်မှာအကုန်လုံးဒီလိုမျိုးပစ်သွားရင်ဆိုတဲ့အရာဒီတော့ supernatural ဝင်လာတာလေ။ဖျားသခင်က natural ထဲမှာနေတာမှမဟုတ်တာ။ तू က supernatural god လေ။ပြောတော့ all things are possible with god လေ။ There is no impossible ဆိုအခုပြောပြရကျွန်တော်လက်မခံဘာလို့လမ်းလုံးမိလဲသိလားလိန်နေတာ deliverance ရတယောက်နေနဲ့လေကျွန်တော်ပြောပြမယ်နော်လူတယောက်မှာအစိုးဆုံးချက်ကဘာလဲသိလားလိန်တာသူ့ကိုယ်သူလိန်တာအဲ့ဒါလေဘာနဲ့မှလုံးလို့မရဘာဖြစ်လို့သိလားမာနက်ကိုအခွင့်ပေးတာစာချုပ်မှာလက်မှတ်တော်ထိုးလိုက်တာစာချုပ်မှာပင်နဲ့လက်မှတ်ထိုးတာမဟုတ်ဘူးနော်လူတယောက်ဟာကိုယ့်ကိုယ်ကိုလိန်နေဆိုရင်အဲ့ဒါမာနက်နဲ့လက်မှတ်ထိုးတာလို့ခေါ်တယ်မှတ်ထားရစကားဘာပြောနေရှာဒရက်မီဒရက်အမေရှက်အဘေဒနီကောတွေ့ဟုတ်ခွတ်တော်ရလာတဲ့ခါမှာတည်တယ်ဟုတ်မိမလောင်ဆိုတာလည်းတည်တယ်ဟုတ်ဟော heaven နဲ့လည်းကြာလည်းကြာခုနှစ်တက်မှာ time frozen ဖြစ်တဲ့ကြာမယုံတော့ what is the main point ဟမ်အဲ့ဒါပဲကိုတိုင်လိန်နေတယ်ဆိုတဲ့အရာဝန်ခံရလိမ့်မယ် deliverance ကဝန်ခံခိုင်းတာပဲလေ deliverance ministry ကအဓိကဝန်ခံခိုင်းတာပဲအဖြစ်ရှိရဆောင်ဝန်ခံခိုင်းတာနောင်တရခိုင်းတာ repentance ခိုင်းတာအဲ့ဒါတွေကိုလောက်ခိုင်းတာဒါကြောင့်မလို့ကျွန်တော်ပြောချင်တာက supernatural energy ရဲ့လူကြီးတွေအကုန်လုံးဟာသိတယ်လူကြီးတွေအကုန်လုံး such an inspiration sermon ကျွန်တော်ကိုဗမာပြည်မှာရှိတဲ့တော်တော်လေးယာဒူးကြီးတဲ့လူကြီးရာဂုံပြတ်မတန်းစွာတစ်ခုထုတ်ပေးတယ်လက်ရည်နဲ့ရည်ထားတဲ့စာကြောင်းတစ်ကြောင်းပါတယ်ဘယ်သူလဲဆိုတာကျွန်တော်ပြောဘူးချက်ထားတယ်မှန်ပါ့မယ် such an inspiration sermon man.ကောင်းလို့လို့တရားဟောချက်ကြီးဆိုပြီးလက်မှတ်ထိုးပေးတာ original လက်မှတ်နဲ့ထိုးထားပေးတယ်။ cloud ဆိုတော့နားလဲပါနော်။ thank you ။လက်ယူစင်းရတယ်ပါလေ။ကျွန်တော်ဒီဒါမြင်ပါတော့ဒီ heaven ဒီကျွန်တော်တို့ဒီ tv ထဲမှာကျွန်တော်ကြည့်ရချိန်မှာပေါ့နော်။ဟိုကောတော့တကယ် father god နဲ့တကယ် connection ရတဲ့အချိန်ကြရင်ပေါ့နော်။ကြားပြီးဆိုရတယ် vision မြင်ရတယ် angel တွေမြင်လာရတယ်ကျွန်တော် jesus ကိုမြင်မြင်ကိုတွေ့ရတယ်ပေါ့နော်။အဲ့ဒီ connection တွေရှိကြတယ်လို့ကျွန်တော်တွေ့ရပါတယ်ပေါ့နော်။ဟိုတချို့လူကြဟာကျွန်မမမြင်ရဘူးကျွန်တော်မမြင်ရဘူးလို့ပြောရတဲ့လူတွေကြတော့သူတို့လည်းအဲ့လိုမျိုးကြတော့သူတို့ကိုယ်တိုင်ကလည်းမြင်ချင်ပါလေလို့ပြောလာကြတယ်ဗျာအဲ့ပြောအဲ့လိုမြင်ချင်တယ်ဆိုရကြတော့လေကျွန်တော်ဘယ်လိုမျိုး situation ပေါ့နော် condition တစ်ခုရောက်သွားမှမြင်ရတယ်လည်းမျိုးရှိတယ်ဗျာဟွန်းအဲ့ဒါလေနံပါတ်1ချက်ကပါလေဆိုလူတွေကလိန်ထားတာ sinful life နဲ့နေနေမရအောင်နော်sinful life နဲ့လို့မရအောင် godly lifestyle နဲ့နေရတယ် godly lifestyle ဆိုတာ transparent ဖြစ်တဲ့ lifestyle နဲ့နေရတယ် sinful life နဲ့နေပြီး double life နဲ့နေရလေအပြောတစ်မျိုးရှိတစ်မျိုးလေသိလားအဲ့လိုမျိုးနဲ့လုံးဝနေလို့မရကျွန်တော်ဒီ message တွေတခုပေးလိုက်မယ်အခုပြောခိုင်းတယ်နော် permission ပြီးတော့ကျွန်တော်ပြပြလိမ့်မယ်လူငယ်နဲ့3လလောက်တုန်းကကျွန်တော် heaven ကိုနောက်ဆုံးတစ်ခေါက်တက်တော့ဟာလေဖျားခင်ကျွန်တော်ပြရတဲ့ဒီပိုင်းတခုရှိတယ်ကျွန်တော်ပြပြမယ်နော်ဒါတော့နော်နေရင်အခန်းတစ်ခုထဲမှာနေရင်ရှိတယ်သိလားတူတူနဲ့လူရင်းပြမယ်နော်နေရံမှာလေပထမအတန်းတတန်းမှာဘဲကင်လိုမျိုးလေရှာတွေကိုချိန်နဲ့ချိန်ပြီးချိန်ထားတာပြရတယ်။အဲ့ဒီအဒုတိယအတန်းမှာရှာတွေပဲဘဲကင်လိုမျိုးပဲရှာတွေကိုချိန်နဲ့ချိန်ပြီးပြထားတယ်။အတန်းနဲ့တန်းပြထားတယ်။ဒီလိုတိုင်းနော်။ဟိုထားပါတော့နော်။ရှာတွေဆိုတာအခု900လောက်ရှိမယ်ပထမတတန်းမှာ။အောက်တတန်းမှာလေရှာတွေဆိုတာအခု900လောက်ရှိမယ်။ကြီးတဲ့ vision နဲ့မှပြရတယ်။ဒီလိုတရားချက်မျိုးကိုဘယ်ဆရာဟောရဲ့လဲ။ရှာကြည့်လေ။ကြောက်လွန်းလို့လူမျက်နှာကြည့်နေတာကိုကျွန်တော်လူမျက်နှာလားတော့ကြည့်တဲ့စာရင်မပါဘူးဖခင်ကဒါပြောဆိုပြောထပ်လိုက်တာဒါပဲဒီလောက်ပဲကျွန်တော်လုပ်တယ်ဖခင်ကခရစ်ပြောဆိုပြောတယ်ဒါအများကြီးသိတာမပြောခိုင်းတဲ့ဘိုင်းနေရှင်မပြောဘူးနော်ပြောဆိုတဲ့ဘိုင်းကျွန်တော်ပြောအခုဒီမှာလာတယ်တန်းနော်ပြောတယ်ပြောလိုက်ဆိုလို့ပြောပြရှာနတန်းကိုပြောလိုက်တယ်နော်တူတူနဲ့လူရင်းပြောမယ်နော်ဘာပြောရဲအောင်မလဲဖခင်ကသိလားပထမဦးဆုံးတော့ရှာတန်းဘာတွေလဲဆိုရင်တဲ့ဗမာလူမျိုးတွေကိုပြောတာနော် represent လုပ်တာကောင်းမြတ်တယ်ဆိုရဲအုပ်တယ်
ကောင်းမြတ်တာလေဖယားကိုရှာနဲ့ပဲကောင်းမြတ်တာလေသီလာအာအသေးကောင်းမြတ်တာဘာကောင်းမြတ်တယ်လဲမမင်းအိုးကောင်းမြတ်လိုက်တာသူတို့လောက်အဲ့ဒီနာမည်မှာပြောင်းလိုက်ရင်ကောင်းမယ်နော်ကောင်းမြတ်တယ်လေသင်အကုန်လုံးကလေရှာပဲကောင်းကင်ဘုံရောက်တယ်ခန္ဓာမျက်လုံးစိတ်အကုန်ငရဲကိုရောက်တာရှင်းလား၃လတုန်းကအဲ့ဒီ history မှာရှိတယ်ဒါရီထဲမှာရေးထားတယ်ရက်စွဲအတိအကျရှာရီပဲဖះကိုရောက်တယ်ကောင်းမြတ်တယ်အုပ်တယ်လေးသိတယ်မလားတက်ကောင်းမြတ်တယ်လေဖះကိုလည်းလုံးမရဘူးဟာဖះကလက်တလုံးသားအောင်လုံးလို့မရဘူးမြားရှာနဲ့ကောင်းမြတ်တယ်ချီးမွမ်းထားလို့ရှာပဲကောင်းကင်ဘုံရောက်တယ်မျက်လုံးသူတစ်ပါးကိုလေမျက်စောင်းထိုးလိုက်တဲ့အရာခန္ဓာကိုတက်မှတ်ထားတဲ့အရာတွေအကုန်လုံးအောက်ပါစိတ်ဝိညာဉ်အကုန်ငြင်းမှာရှာမဲရပထမတန်းနဲ့အဲ့ဒီကပြန်လာရရခရစပြီးတော့လေကျွန်တော်ဘဝမှာကျွန်တော်ခြောက်ခြားမှုတာဖြစ်တယ်လန့်သွားတာတိတ်တာဘာဖြစ်လို့လဲဖះကလေချင်းမနေမလားကောင်းမြတ်တယ်မလားမင်းတို့ fake လုပ်နေတာဆိုတာသိတယ်ဆိုတာပြလိုက်တာလေငါ့ကလား fake မလုပ်နဲ့ငါ့ကိုအသက်တာနဲ့မကိုးကွယ်ရင်ဘာမှလာမလုပ်နဲ့ညာဘူးခင်ဗျာနှုတ်လေးနဲ့လူကြောင်ကောင်းမြတ်တာအိုးကောင်းမြတ်စိန်နေလေကောင်းမြတ်အုပ်တယ်လေအကောင်ကအလိန်နေပြီဒီမှာဘာမှမပါဒုတိယတန်းကျမှလေကျွန်တော်လေးချွေးစည်းပြန်ခဲ့ရတယ်သိလားဘယ်တော့မှ heaven ကိုတက်တော့ချွေးစည်းမပြန်ဒုတိယတန်းမှာကျွန်တော်ချွေးစည်းပြန်ခဲ့ရမမေ့ဘူးအဲ့ဒါဘယ်တော့မှဒုတိယရှာတန်းရနော်ပထမရှာတန်းရနေရံကိုကတ်နေတာနော်ဒုတိယရှာတန်းနေရံကိုမကတ်ဘူးနေရံကနေတပေလောက်ဒီလိုကွာပြီးမှဒုတိယရှာတန်းရရက်တာအောက်မှာဟာအဲ့ဒီရှာရီလည်းကြာအရာမတူပထမရှာညညရောင်ရင်းရင်ဒုတိယရှာ orange color ရောင်ရှင်းနေတာပဲထိုင်တာရှာရီရဲ့ဘဲကင်လေးဘယ်တော့မှမစားခြင်းချက်ထားတဲ့အချိန်ပဲဘာပြလဲတိလာကြီးရှာရီကိုကြည့်ပြီးတော့နော်အဲ့ဘာတွေလဲတိလားခရစ်တဲ့အတန်တော်လားနော်မတိပါဘူးလို့အဲ့တင်းဥဆရာတွေတဲ့ပြောင်းနော်ဘသူဟောရဲလေဒီတရားဟောချက်ကျွန်တော်ဟောရဲတယ်ဟောရဲတယ်ဘာဖြစ်မလဲဂရန်တီကဖခင်ကပြလို့ဟောရဲတာအဲ့ဒီရှာတွေကတော့တင်းဥဆရာတွေတဲ့ခရစ်တဲ့လုံနေရှာတွေ Bible study တင်းနေလူတွေအကုန်ရှာတွေတဲ့ဘာဖြစ်လို့လဲမအောင်ယုံကြည်တယ်ဆိုတာရှာနဲ့ပဲယုံကြည်ထားတာဘွားသက်တာကဘာမှမပါဘူးရှာနဲ့တရားဟောစားတာရှာနဲ့ဖခင်ကိုဟောလုပ်ထားတာနားလေလားနတ်တန်းကိုတွေ့လားပထမအုပ်စုကယုံကြည်သူတွေရှာနဲ့ပဲကောင်းမြတ်တယ်လို့တောက်တယ်ကောင်းမြတ်တယ်အုပ်တယ်လေသိတယ်မလားအသက်တာမှာဘာမှမပါဘူးအော်ကောင်းမြတ်တာတော့ဖယောင်းကောင်းမြတ်တာလေနဲ့អော်လိုက်လိမ့်မယ်သူတပားကိုချီနှောင်ထားတာလေဒုညတန်းကဘာလဲခရုစိတ်လုံနေလူတွေဘာဘစတီတင်နေလူတွေဟေးမန်နီမိုတီဖက်ဆန်ရှာနေတဲ့လူတိုင်းသိတယ်သူတို့လုံနေပွဲရေးဆိုတာပတ်စံအတွက်လုံနေတဲ့ဘာဘစတီပေးဆိုတာပတ်စံလုံနေတဲ့လူတိုင်းသိတယ်အကုန်သိတယ်အဲ့ဒါဖယောင်းတကယ်ရှိရဘယ်လိုလုပ်လာပြီးတင်တယ်မှာလဲအစတည်းကဖယားသခင်အတွက်ကိုစေတနာအတွက်တန်တန်နဲ့အနစ်နာခံနေဆိုတော့ line မလောက်နိုင်မိမမယူနဲ့မိမယူပြီးခလေးမွေးပြီးဆိုမိမရောခလေးရောကုန်ထိုင်ပြောတာတနာခရီးလမ်းကိုစောင့်နေတာအဖေရဲ့အလုပ်ကတရားဟောတဲ့အလုပ်ကိုလုပ်တာစင်ရဲမယ်နော်မိမမင်းရဲ့လေဘေးမှာစင်ပြရမွေးရအောင်နော်တာသမီးတောင်းကောင်းမတက်ရအောင်နော်ဒါမပြောနိုင်မမွေးနဲ့လေခလေးမဟုတ်ဘူးလားကိုကစက်ကတဲ့ဟာကိုယူထားတာလေအခုကမဟုတ်ဘူးမိမရဲ့လေဘေးမှာစင်ပြရရဖို့အဓိကကောင်းအကောင်သားပြောင်းစီးဖို့အဓိကမရှက်ဘူးလားမရှက်ဘူးလားဖခင်တခင်ရဲ့နာမတော်ရှောက်ချထားတယ်ငရေရောက်ပါပဲပြင်းနေဆိုရင်တောင်းပန်ရတယ်ဖခင်ရှေ့မှာလူရှေ့မှာအကုန်တောင်းပန်ရတာတိတ်ကြဖို့ကောင်းတယ်ဒီအမှုရာကြီးကကိုကဖခင်လို့လုပ်မယ်ဆိုရင်ကိုယူမဲ့မိမကိုလေ with all due respect ပါမအိတ်ခင်ပြောင်းပြောမိမကြီးငါနဲ့ယူပြီးကိုဝင်ရပြီးခလင်းမွေးတော့မင်းစင်းရဲ့လမ်းကိုဆောက်ရမှာနော်ဒါသာသနာလမ်းတော့မပြောနိုင်မယူနဲ့သူများသားသမီးကိုမဟုတ်ဘူးလားဒါဒီ general advice ပေးတာလေအဲ့တော့ပြောချင်တဲ့ point ကခုနပြောလိုက်တဲ့အတိုင်းပဲဟုတ်လားရှာနှစ်တန်းကိုတွေ့ခဲ့ရဲဆိုတာပထမရှာကောင်းမြတ်တဲ့အုပ်တည်လေဖခင်ကိုလေနဲ့ပဲကောင်းမြတ်တာလေဒုတိယရှာပါလေ minister တွေလေခရစ်တော်အတွက်ကိုဟောတာအသေးဒါပဲမှဖြစ်လေအထင်းကလူရဲ့ system ကိုမပြောင်းနေပေးဘူးလေနဲ့တရားတွေဟောနေတာဖခင်ကလေရှာတွေ record လုပ်ထားတာလေသူတို့ကလေသိရင်ရှာနေအကုန်လုံးရတယ်ကောင်းမြတ်ဖို့ခန္ဓာကိုယ်အကုန်လုံးအောက်ကိုပြစ်ချခြင်းခံရတယ်ရှာနှစ်ချောင်းခုရှာနှစ်ခု vision ကိုကျွန်တော်ပြောပြလိုက်တယ်အဲ့ဒါကိုနားလေပါဆိုလိုရင်းတဘောပါလေတိလားဖျားခင် fake လုပ်လို့မရဘူးဖျားပါမ fake လုပ်လို့မရဘူးရှက်ပါရှက်တတ်အောင်ကြိုးစားပါနော်အဲ့ဒါလေးပြောချင်တယ်အဲဆိုကျွန်တော်တို့ကဖျားနဲ့ဒီ condition ရဖို့ပေါ့နော် vision နဲ့မြင်ဖို့အတွက်ကတော့ကျွန်တော်တို့ကဟိုပေါ့နော် safe life ဆန်နဲ့မနေရဘူးပေါ့နော်ကျွန်တော်တို့တွေဖျားစီမှာ 100% လောကစက္ကတ်တဲ့အသက်တာနဲ့ born again ဖြစ်တဲ့အသက်တာနဲ့ကျွန်တော်တို့ကသက်ရှင်ရမယ်ဒါဆိုရင်ဘုရားရဲ့ဖွင့်ပြချက်ကိုကျွန်တော်နားလည်ရမယ်ဆိုကျွန်တော်တို့သိရပါတယ်ကျေးဇူးများတင်ပါတယ်ဆရာကွေး Thank you ပါဟုတ်ကဲ့ဆရာဆရာခုနရှင်မြတ်ဝါအပိုင်းလေးမှာပေါ့နော်ကျွန်တော်တို့တွေခုနဒီသူဟိုမင်းနစ္စတာတွေဒီမှာမလုပ်တင်တာမဟုတ်ဖာရှာနတန်းကြောင်းပြောသွားတယ်ဆရာခုနကဒီရှာနတန်းမှာခုနကကောင်းမြတ်တယ်ဆိုတဲ့အုပ်စုရဲ့ရှာတွေခုနကဒီနှုတ်နဲ့ပဲတာတနာလှူစားသွားတဲ့လူရဲ့ရှာတွေပဲဟိုပုံမှာကောင်းငင်ငင်ကိုရောက်တယ်ပေါ့နော်ဆရာအဲ့တော့
ကျွန်တော်တို့ဒီမှာတချို့ခါကျဟိုဒီကျွန်တော်တို့ဒီခစ်ကလာရောက်လာချင်းရတော့ဘာနော်တချို့လူတွေက false prophet အကြောင်းလည်းပြောလိုက်ကြတယ်ရှိရဲ့ဗျအဲ့တော့ဒီ false prophet နဲ့ဒီ perfect prophet မှာဟိုကွာခြားချက်တွေဘယ်ဟာ false prophet ဖြစ်နိုင်တယ်လဲဘယ်ဟာ perfect prophet ဘာနော် perfect ဖြစ်ကြတဲ့ဒီဟိုprophet ဖြစ်တယ်လဲဆိုတာကိုဘာနော်ကျွန်တော်တို့ဒီမှာကြည့်မဲ့လူတွေအကုန်လုံးကိုဟိုနားလည်နိုင်ဖို့အတွက်ဆရာတစ်ချက်တော့ရှင်းပြပေးပါလားဗျကောင်းပြီfalse prophet တရားကဘာဖြစ်လို့ false prophet လုပ်လဲ။ဟင်စဉ်းစားလေ။ဘာလို့ false prophet လုပ်လဲ။အဲ့တော့အရင်မစဉ်းစားရတဲ့ခင်ဗျား false prophet ကပြောနေလေ။ဘာဖြစ်လို့သူ false prophet လုပ်လဲဆိုတာစဉ်းစား။ Number 1 intention of false prophet ကပါလေ။ပစံ။ပစံချာလေ။နာမည်ကြီးစရာမဟုတ်တာရေချောက်ပြောပြီးရခါကျရင်နာမည်ကြီးတာတခုလည်းမဟုတ်ဘူးလေ။ပြီးရင်ဘာလုပ်လဲ။ပစံချာလေ။ False prophet ရဲ့ number 1 characteristic ကလေကြိုက်တဲ့စာအုပ်ကိုသွားဖတ်ကြိုက်တဲ့ပို Prosper Prophet ရဲ့ characteristic 12ချက်ရှိတယ်10ချက်ရှိတယ်မိတ္တူကူပြီးပဲတင်းတင်း charge မှာပဲ power point နဲ့ပဲတင်းတင်း doesn't make sense number 1 motive the passion shada ဒါပဲပတ်စံမရှာဘဲနဲ့ false prophet လုပ်နေလေဘန်းစကားနဲ့ပြောမယ်ရေယူနေတာလေလူတိလာပါလုံးနေတာလေအချိန်နဲ့ကုန်ကန်ပြီးတော့ဘာတော့လုံးနေရလဲဟုတ်တယ်မလားနော် number 1 number 2 ကဘာလဲဆိုဖျားသခင်ရဲ့ truth ကိုညင်းပေတာမှတ်ထားနော်ဖျားသခင်ရဲ့ဘာလဲ truth ကိုငင်းပေတာအဲ့တော့ပြောမယ်နားထောင်ပြောပြီနော်ထာဝရတန်ခမှုကမှန်သောဘုရားသခင်တဆူရဲဖြစ်တော်မူသောဘုရားသခင်ကို၎င်းဆေလွတ်တော်မူသောခရစ်တော်ကို၎င်းတည်ကျွမ်းခြင်းပေတည်ဘယ်နှယောက်ကိုတည်တာလဲဘယ်နှယောက်ကိုတည်တာလဲနှစ်ယောက် Father God ကိုဘုသူ့ရောတည်တာလဲသခင်ယေရှုရောတည်တာမြားဒီနေထာဝရတက်ရတယ်ပြောပြီးတည်တဲ့ခါကျတော့မှမရဘူးဆိုရင်လေအဖခင်ကြီးတော်မတည်လို့မဟုတ်ဘူးလားစီလာတွေ့လား main point တွေ့လားအဲ့ဒီစကားကိုဘယ်သူကပြောတာလဲသခင်ယေရှုခရစ်တော်ကပြောတာထာဝရတဲ့ definition ကိုသခင်ယေရှုကဘာပြောလဲနှစ်ယောက်လုံးတိမတိတယ်ဆိုတဲ့စကားလုံးမှာတိကျွမ်းတယ်လို့ပြောတာတိကျွမ်းတယ်ဆိုတာ Holy Spirit ကိုပြောတာတိလားဆိုတော့ထာဝရအသက် definition မှာလေခမည်းတော်ဘုရားသခင်နဲ့ပါတယ်တောင်းတော်ဘုရားသခင်နဲ့ပါတယ်တန်ရှင်းသောဝိညာဉ်တော်ဘုရားသခင်နဲ့ပါတယ်ဒါကသခင်ယေရှုကိုယ်တိုင်ပြောထားတဲ့ definition which is fundamental truthကျမ်းစာထဲမှာတခြားလူတွေပြောတဲ့စကားရှိခရစ်တော်ရရင်ကယ်တင်ခြင်းရတာပဲခရစ်တော်ရရင်ထာဝရတက်ရတာပဲဒီ scripture verses တွေရှိနေဒါကတမန်တော်တွေကပြဿနာဖြစ်လို့အသိတော်မှာသွားပြောပြတဲ့ဟာ direction ကိုခရစ်တော်ဘက်ကိုပြန်လှည့်ပြီးလို့ပြောတဲ့ definition တွေလေနားလည်လား point ကိုမြင်လားဒါပေမဲ့အဓိက definition of ထာဝရအသက်ကခရစ်တော်ပြောတဲ့စကားကိုကြည့်ရတယ်ခရစ်တော်ပြောတဲ့စကားကို rhema was the core Greek လို့ which is fundamental truthခရစ်တော်ကဘာပြောလဲထာဝရတက်ဟူမူကခမည်းတော်ဘုရားသခင်နဲ့တည်ရမယ်ငါ့ကိုလည်းတည်ရမယ်ဒါပဲလေအဲ့တော့ကိုကထာဝရတက်ပြောပြီးတော့ခမည်းတော်ဘုရားသခင်မတည်ဆိုရင်ကိုရလားအဲ့ဒါပဲလေထိတာအဲ့မှာထိရထိတာခမားခရိယန်နေလေတောက်တောက်လေးထိတာအဲ့မှာရရင်ထင်းတယ်လေခရစ်တော်ရရင်ထာဝရတက်ရပြီးပြီဘန်းစကားနဲ့ပြောလို့ဆိုတော့တဝက်ပဲရတာလေထာဝရတက်တဝက်ပဲရထားတာလေ Father God ကိုမတည်မရဘူး Father God ကိုတည်ဖို့အတွက်ကလေ၃ပါးလုံးကိုတည်မှရတာဘာဖြစ်လို့လဲကျွန်တော်တို့ကိုးကွယ်တယ်ဆိုတာ၃ပါးတစုကိုကိုးကွယ်တာလေတကယ်ရှိဝယ်ကိုကိုယ်နဲ့မှမဟုတ်တာ။သုံးပါလုံးကိုကိုကိုယ်ရတာလေ။ဖခင်သခင်ကအပေါ်မှာနေတာအကြီးကြီးနေတဲ့ဟာလေ။ကိုကမရအောင်ငါခရစ်တော်ပဲခရစ်တော်ပဲ။အော်တဒုက္ခလေ။ဘယ်လိုလုပ်ကြမလဲပြော။အဲ့ဒါလေး mentally brainwash တက်ခံလိုက်ရတာ။ဘယ်မှာလဲ Holy Spirit ။ Father God ကိုလည်းကိကလုပ်တယ်။ Holy Spirit ကိုလည်းကိကလုပ်တယ်။ခရစ်တော်ပဲပြီးပြီဒါပဲ။ခရစ်တော်ကဘာပြောလဲ။ငါအပေါ်တက်တဲ့ခါမှာဥပ္ပစ္စေဆရာကိုဆေလွတ်တယ်။အဲ့ဒီဥပ္ပစ္စေဆရာကိုမရရင်လေဘယ်တော့မှခရစ်တော်လည်းမရဘူး။အထဲမှာခရစ်တော်ကဥပ္ပစ္စေဆရာအဖြစ်နေတာလေ။ဒါရှင်သောဝိညာဉ်တော်အဖြစ်မနေရတာလေ။ဆိုတော့အဲ့ဒါကိုနားလည်စေချင်တယ်။ point ကဘာလဲ။ခုန definition ကိုသတိထားပါနော်။ကိုယ်သိတဲ့အခါကျရင်ထာဝရတက်ရပြီပြောပြီးမှမရရင်လေအဲ့ဒါ Father God ကိုမသိလို့ပဲနော်။ The only way to know Father God ကလေဒီ heaven divinity အဖြစ်မသိလို့ရတယ်။ God is love, God is light through Jesus Christ through Holy Spirit ဒါမသိလို့ရဘူး။အဲ့ဒါကြောင့်တန်ဖိုးဖြတ်လို့မရဘူးဆိုတာအဲ့ဒါဗမာဆရာတွေကတော့ထားတယ်။အမလီခရစ်တော်ရရင်ရတယ်ပြောရင်လေဆရာပြောတယ်နော်လို့တရားရောက်ကလေးကိုလာပြောလေခရစ်တော်ရရင်ထာဝရတက်ရရဆိုလို့ချက်ချင်းပြန်ပြောလိုက်ဆရာလို့ဆရာပြောတယ်နော်လို့အခုတိုင်ရှင်သောမင်းနော်လို့ကျွန်မပြောတယ်နော်လို့ကျွန်တော်ပြောတယ်နော်လို့ဆရာရဲ့နာမည် record လုပ်ပြန်လို့ကျွန်တော်သိလို့ heaven ကိုမရဘူးထာဝရတက်မရဘူးဆိုရင်ဆရာကြောင့်နော်လို့ပြန်ပြောဆရာရဲ့ definition ကြောင့်နော်လို့ကျွန်တော်ဆရာခရစ်ပြောထားတဲ့ fundamental truth ကခရစ်တော်ရဲ့စကားနေရထာဝရတက်ရဲ့ definition မှာခမည်းတော်ဘုရားသခင်ကိုလည်းသိရမယ်တောင်းတော်ဘုရားသခင်ကိုလည်းသိရမယ်ကျွန်တော်တို့ကဒါကိုခြင်ထားတာလို့ဟုတ်ပြောတယ်ခရစ်တော်ရရင်ကယ်တင်ခြင်းရရင်ခရစ်တော်ရရင်ထာဝရတဲ့ရရင်ဆိုတဲ့ scripture တွေရှိတယ်ကျမ်းပိုက်ထဲမှာသို့တော့အဲ့ဒီ verses တွေကိုရှင်ပေါ်လူလိုရှင်ပေတူးလိုကြံတဲ့တခြားတမန်တော်တွေကအဲ့ဒီ verses တွေကိုရေးတဲ့အခါမှာစာရေးတဲ့အခါမှာပြောတာ
အသင်းတော်တွေမှားနေဟာနေ direction ကို cryptos ကိုပြန်လှည့်ပေးလို့ရေးထားတဲ့စာတမ်းပြောနေတာလို့ fundamental truth အနေနဲ့ပြောနေတာမဟုတ်ဘူးလို့ down ဆရာနားမလဲပြီးကျမတို့လာပြောနေတာနော်လို့ပြောပြကြံချီပြတ်တော့သူတို့ကိုမှတ်ထားအဲ့ဒါဆံပါလေကျန်းစာမတက်ရင်မတင်နဲ့ fundamental truth တွေမသိဘူးဆိုရင်လုံးဝမတင်နဲ့ holy spirit ဖွင့်ကြခြင်းမတင်နဲ့ခမားတည့်ရထာဝရအသက်ရတယ်လို့ငါ crypto ယုံကြည်ပြီးအခုဗမာတွေအလုံးဖြစ်နေ situation ပါလေတိလားတော်ယုံကြည်နေရပဲဆရာခရစ်ဆရာတင်ကောင်းကင်ဘုံရောက်မယ်လေတောက်တောက်လေးမှာလွဲတာပဲအမေရိကန်ခရစ်ဆယ်ပါးလဲတင်လိုက်ကောပတ်လက်ကိုလန်တာပဲလေအမေရိကန်ခရစ်ဆယ်ပါးလဲဆိုတာ willfully sinning လောက်တာလေဒီအပြစ်တွေစိုက်လွန်းလွန်းလွန်းလောက်တာလေစိုက်လွန်းလွန်းလွန်းကိုလုံးဝကိုမစွန့်လွတ်ပဲနဲ့လောက်တာလေမထိပဲနေမယ်မလား I can guarantee you အမေရိကန်ခရစ်ဆယ်ပါးမှာလေစိုက်တာတာလောက်ကြည့်လိုက်မရောက်ဘူးဆိုစိုက်တာလားပြော I can guarantee you look at my face I can guarantee you ဘာဖြစ်လဲတိလားလိန်ထားတာလေအများကြီးတာတနာလေးမှာလိန်တင်ထားတာဒါကြောင့်လုံငါကုံကစဉ်းစားဒီဗီဒီယိုကြည့်ပြီးဖိဟားသခင်ငါတော့အခုမှပဲပွင့်တော်ဆိုတာကျေးဇူးတော်ချင်းမွန်လာဆရာခရစ်ငါကိုတင်သွားတယ်ထောင်ရတဲ့ definition မှာခရစ်တော်ပြောတဲ့စကားကခမည်းတော်လည်းသိရမယ်ငါကိုလည်းသိရမယ်ခမည်းတော်ကိုသိနိုင်မှုဗမာလူမျိုးတွေတခုတည်းသောနီးရလေ heaven dvd တမိုးဖြတ်လို့မရဘူးဖြတ်လို့မရဘူးပြန်နားထောင် heaven dvd အကုန်လုံးကိုသေကန်နီးအောင်လက်ထဲမှာခြင်ထားတင်တယ်သိလားတကယ်ပြောတာဘာဖြစ်လို့လဲသိလားအဲ့ဒါဖိဟားပြည့်ရဲ့ကျေးဇူးအဲ့ဒါနားလေပါနော်ခုနပြောတဲ့ခရစ်တော်ရရင်ထာဝရတဲ့ရရဆိုတဲ့ verses တွေမရှိမှုရှိတယ်အဲ့ဒါတွေအကုန်လုံးကတမန်တော်တွေကအသင်းတော်တွေမှာမှားယွင်းတဲ့ဝိဝါဒတွေရှိနေလို့မှန်ဖို့ direction ကိုလေအကုန်လုံးပြန်လှည့်ပြီးခရစ်တော်ရှုပြန်လှည့်ပေးထားလို့ပြောထားတဲ့စကားလုံးတွေစာကြောင်းတွေစာရေးထားတဲ့ဟာတွေနှုတ်ထွက်စကားတွေမဟုတ်ဘူးခရစ်တော်ရဲ့နှုတ်ထွက်စကားအရာ definition of the Torah the eternal life ကခမင်းတော်လည်းသိရတယ်။သားတော်လည်းသိရတယ်။သိရမဟုတ်သိကြွနဲ့ဆိုတာသိကြွနဲ့ဆိုတာ Holy Spirit ကိုတော်တာ။နားလည်လားအဲ့ပွင့်။တရက်လေးထာရသက်ရတယ်လို့ထင်ပြီးတော့မှလေတောက်တောက်လည်းမရတော့မှထိမှာ။ဘာဖြစ်လို့လဲ။ Father God ကိုမသိလို့။ပွင့်သိလား။ Okay ကျေးဇူးများတင်ပါတယ်။အဲ့တော့ဆရာကနေပြောပါ First Prophet အကြောင်းရှင်းပြသွားပဲဗျ။ကျွန်တော်တို့ How about the Perfect Prophet? သူ့ရဲ့ characteristic တွေဘယ်လိုမျိုးလဲရှိပြီလား။ကျွန်တော်လည်းသိချင်ပါတယ်ဗျ။ Perfect Prophet မှာ characteristic သုံးခုရှိတယ်။ဒါရီယာ embedded ထဲမြင်တဲ့ level ကျွန်တော်သင်လိုက်မယ်နော်အဲ့တော့နားထောင် Doctor of Divinity ကိုပတ်စံပေးဝယ်တဲ့လူတွေတောင်မသိဘူးပတ်စံပေးဝယ်တာဘယ်လိုသိမှာတော့ဒေါ်လာ9000ကိုဘန်းချီပြီးပတ်စံပေးဝယ်ပြီးဒီဒီရိုင်းထားတာလေအဲ့လူတွေဆက်လွန်းလွန်းလို့တရားတော်မဟုတ်ရဲဘူးဘာမှမသိတာ Perfect Prophet မှာ characteristic ဘယ်နှခုရှိလဲ3ခုနံပါတ်1ကပါလဲသိလား vision Prophet Perfect မှာ vision နဲ့မြင်ရတယ်picture vision လို့ခေါ်တယ် negative လေအခုမှကင်မရာရိုက်နေမလား negative တိုင်းပဲတကန်ကျလာတယ်ဟလာဒီကန်ပြီးနောက်ကန်ကျလာဖျားကြိုက်အဲ့ vision ကဒီလိုအကန့်လိုက်ကြည့်လို့ကျလာရွှေ့သွားတာတကွက်အဲ့လိုမြင်တာ picture vision လို့ခေါ်တယ် number 1 characteristic က picture vision မြင်ကိုမြင်ရ prophet ဖြစ်ပြီး picture vision မမြင်ဘူးဆိုရင် prophet လုံးဝလုံးလို့မြင် number 1 the picture vision number 2 အရေးကြီးတဲ့ချက်ကဘာလဲဆိုရင်အမှားမှန်ကိုဝေဖန်ပိုင်းခြားသိနိုင်တဲ့ဉာဏ်ပညာ wisdom အရေးအကြီးဆုံးပဲ wisdom နော်ကျမ်းစာတို့အုပ်လုံးမှာလေကျွန်တော်အလိုချင်ဆုံးပြောပါဆိုရင်လေအဲ့ဒါပဲဘာဖြစ်လို့လဲသိလားရှောလမုန်မင်းကြီးဘာတောင်းလိုက်လဲအမားမှန်ကိုဝေဖန်ပိုင်းခြားသိနိုင်တဲ့ဉာဏ်တောင်းတာဟုတ်ပါတယ် supplementary ပေးလိုက်တာလေပြီးပါလေရောချမ်းသာလေရောပဲဟုတ်တယ်မလားအဲ့ဒါပဲ second characteristics of perfect prophet ကပါလေအမှားမှန်ကိုခွဲခြားသိနိုင်တဲ့ဉာဏ်ပညာ which is wisdom number 1က vision number 2က wisdom number 3 ရေအကြီးဆုံးမဲ့အဲ့ဒါမရလို့ prophet တွေအကုန်လုံးကအတုတွေဖြစ်ကုန်တာဘာလို့ထင်လဲအတန်တော် holy spirit ရဲ့အတန်အဲ့ဒါကိုကြားရတာအဲ့ဒါကြောင့်ပြောတော့false prophet လို့ကျွန်တော်တို့အခရစ်လုံနေတဲ့စင်ကာပူမှာရှိနေဗမာ churches တွေအကုန်လုံးကိုပြောလိုက်ပါဦးမယ် true prophet ရဲ့ characteristics တွေသင်နိုင်အောင်ကြိုးစားလိုက်လို့ပြောလိုက်ဦးမယ် true prophet ရဲ့ characteristics တွေဆိုတာလေဓမ္မဆရာကြီးထဲမြင့်နေ one ဘာနဲ့လောက်တာလဲဒီလား vision နဲ့လောက်တာ picture vision ကိုသင်ဥစားမှာမရတာရှက်ဘူးလား two အမှားမှန်ကိုဝေဖန်ပိုင်းခြားသိနိုင်တဲ့ဉာဏ်ပညာဆိုတဲ့ wisdom ဘယ်သင်ဥစားမှာရှိလဲရှားကြည့်တယ် three အတန်တော်ကျွန်တော်ပြောပြမယ် holy spirit ရဲ့အတန်ကိုလေကြားဘူးလားလူမအတန်နေအများကြီးရှိတယ်ပြန်ပြောမယ်နော်ခန္ဓာကိုယ်မှာရှိတဲ့အတန်တွေကလေဇာတိအတန်များ loud ကြဲတယ်ဥပမာမိမနဲ့ sex လုပ်ချင်တယ်ဆိုရင်လေ sex လုပ်တဲ့ sex လုပ်စဉ်အတန်တွေကြားရတယ်ခန္ဓာကိုယ်တောင်းဆိုတယ်သွေးသားတယ်ထမင်းစားချင်တယ်ထမင်းစားချင်တယ်အတန်တွေကြားရတယ်ဟာမောင်းလိုက်တော့အိတ်ချလိုက်တော့အတန်တွေကြားရတယ်အဲ့ဓာတွေကြားရတယ် level တစ်ခုမှာ perfect level မှာအဲ့ဓာတွေကြားရတယ်
Holy Spirit အသံကျွန်တော်ပြောမယ်နော်ဒါကျွန်တော်ပုံမလင်းပြောတာနော် Holy Spirit အသံလေး Small Still Voice တဲ့ SSV မှတ်ထား Small Still Voice တူတူတူလေးပြီးတော့ငိမ့်ငိမ့်လေးလာပက်ကလေးလာလမ်းဖမ်းလာအဲ့ဒီတောင်ပက်ကလေးလမ်းဖမ်းမိပြီဆိုသိပြီဆိုအဲ့ဒါမှအဲ့ဒါ Prophet ပြောတယ်အဲ့ဒါသိပြီဆိုလေတိမ့်နေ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 နဲ့အပေါ်နေ instruction တွေကုန်လာတာသိလားအမြင့်ကြီးနဲ့ပါဝါရင်းနဲ့ပြောနေတာဒီကိစ္စတွေကောင်းလားအဲ့ဒီအတန်ကြီးအကျယ်ကြီးလာတာမဟုတ်ဘူး God the Father အတန်ကြီးတော့အဲ့လိုတူတူလေးမဟုတ်ဘူး Father God ရဲ့အတန်ကလည်းတမုတ်တရားရေလှိုင်းလုံးပါလေအတန်ခုနှစ်တန်လောက် roar ကြီးကြလို့အလိုလိုလာတာ wave ကြီးအလိုလိုလာတာ creation လုပ်တယ်ဆိုလေလက်သေးပြီးလိုက်လို့အလိုက်တဲ့အခါမှာဘာဖြစ်သွားသလား wave ကြီးထွက်သွားတာသူ့ဘက်ကနေတခေချင်းနှုတ်တော်နဲ့ထွက်လိုက်တဲ့ wave ကအဲ့ဒီ wave က create သွားလို့တာဒီအမှောင်ထဲမှာ wave တွေသွားတာ sound wave တွေသွားတာအဲ့ဒါတွေကောင်းလားpoint ကပါလေ holy spirit တန်နဲ့ father god တန်သူ father god တန်က line wave ကြီးကြီးနဲ့လာ holy spirit တန်က it's a very small still small ဆိုတာတူလေးကြာတယ် still ဆိုတာငိမ်သက်တယ်ခနာကိုမှလေအတန်တွေထွက်နေတာအိုးစာမဟုတ်ထားပြီးထားလို့ရှုပ်ချက်တွေခတ်နေမလား loud voices အဲ့ဒါမျိုးမဟုတ်ဘူး holy spirit တန်က small little voice အဲ့ဒါလေးနားတွေလှင်ရတအားပါတယ် holy spirit ရဲ့ဘိတ်သိက်ခံထားတဲ့လူကလေမတ္တတိစကားကိုသင်ပေးလိုက်ပုံပုံပြီးထက်မြက်လာတယ်ရှာဖြစ်လာတယ်တိလားအဲ့ဒါခွဲတော့ခရစ်စိတ်တင်နေဆရာကြီးပုံပုံပြီးတုံတုံတုံလာတယ်ဆိုတော့ Holy Spirit မရှိလို့ Holy Spirit ရှိရလို့ထက်လာပြီးတောင်းလို့တာမများထက်တာအဲ့လိုဖြစ်လာတာ power ရေအဲ့ဒါအညက်တွေပြောနေတာနော်ခမရောက်တင်နေဆရာအတုလာဆက်လာဆိုတော့အဲ့ဒါနားလဲဆရာတရားအပေါ်ကနေတက်ပြီးတင်နေပြီးတော့ဖခင်သခင်ရဲ့ဗိသိက်မရှိဘူးဆိုရင်တုံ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 လာတရားမဟောနိုင်လို့ဟိုဆိုတော့ခေါ်တချင်းဆိုခိုင်းဟို drama ခေါ်ဟိုလောက်ခိုင်းဟိုဟာပြဆက်ပြအဲ့ဒါကြီးလုပ်နေတာတရားမဟောနိုင်တော့ဘူးတရားပါလို့မဟောနိုင်လဲ Holy Spirit မရှိလို့Holy Spirit ရှိရလို့ပါလေဘာမှမလုပ်ဘူးလာဖွင့်အကုန်ပြောမယ်ထိုင်းဟောချပိုက်တာကွာတယ်ဘာဖြစ်လို့လဲသိလား तू ဟောတာမဟုတ်ဘူးလေ तू က तू ကြားတာဘာလို့တာလဲပြန်ပြောတာခရစ်တော်လေ तू ဘာလို့တာလဲခမင်းတော်ပြောရင်ဟောပဲငါပြောတာငါဟောချင်တာငါမဟုတ်ဘူးကိုခရစ်နေရောလေဘာလို့လဲ Holy Spirit ပြောတာပဲကျွန်တော်ကြားတာပဲကျွန်တော်ပြောတာလေ Perfect prophet characteristic တုံးခု vision wisdom voice ချက်ထားလိုက်နော်မသိတဲ့လူတွေFalse prophet ပဲ or တက်တဲ့လူတွေ false prophet characteristic ဆက်နှစ်ချက်ကိုစာရွက်ဝင်ပြီးအသိတော်တွေမှာတင်ပြီး accusation လုပ်တက်တဲ့လူတွေ true prophet characteristic သုံးချက်ရှိရရှင်းကြည့်လိုက်ဝင်ချင်းဘလောက်တာလဲဆိုတာ true prophet characteristic သုံးချက်ထဲမှာ picture vision ဆိုတဲ့အရာတောင်မှ false prophet လို့ accusation လုပ်နေလူတွေလေသေတာသေသွားမယ်မမြင်ရဘူးအဲ့ဒါ number 1 number 2 wisdom ဆရာတော်မင်းကြီးတောင်းချလိုက်တာလေပေးချလိုက်တာမှလမ်းမြင်ရပဲဘုရားသခင်လုပ်လိုက်တာအဲ့ဒီ wisdom ကြီးစံတာအထုလုံးမှာကျွန်တော်ဘာလို့ကျွန်တော်ဆိုကျွန်တော်အဲ့ဒါပဲတောင်းတာThe wisdom is Jesus Christ. The wisdom is the Logos. John 1:1, in the beginning was what? The word was with God. The word was what? God. Any word. Logos is wisdom, man. Now, let's check it out. Number one, what do you want to say? Picture, vision. Vision being wisdom. Yeshua, now let's check it out. Voice. Voice, what do you want to say? Holy Spirit, your voice. You see that? Okay? Okay. Jesus, I'm going to say, I'm going to say, I'm going to say,the first prophet and the perfect prophet အကြောင်းကိုကာကနနာပေါ့နော်ရှင်းရှင်းလင်းလင်းရှင်းပြသွားပြီတဲ့ကြောင့်မလို့ဆရာခရစ်ကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ် Thank you ပါ Okay ဆရာနောက်တစ်ပိုင်းလေးပေါ့နော်ကျွန်တော်တို့အခုပြန်ပြီးဆရာကနေပြန်ပါလိ First prophet တွေ perfect prophet တွေကြောင်းရှင်းပြပြီးပါတယ်ကျွန်မကျွန်တော်တို့ဒီကျွန်တော်အခုသတိကျင်တာလေးကျွန်တော်ကြားဟာလေးရှိရဗျာအာဘာလဲဆိုတော့တရားဟောတဲ့အခါမှာတရားဟောနေအစစ်အစစ်ရှိရဲ့လို့ကြားရပါတယ်။ဘယ်နှစ်ရှိပါလဲ။ဆရာကျွန်တော်လည်းသိချင်ပါရဲ့ဗျ။တရားဟောတဲ့အခါမှာအစစ်၆စစ်ရှိတယ်။တင်းနှစ်၃ကအပေါ်ကတကယ် selection အစစ်နေပေါ့နော်။၄၅၆ကအောက်ကအစစ်နေ။ဆိုတော့ကျွန်တော်အောက်ကနေစပြီးတော့ပြောမယ်နော်။နံပါတ်၆ကနေစပြောမယ်။နံပါတ်၆စပြီးတော့မပြောခင်နံပါတ်9ဆိုတာရှိတယ်။ဒါပေမဲ့နံပါတ်9ကိုကျွန်တော်စရေးမသွင်းထားဘူး။အဲ့ဒီနံပါတ်9တရားဟောတဲ့ဟာက motive ကဘာကြောင့်တရားဟောရဲဆိုရင် motive ကပတ်စံရဖို့အတွက်ဆိုရဲဟာပေါ့နော်ဒါကြောင့်မလို့ကျွန်တော်စီးရမသိဘူးနံပါတ် 7 ကိုကျွန်တော်ဖြုတ်လိုက်တယ်ဆိုတော့နံပါတ်6ကနေကျွန်တော်စပြောမယ်တရားဟောစရာတွေအတုတွေဘယ်လိုဟောလဲဆိုရင်နံပါတ်4 5 6နဲ့ဟောပါလေအဲ့ဒီမှာနံပါတ်6ဆိုရဲအစင်ကဘာလဲဆိုရင်ဘာလို့ထင်လဲစဉ်းစားကြည့်လေဘာလို့ထင်လဲဒီတရားဟောစရာဆက်လားတုလားဆိုရဲဟောနေတဲ့အစင်ကိုတို့ကြည့်ကြည့်လိုက်ရင်ဘာကိုအရင်ဆုံးတွေ့ရမလဲဒီတရားဟောဆရာသည်သူများရဲ့တရားဟောချက်ကိုခိုးပြီးတော့ဟောတဲ့တရားဟောဆရာဖြစ်ပါတယ်။နံပါတ်1ကခိုးဟောတာเนาะနံပါတ်6ခိုးဟောတာခိုးကူခိုးနာထောင်ခိုးဖက်ခိုးဟောတခိုးရည်ပဲဟဲ့ခိုးရင်ခိုးရည်လေမဟုတ်ဘူးလား
ဖယားတကြီးရဲ့တရားဟောချက်ဆိုခေါ်ရတာမဟုတ်ဘူးဝိညာဉ်တော်ရဲ့ဖွင့်ပြချက်နဲ့ဟောရတာဝိညာဉ်တော်ရဲ့ဖွင့်ပြချက်မရှိမဟောနဲ့ဗဇက်ကိုဆယ်လိုတိတ်ကတ်တာဟုတ်ဘူးလားရှက်ရတယ်သူများရဲ့တရားဟောချက်ကိုခိုးပြီးတော့ဟောတယ်ဆိုတိတ်ရှက်ဖို့ကောင်းတယ်တိတ်လားအယားရှက်ဖို့ကောင်းတယ်တာသမီးတိလဲရှက်တယ်မယားတိလဲရှက်တယ်မွေးထားတဲ့မိဘတိလဲရှက်ဖို့ကောင်းတယ်ရှက်တတ်အောင်ကြိုးစားပါနံပါတ်6ကပါလေခိုးတဲ့အရာခိုးပြီးတော့ကူးတာခိုးပြီးဖတ်တာခိုးပြီးတော့အကုန်ခိုးတာကြီးပဲဘလို့ပဲခိုးခိုးခိုးတာကြီးပဲเนาะမလုံနဲ့ကျွန်တော်ရဲ့ Facebook wall မှာတက်ပြီးတော့ဖတ်ပြီးတော့ခိုးပြီးတော့တရားဟောချက်တည်းမှာလည်းပြန်မထက်နဲ့ဖယားနဲ့ direct အချိန်ယူပါအချိန်များများဖယားတကယ်နဲ့ယူပါကျွန်တော်ထက်အများကြီးဖွင့်ပြပေးလိမ့်မယ်တန်ရှင်းတော့ဝိညာဉ်တော်တောင်းခံပါเนาะအဲ့တော့နံပါတ်6ချက်နံပါတ်5ဘာသာရေးပေါင်းနေအောင်ဟောတာလေဘာသာရေးပေါင်းရင်ဟောနေသည်လား heaven တရားဟောချက်ကိုလေဘာသာရေးပေါင်းနေရဘယ်တရားဟောဆရာမဟောလို့မရဘူးကျွတ်သွားလိမ့်အကုန်ကျွတ်ကြသွားလိမ့် title လေးလည်းကျွတ်ကြသွားပစိုးလေးလည်းကျွတ်ကြသွားအကုန်ကျွတ်ကြသွားဗျံညံ့ကိုရှက်ကွဲသွားလိမ့်မယ်ဘာသာရေးပေါင်းရဲ့အပြင်မှာရှိပြီးဖယားနဲ့ direct တွေ့ထားတဲ့လူပဲ heaven ကိုဟောလို့ရဟုတ်လားမဟုတ်ဘူးလားဒါပဲလေအဲ့တော့နံပါတ်5ကပါလေဘာသာရေးပေါင်းနေရနေဟောတာနံပါတ်၄လူထင်ကြည့်အောင်ဟောတာတရားဟောပြလိုက်တဲ့အခါမှာ manipulation နဲ့ဟောရင်လို့ခေါ်တယ် talent နဲ့ဟောရင်လို့ခေါ်တယ်အဲ့ဒါနံပါတ်၄ group ထဲမှာပါတယ်လူထင်ကြည့်အောင်ဟောတယ်တရားဖြင့် talent နဲ့ဟောတယ်ကိုကတော်တယ်လူအကင်တက်တယ်လေတရားဟောဆရာရဲ့အဲ့ဒါ control နဲ့လေဟောနေတဲ့ audience ကိုဒီလိုကင်လိုက်တာဟာရည်စရာလုပ်ပြီးဟာလို့ခြောက်လိုက်ဟာမုတ်ဆွေးနေကုန်လုပ်နိုင်တာအဲ့ဘာလုပ်နေလဲ talent လုပ်နေတာခမည်းကတရားဟောနေတာခမည်းကပြဆက်ပြနေတာမဟုတ်ဘူးနော်လေသာဂျက်ကက်တွေဝတ်ပြီးအကောင်းဆုံးပေါင်းမိတွေဝတ်ပြီးဟိုဘက်ဆောက်လိုက်ဒီဘက်ဆောက်လိုက်နဲ့ဝတ်ပြီးတော့လုတ်တဲ့ဟာဒီတရားဟောတာမဟုတ်ပါတရားဟောတဲ့အခါမှာတက်လက်နဲ့မဟောရဘူးတရားဟောတဲ့အခါမှာ1 2 3ဆိုတဲ့အပေါ်ကအဆင့်30နဲ့ဟောရတယ်4 5 6ဆိုတဲ့အဆင့်နဲ့ဟောတာအတုဆိုပါပြီမဟောနေများအလုံးဒီတရားရည်တော့ it's vain ဖះလေးစက်လိုက်အပေါ်မှာဘာမှမကြံဘူးတို့ကလည်းသိတယ်မကြံဘူးသာတီပီးသားအမလေးဟိုဘက်ကလည်းလည်းသိတယ်ဘာတော့ဟောနာလဲပစံ or fame နာမည်ကြီးပို့ဒါပဲဟောနေတာသူတို့မသိညာတယ်သိတာပေါ့လူတွေပဲဟာကြီးတုံးသိတယ်သူတို့သိသူတို့လုံနေကြီးကချက်ကပါလေပစံရဖို့အတွက်လုံနေဒါမှမဟုတ်ဘာဖြစ်လဲ fame နာမည်ကြီးပို့အတွက်ပဲလုံနေတာစက်လိုက်ဘာမှမကြံဘူးအပေါ်မှာမင်းနဲ့များစက်လိုက်ဘာမှမကြံဘူးကြံဖို့တာမှမကြံတာဘာမှမကြံတာရှင်းလားအဲ့ဒါကိုသူတို့ကတီပီးသားမသိတာဘယ်သူလဲနားထောင်နေတဲ့လူတွေအဲ့နားထောင်နေလူတွေအဲ့တရားဟောချက်တွေကိုแชร์တာလေကျွန်တော်ကကြည့်ပြီးလေအဲ့နားထောင်နေလူတွေကိုတနာမိတာအကောင်လုံးလိုက်တာလေဒါကြောင့်ကျွန်တော်အများနဲ့ပြောရတဲ့စကားရှိတယ်ဟေးကိုဟာကိုငရဲစင်ကြီးဆင်းလို့ရတယ် welcome တွားတော့တွားလို့ရတယ်ဘာဖြစ်လို့ innocent ဖြစ်တဲ့ဗမာတိုင်းရင်းသားလေးဗမာလူမျိုးလေးတွေကိုခေါ်ရတာလေကိုငရဲစင်ကြီးကိုပါကိုဆင်းမလားဘာလို့သူများတွေကိုမျက်စိပိတ်လိုက်တာလေဘာလို့ဝိညာဉ်မျက်စိတွေပိတ်ပြီးတော့တရားဟောချက်အနေနဲ့လုတ်လိုက်တာလေနှိမ့်ချပလိုက်တာလေတရားဟောချက်တွေနှိမ့်လိုက်တာ level တွေကိုကျွန်တော်ကတင်တယ်ကျွန်တော်ကနှိမ့်ချတယ်ဘာဖြစ်လို့လဲနှိမ့်ထားမှလွယ်လွယ်လေးလုတ်လို့ရတယ်လေတို့လည်းမပင်မမှုလေပတ်စံရှာလို့ကောင်းတယ်လေကျွန်တော်ကဘာဖြစ်လဲတင်းနေအဲ့တော့ clashes ကအိမ်မှာဖြစ်တာဟာဖြစ်မှာပဲဖြစ်အောင်မှာဆွချရအောင်မှာဒီတက်ကိုပြီးတော့ဘာဖြစ်လို့လဲကိုငင်ရောက်စဉ်ကြီးကိုပါကိုဆင်းလို့ရတယ်တိုင်းသားလေးကိုခေါ်မသွားနဲ့မမလူမျိုးတွေခေါ်မသွားနဲ့တခြားလူမျိုးတွေမခေါ်သွားနဲ့မဆိုင်ဘူးကိုပါကိုဆင်းလို့ရတယ်လေကိုကဆင်းရမယ်ဆို they know oh they know ဒီကတော့တို့ဝင်ကြီးကကောင်းသိပြီလားအဲ့တော့4 5 6ကဟောရဲဆိုရင်4 5 6မက်သက်နဲ့ဟောရဲဟာဒီအတုအတုတွေကြီးပဲအကုန်လုံးအတုအတုပဲ1 2 3 ya asit number 3 ကိုရောက်ပြီเนาะ number 3ကဘာလဲဟောတာလဲဆိုရင် holy spirit power နဲ့တရားဟောတာခုနစကားပြောရမယ်နားထဲမှာလာကြတယ်ဒီဘက်မှာပြောရလို့ပြောလိုက်တယ်မလား our father who art in heaven holy is thy name ကိုကျွန်တော်သင်လိုက်တယ်မလားမှတ်မိလားအေးဒါပဲ holy spirit power number 2ကိုရောက်လာတဲ့ခါကျရင်တော်တော်မြင့်လာတာဘာလဲဟောလဲဆိုရင် decorate နဲ့ spiritual gifts တွေရှိတယ်ဟုတ် spiritual gifts တွေspiritual fruits တွေ wisdom ရဲ့ knowledge ရဲ့ combine လုပ်ပြီးဟောတာတကောစနစ်ကိုတိုက်တယ်အသင်းတော်တွေမှာဘာဖြစ်လို့လဲသိလားသူတို့အရင်ကြောက်တာလေ holy spirit ကိုအရင်ကြောက်တော့ holy spirit နဲ့ပတ်သက်တဲ့များအကုန်လုံးသူတို့လိုက်တာလားလူတွေမပွင့်အောင်တားတယ် prophet တွေ line က holy spirit နဲ့ direct ချက်တာလေကျွန်တော်တို့ prophet တွေက holy spirit တို့ angels တို့နဲ့တွဲပြီးလူတွေ deliverance လုပ်တဲ့ line လေအဲ့တော့ prophet တွေကိုတိုက်တယ်သူတို့ကဘာလို့လဲ prophet ဆိုမကောင်းပြောတယ် holy spirit ဆိုမကောင်းပြောတယ်လူတွေဖုံးတာအဲ့ဒီပိုင်းနဲ့လိုက်ဖုံးတာ holy spirit ကိုမရအောင်မရအောင်တားတာလိုက်တာ
hey သူတို့ကအဝေးစီငရေချိုးကမှာတီးပြီးသားသူတို့ကိုသူတို့လည်းသိတယ် they know themselves ပြဿနာဗမာတက်တာလည်းသိလားအဲ့ဒီလူတွေရဲ့တရားဟောချက်တွေနားထားပြီးအဲ့ဒီလူတွေအတင်းတော်တွေမှာရောက်နေတဲ့လူတွေလေ Facebook မှာအဲ့ဒီလူတွေတရားဟောချက်ကို share လိုက်ကျွန်တော်သိချင်တဲ့ဒီဘက်ကနေသွားပြီးမြင်နေရလေတဲ့ sentence ဘာလို့လဲဆိုတာတွေ့လားအဲ့ဒါ number 2 number 1ကအမြင့်ဆုံးပဲဘာလို့ထင်လဲ number 1တရားဟောချက်ထဲမှာအမြင့်ဆုံးတရားဟောချက်Father God ရဲ့လက်ကနေရတယ် direct anointing နဲ့ဟောတာ heaven တရားဟောချက်ကဘာနဲ့ဟောထားတာလဲ number 1နဲ့ဟောထားတာဖခင်ရဲ့လက်ကနေဘိတ်သိမ့်ပေးထားတယ် direct anointing နဲ့ဟောထားတဲ့အရာဒီ heaven တရားဟောချက်ပဲဖြစ်ပါတယ်ဆိုတော့တရားဟောတဲ့အခါမှာ assist ဆိုရင် 1 2 3နဲ့ဟောရင် 1 2 3ဆိုတာဘာတွေလဲ Father God ရဲ့လက်ကနေ direct anointing နဲ့ဟောတာ spiritual gifts တွေ spiritual fruits တွေ knowledge တွေ wisdom တွေ understanding တွေဟောတာဒုတိယ levelတတိယ level holy spirit ရဲ့ဖွင့်ပြခြင်းနဲ့ဟောတာအဲ့ဒီသုံးခုမရှိတဲ့တရားဟောချက်ကိုနားထောင်တာတရားဟောနေလူတွေအပြစ်မဟုတ်ဘူးနားထောင်နေလူတွေအပြစ်ဟောနေလူတွေကလေ they don't really care ပတ်စံရှာနေတာပတ်စံရှာနေတာ they don't care ခင်ဗျားရဲ့မျက်လုံးကြီးပွင့်သွားဖို့နားကြီးပွင့်သွားဖို့ဝိညာဉ်မျက်စိဝိညာဉ်ညာပွင့်လို့ဆိုတာလက်တမ်းကြည့်ဘူးစိတ်နဲ့တော့မရှိဘူးရှင်းလားတို့စိတ်ရင်းရှိတဲ့ဟာဒီပါလဲကားကားကို upgrade လုပ်ပြီးတော့ကားကောင်းပြောင်းစီးဖို့အိမ်ဝယ်ဖို့မိုင်းမှန်နေပြီနိုင်ငံသားတွေတွားနေရတယ်ဆိုတော့အရာဟိုကျေနပ်ဖို့ကျွမ်းဖို့ဒါတွေပဲရှိတယ် nothing in their head carnal minded တွေပဲဇာတိတွေပဲကောက်လောက်အဲ့တော့နားလေရမှာပါလေသိလားတရားဟောဆရာတယောက်တရားဟောနေပြီဆိုရင် 1 2 3 level နဲ့ဟောနေရလား4 5 6နဲ့ဟောနေရလား4 5 6ဆိုရင် don't forget about it အတူကြီးဒါပဲဟုတ်ကဲ့အဲ့လိုမျိုးတီးကြတီးချာပေါ့နော်ဆရာဒီ first prophet ပတ်သက်ပြီးရောလေရှင်းပြပေးလို့ဒီခုနကကျွန်တော်ပြောတဲ့တရားဟောတဲ့ဒီမှာဘယ်တရားဟောဆရာအတူလဲအစ်စ်စ်ခွဲချနိုင်ဖို့အတွက်အတိအကျရှင်းပြပေးတဲ့အကြောင်းကိုဆရာအောင်အားကြီးပြသပါတယ်လို့ကျွန်တော်တို့အခုချိန်မှာဟိုကျွန်တော်တို့မြင်နေရပါတယ်မြန်မာပြည်မှာဒီဘောနော်ဟိုတော်တော်များများတော့ဒီဟိုဓမ္မမှုတွေဆောင်နေတရားဟောဆရာတွေကဘယ်ယာနဲ့ဘောနော်ဒီဘယ်လို level နဲ့တရားဟောနေတယ်လဲဟောကျွန်တော်ခက်တာပြဒီလိုသူကအကုန်လုံးကလည်းလူကြိုက်အောင်ဟောပြောနေကြတော့လူတွေတော်တော်များသူနောက်ဝက်လိုက်နေကြအဲ့တော့ကျွန်တော်ဗာပြမြင်လာလဲဆိုတော့ဆရာတရားဟောခုနဒီ heaven ဒီထဲမှာ heaven မှာပမာလူမျိုး9ယောက်ပဲတွေ့ရတယ်ဆိုတဲ့အရာကလေဆရာဥပြောလိုက်တဲ့ဒီခုနဒီဘောနော်တရားဟောဘယ်သူကဘယ်အစ်စ်နဲ့တရားဟောနေလဲဆိုတဲ့အရာကိုနိုင်နေကြည့်လိုက်ရင်ဩော်ဒါမထူးဆန်းပါလားဆိုတဲ့အရာကိုကျွန်တော်တွေ့နေရပါတယ်အများကြီးဘောနော်အခုဆိုတဲ့ဒီအရာကိုကျွန်တော်တို့ဒီအခုဆရာပြောတဲ့အကြောင်းအရာတွေကိုလည်းကျွန်တော်မြန်မာနိုင်ငံမှာရှိရဲ့လူမြန်မာလူမျိုးပြည်တစ်ကမ္ဘာလုံးမှာရှိရဲ့မြန်မာလူမျိုးတွေအားလုံးတိပီးပြီးရေးဆိုရင်တော့ဘောနောကျွန်တော်တော့မျောနေပါတယ်သူတို့လည်းဒါမျိုးလွဲမှားတဲ့ဘောနောတရားဟောဆရာတော့မလိုက်ပဲလေမှန်ကန်တဲ့တရားဟောဆရာတော့ကိုလိုက်ပြီးတော့မှဘောနောဒီကောင်းဝင်နိုင်ငံတော်ဝန်ဆန်းနိုင်မှာဖို့ကျွန်တော်လည်းမျောနေထားပါတယ်ဆရာဘောနောကျွန်တော်တို့နောက်တစ်ချက်အနေနဲ့ဆရာကြီးအဲ့လိုမျိုးဘောနောဆရာကိုကျွန်တော်တို့ကဟိုဘောနောခုနဘောမိသားဘောနောအဲ့လိုမှဆရာပိတ်သိပေးတဲ့ဆရာပိတ်သိခံစားရတဲ့နေ့ဘောနောဒါက Father God ကနေပြီးတော့မှဆရာကိုပိတ်သိပေးနေ့ရှိပါတယ်အားလုံးကတော့ဟုတ်လို့လားဖာတာကော့ကဖာတာကော့ကမမြင်ဘူးဖာတာကော့ကြောင့်ပြောကြဟိုပြောဖို့မလိုအပ်ဘူးပေါ့နော်သူတို့အဲ့လိုမြင်ကြတယ်ဗျအဲ့တော့ကျွန်တော်ကလည်းသိကျင်တယ်ဗျဘာလဲဆိုတော့ဖာတာကော့ကနေပြောမှဆရာခရစ်ကိုပိတ်သိပြီးနေဆွဲလေးများကျွန်တော်သိခွင့်ရှိပြန်သိခွင့်ရှိပါမလားလို့သိကျင်ပါတယ်အဲ့ဒါလေဗမာလူမျိုးတွေကယေရှုမတင်ဖင်လန်ပြဆိုတော့အဲ့ဒါပဲလေကျွန်တော်တည်းပဲပြောတာပဲဟုတ်တယ်မလားပြောလဲပြောပြရသေးတယ်ယေရှုတင်လားမပြင်ဘူးအဲ့ဒါဘာဖြစ်လဲအဲ့ဒီတောင်သူတို့ခံရမှာပဲလေခံရမှာအိုးအိုးနှုတ်ရက်ဒီကိုအကုန်ခံစားရမှာပြောလဲပြောပြရသေးတယ် Father God ဆိုတာမရှိဘူးတဲ့ဘာကိုကိုယ်လဲကျွန်တော်လည်းပြောတတ်ဘူးတို့ကထင်တာယေရှုပြင်ပြီးတယ်လေယေရှုနဲ့တို့နဲ့ပဲတလောကလုံးမှာနေမယ်ထင်တာယူများယူနေကြလားမသိဘူးအပေါ်မှာ Angel စေတပြုံးလေအပေါ်မှာမောရှိရှိတယ်လေအပေါ်မှာ Father God ရှိတယ်လေအောင်နောက်နဲ့မှန်လို့မရတဲ့ Creative Being အများကြီးရှိတယ်လေဘာတွေလဲဟုတ်အဲ့ဒါကြီးကိုကသွားတေးရောက်ချင်းတပါဆိုရင် Heaven ဆိုတာအဲ့ဒါကြီးလေကျွန်တော်ကပြောလဲပြောပြသေးတယ်ယေရှုကလည်းမတင်သေးဘူးအဲ့တော့ပြောပြမယ်ဘိတ်သိမ့်ပေးတဲ့ရက်ကဘယ်နေ့လဲဆိုတော့ကျွန်တော်အဲ့ဒါမပြောခင်ကျွန်တော်ရဲ့မွေးတက်ဂရိတ်ကိုပြောပြမယ်နော်ခုနှစ်တော့မပြောကျွန်တော်က17ရက်17လမှာမွေးတယ် November 11 17ရက်17လမှာမွေးတယ်ဆိုတော့ property ရဲ့ကဏ္ဍ၄ကဏ္ဍ number 4က property ရဲ့ကဏ္ဍတခေရှုကလည်း၄ကဏ္ဍမယ်လေသူကလည်း property ပဲဆိုတော့၄ကဏ္ဍ property ရဲ့ကဏ္ဍလို့ဘာလို့ပြောလဲဆိုတဲ့အခါကျတော့ဒီအိညာကဒီဟိုဘက်ကဘာလာဖျားနေလေပြိုင်နေမလားပြိုင်နေတဲ့အခါကျမင်းကိုကောင်းကင်ဘုံကကြောက်လို့တဲ့အခါကျရစ်ပလင်တက်လိုက်တယ်မလားရစ်ပလင်တက်လိုက်ပြီးတဲ့အခါကျနွားကိုတကောင်နဲ့တတ်ပြီးတဲ့အခါကျရစ်ပလင်ဘုံမှာတင်းနေနွားရဲ့အောက်မှာထင်းုံထားတယ်နွားကိုတင်းနေပြီးတော့နွားရဲ့အပေါ်မှာထင်းုံထားတယ်ပြီးတော့ဘာလုပ်လဲရေဘုံလေးဘုံကိုနွားဘုံမှာရေလောင်းနေပလင်တစ်ခုလုံးရေဘုံလေးဘုံနဲ့လောင်းနေဘာကဏ္ဍလဲလေး
ေါ်လိုက်တယ်အပေါ်ကနေပြီးကြလာတခင်ရှုရက်ဘယ်နဲ့ဘယ်40လဲရက်40အစားရှောင်နေရှင်မြန်ထောက်ပြီးတော့ဘယ်နဲ့လဲရက်40 number 4 league name ဒီဖျားတခင်ရဲ့ prophet ရဲ့ကနန်း prophet ဒီအကောင်မှရက်40အကောင်လုံးလာတာတရားတစ်ခုဟောရမယ်ဆိုရင်လေအလုံးပြပြလိုက်မယ်နော်ကျွန်တော်ရက်40ချစားမယ်ဘယ်တော့မှလေတရားဟောချက်တစ်ခုပြီးရင်ပြအောင်မဟုတ်ဘူးဝါသနာမပါဘူးကျွန်တော်တည်သွားပြီး250ကျွန်တော်တရားဟောတဲ့ဂျိုင်ခဲ့လိုက်မယ် quality ကိုပဲကျွန်တော်ထားခဲ့ပြီးတယ် name ကိုထားခဲ့ပြီးတယ်အစ်စ်တရားအဲ့လိုအလုံးလုံးတာဘာဖြစ်လို့လဲဒီလားဖျားနဲ့အချိန်ယူတဲ့အရာဒီအသက်တရားဟောချက်ကောင်းတစ်ခုထပ်ဖို့ဆိုတာဒီလူဘယ်လောက်ပေးဆက်လဲဒီလူဘယ်လောက်ဖျားနဲ့အချိန်ယူလဲရအဲ့တရားဟောချက်ကိုထောင်တက်တာဖျားနဲ့တရားဟောချက်အိုအချိန်ယူနေဟာပေါ့နော်ပြင်စင်နေဟာလုံးဝမရှိဘူးဟိုလဲပြောရဒီလဲပြောရဟိုလဲသွားဒီလဲသွားအဲ့လိုလုပ်နေတာဘာဖြစ်လို့တရားဟောချက်တွေမကောင်းမကောင်းတာအဲ့ဒါကြောင့်လေပြင်စင်ချိန်မှမရှိတာအဲ့တော့ကျွန်တော်အဲ့ဒါလုံးဝဖြစ်မခံဘူးကျွန်တော်တရားဟောချက်တွေကျွန်တော်အမြင့်ဆုံးကိုရဖို့အတွက်တရားဟောချက်တပုတ်ဟောရမယ်ဆိုရက်40အစားဆောင်လေအဲ့တော့၄ဒီ property ရဲ့ကဏ္ဍကျွန်တော်ဒီလက်မှတ်၄မှာလေမလို့ခြင်းမအဆုံး property လေမဖြစ်ခြင်းမအဆုံးဖြစ်နေရတယ်17ရက်17လလေ1111လေပေါင်းကြည့်၄တစ်ကပဲဘယ်နှလုံးနဲ့၄လုံး and I was born စနေနေ့မှာမွေးတာဒါက17ရက်17လမွေးနေ့ကိုပြပြဖခင်တခင်ရဲ့အဲ့ဒီ vision heaven ကိုခေါ်သွားရဆိုတဲ့ရက်ကလေ10/10/2013 10ရက်10လ2023မှာကျွန်တော်ကိုခေါ်သွားတာဟုတ်ကဲ့ဒီစမြိုင်းတင်ပါတယ်ဆရာအဲဆရာရဲ့ပိဋကပြနေတယ်ကျွန်တော်လည်းသိလိုက်ရရပေါ့နော်ဒါတဲ့ဆရာချွတ်ချွတ်ဒါဆရာတကယ်ပိဋကရလားဟုတ်လားမဟုတ်လားဆိုတော့သူကလေသူကတော့လုံးဆက်ကြီးလို့သူကမြင်ရဒါပဲဟိုလုံးဆက်ဟုတ်တာမဟုတ်တာဒါဆရာတဲ့ကလည်းရှင်းပြီးပါပြီအကုန်လုံးကရှင်းပါလုံးဆက်လို့ပြောတဲ့လူတွေကလည်းသူတို့ဆရာနဲ့သူတို့နဲ့ရှင်းသူတို့နဲ့ဖျားနဲ့ရှင်းမှဘာဖြစ်သွားပါပြီနော်ဆရာကျေးဇူးများတင်ပါတယ်ဒါမှမဟုတ်အတိအကျရှင်းပြပြီးကျေးဇူးများတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာတော့ဆရာရဲ့ကျွန်တော်တို့ဒီ Heaven DVD နဲ့ကျွန်တော်တို့တကွာလုံးမှာအားလုံးကိုအမခန်းပေါ့နော်ပေါ့ပေါ့ဒီပေါ့ပေါ့မြများကိုရောက်သွားကြလူတွေလက်ထဲဟိုတော့ဟိုဒီကျွန်တော်ဗမာပြည်မှာဆိုရင်ဟိုမြန်မာပြည်ရှေ့ဖြတ်နောက်ဖြတ်တောင်ပတ်စွန်နေဟိုမြောက်ပတ်စွန်တိကိုအကုန်ရောက်သွားပါပြီဗျဘောနောအားလုံးကလည်းဒီအခွေကိုနားထောင်ပြီးအချိန်မှာဘောနော Heaven you ဘာလဲဆိုတော့မျက်စိတက်မြင်သွားကြပြီအဲ့တော့နောက်တို့ဘက်ကမိခွန်းတို့ခုဘက်ကဒီဘာပဲရှိလဲဆိုတော့ဘောနောကျွန်တော်တို့အခုဒီ Heaven မြင်ရဒီ Heaven ဘလိုကြီးတယ် Heaven မှာဘာတွေတွေ့ရလဲဆိုတဲ့အရာကိုဆရာရဲ့ဖွင့်ပြခြင်းနဲ့ကျွန်တော်အားလုံးမျက်စိတက်မြင်လိုက်ရတယ်ဗျဟောကျွန်တော်တို့ကတ်တည်နေတာကဘာလဲဆိုရင် heaven ကိုရအောင်ဘာလုပ်ရမလဲဟဲ့မိကွန်ဒီအော်လေးကိုရေးကြည့်ရမိကွန်ဖြစ်ပါတယ်လို့တကယ်ရှုကဘာပြောလဲရေနဲ့ဝိညာဉ်မမွေးရင်တောင်းငင်နိုင်ငံတော်မမွေးရဘူးကိုယ့်ရဲ့ဝိညာဉ်မမွေးဘူးဆိုရင်လေခင်ဗျားခင်ဗျားဘယ်ဘာသာရေးဘာမင်းကသင်ရုပ်ဆရာပဲလို့လို့တော့ဘာကြီးပဲလို့လို့မရဘူးမရဘူးမရဘူးခရစ်တော်အပြတ်ပြောထားပြီးသားရေနဲ့ဝိညာဉ်မမွေးကေတာဆိုဝိညာဉ်မမွေးဆိုပါလေပြောလေဖဲစင်မှာဝိညာဉ်မွေးတာတခေရှုကိုယုံကြည်လို့ပြောလိုက်တဲ့အချိန်မှာဝိညာဉ်မွေးတာလားနှစ်ချင်းခံလိုက်တဲ့အချိန်မှာဝိညာဉ်မွေးတာလားကိုမသိတဲ့အချိန်မှာကိုယ့်ကိုယုံကြည်ခြင်း test တွေလုပ်သွားပြီးတော့ကိုမသိတဲ့အချိန်မှာကိုယ့်ရဲ့ spiritual birth က holy spirit အဖြစ်ဖြစ်သွားတာလားဘယ်ဖြစ်ရင်းမလဲကိုမှမသိလိုက်တဲ့အချိန်မှာဖြစ်သွားတာနောက်ကနေဝင်ခံလိုက်တဲ့အချိန်မှာ salvation ရတယ်ဒါပေမဲ့ဝိညာဉ်မမွေးသေးဘူး it takes time မိမနဲ့ရောက်ကြတဲ့ဒီနေ့ကာမဆက်ဆက်တယ်မနေ့ပြန်ပိုက်ထဲကနေကလေးထွက်လာကိုလာတိတ်တည်ယူပါတယ်အဲ့တိုင်းပဲလေနောက်ကနေဝင်ခံလိုက်တယ် salvation တော့ရတယ် but ဝိညာဉ်မွေးဘူးဝိညာဉ်မွေးဖို့ဆိုတာတန်ရှင်းတဲ့ဝိညာဉ်တော့ test တွေလာတာကောင်းကောင်းဗမာစကားနဲ့ပြောလို့ဆိုဖျဲတာရေးလဲဖျဲတာရေးလဲကျွေးတာဆွဲချရတဲ့ဟာရောတင်တဲ့ဟာရော training အိုးအကုန်လောက်တာဒီမှာအဲ့ဒီဒံကိုမခံနိုင်တော့လေ crusade မှာလုပ်တဲ့လူတွေ bible study တင်တဲ့လူတွေကလေ christian level လောကမတင်တာကြောက်လို့တင်လဲမတင်ရဲဘူးအဲ့တော့ဘာဖြစ်လဲ salvation နဲ့ grace ပဲလဲ oh oh ah oh အဲ့အပိုင်းမှာလဲနေမဟုတ်လို့နေဆက်ကုတ်ကဒီဘက်ကမလာရဲဘူးဒီဘက်ကမှာပဲပြတကယ်အစ်စ်တရားဒီဘက်မှာလောက်တာလေအစ်စ်တရားဒီထဲမှာနေနေတာလေဆိုတော့ကိုယ်ဝိညာဉ်မွေးမွေးဆိုတာတန်ရှင်းသောဝိညာဉ်တော်လောက်မှရတာကိုယ်လည်းလောက်လို့မရကိုယ့်ရဲ့နှုတ်ကနေဝင်ခလိုက်တာခရစ်တော်ကိုယုံကြည်လိုက်တဲ့အတွက်ကြောင့်လည်းကဲတင်ခြင်းရတာလေခရစ်တော်ကိုယုံကြည်လိုက်တဲ့ကြောင့်လည်းအပြစ်စင်ရင်ချင်းဆိုတဲ့ second death ကနေလွတ်သွားတာဒါပေမဲ့ heaven နဲ့ကိုဝင်တဲ့အရာတိခရစ်တော်ပြောတဲ့စကားဘာပြောတာလဲ heaven နဲ့ဝင်မှုတော့ရေနဲ့ဝိညာဉ်မွေးရတာကိုယ်ဝိညာဉ်မွေးမှ heaven နဲ့ဝင်လို့ရတယ် spiritual birth machine forget about itမြန်မာ crusade ဘလောက်လို့မြန်မာ church မှာ ministry ဘလောက်လို့ဘာ ministry ပဲလို့လို့ facebook မှာလိန်တဲ့ ministry လို့ပြီးလူတွေကကိုယ်အထင်ကြီးနေလဲမမွေးဘူး။ဖခင်ကမှဟိုလူအတင်းပြောဒီလူအတင်းပြောလည်းမမွေးဘာကြီးပဲဖြစ်နေပြီမမွေးဘူး။ဘယ်ဘာသာရေးခိုင်းကနာအောက်မှာဘေးရာဒုနဲ့ပဲလို့လို့စိတ်ကိုဝင်စားဘူး။ကျွန်တော်လည်းစိတ်ဝင်စားဘူး။ဘာလို့မှလဲ။အပေါ်တွေလေး
ဟုတ်တယ်အဲ့တော့ဘာဖြစ်လဲရေနဲ့ဝင်ရင်မွေးရနိုင်မယ် number 1 number 2 အချက်ကသင်တို့ဒီပြောင်းလဲ၍သူငယ်ကဲ့သို့မဖြစ်နေစား humbleness ကိုပြောတာ which is teachable spirit ကိုပြောတာမှတ်ထားနိုင်စကားအောင်သင်တို့ရေပြောင်းလဲပြီးသူငယ်ကဲ့သို့မဖြစ်စားဘာပြောရလဲ humble ဖြစ်ကန် humble ဆိုရဲအဓိကအချက်ကဘာလဲ teachable spirit သင်လို့ရတာလေဆရာခရစ်မောက်ဒါမျိုးတွေလာမပြောနဲ့တော့ကျမအဖေကဒါမျိုးတွေရဆိုထားခဲ့လိုက်တဲ့အနေမှာဖခင်ကချက်ချင်းစကားပြောတာကြားရယ်နော်ဒီမာဒီလိုမျိုးလာပြောနေတယ်နော် rebellious spirit နော်တင်ပင်းတယ် rebellious လုပ်တယ်နော်ကိုယ်ကိစ္စကိုရှင်းတာရှင်းတော့ဝင်ကျွန်တော်ဖျားထားပြီးကျွန်တော်ထွက်သွားပြီဘာဖြစ်လို့လဲပြုတ်ပြင်းပြောင်းလဲလို့ကျွန်တော်မလုပ်ဘူးကျွန်တော်ဒီပြောတဲ့လုပ်ပဲလုပ်တယ်ပြုတ်ပြင်းပြောင်းလဲလို့ဘယ်သူကလုပ်တာလဲတန်ရှင်းတော့ဝင်ကျွန်တော်လုပ်တာလူဆိုတာကိုယ်အပိုင်းနဲ့ကိုယ်လုပ်ရတယ်ကိုယ်အပိုင်းနဲ့ကိုယ်ကျွန်တော်ရဲ့ဘိုင်းကပြောပြတယ်တွင်တင်တယ်ဖျားပြောခိုင်းတာကျွန်တော်ပြောတယ်ပြုတ်ပြင်းပြောင်းလဲတဲ့လုပ်ကိုတန်ရှင်းတော့ဝင်ကျွန်တော်လုပ်တာအဲ့တော့ပြောပြတာနားမခံကျွန်တော်ဘာလုပ်လဲ holy spirit နဲ့ကျွန်တော်ချိန်တာ direct ပဲဖျားကြီးဒီမှာတော်တော်မမတ်ရန်ပြောထားတာနော်ဟဲ့မဒီဗီဒီယိုဒီလိုမှရန်ပြောထားရယ်နော်ဒီတရားဟောချက်ကိုဒီလိုလို accusation လုပ်ထားရယ်နော်တန်ရှင်းသောဝိညာဉ်တော်ဘုရားကြားရယ်နော်အဲ့လိုခေါ်တာကကျွန်တော် prophet ဒီမှာပါဝါရှိတယ်လေ father ကိုကိုခေါ်လိုက်မိတော်ကြားရယ်ပါဝါရှိတာပေါ့အိုးရှိတာဟောဘက်ကနော်လုံနေတယ်စိုက်တာလုပ်လို့ရတယ်အကုန်လုံးတက်ကြပုတ်ကောင်းတယ်ဟိုထဲမှာဓမ္မအောင်ထဲမှာလေအေလိယအေလိရှေ तू ကတက်လာတဲ့တောင်ပေါ်ကိုလေတက်လာတဲ့ခါကျသူ့ရဲ့နှစ်ဖူးအေရှေနှစ်ဖူးကနှစ်ဖူးပြန်တဲ့ခါကျတော့အဲ့ဒီမြို့တက်လာတဲ့မြို့ရဲ့အပြင်မှာကွာလူပြိုတွေကထိုင်နေတယ်သိမလဲဗမာတမ်းနဲ့ပြောမယ်ဂီတာထိုင်ခေါက်နေသိရလားဟာဘိုးကြီးကတော့ဤတက်လာတယ်သူလှောင်တာလေအေလိရှေကဘာလုပ်လဲနောက်ပြန်လှည့်လာနောက်ပြန်လှည့်ကြည့်ပြီးတော့ကောင်းကင်ကိုကြည့်ပြီးတဲ့ခါကျစိန်ဆိုတာထာဝရဘုရားရဲ့နာမတော်နဲ့ထိုလူလေး14ယောက်တို့ကိုတဲ့တောင်းနေကနေဝတ်ဝံမှာနှကောင်ကထွက်လာပြီးတော့ကိုက်တက်ပြီးတော့အဲ့နေမှာတက်တာသွေးတွေဂုတ်ကနေထွက်ပြီးအဲ့နေမှာတိတ်တာဖတ်ကြည့်ဓမ္မဟောင်းထဲမှာရှိတယ်ပရောဖက်တွေလုံးလုံးမရဘူးပရောဖက်တွေကဘာဖြစ်လို့လဲသူတို့ကဘုရားသခင်လေးလည်းဘာမှကောင်းထဲမှာရှိမရှိဘူးတိတ်တိတ်ချာချာဘုရားအတွက်ကိုသူတို့ကပေးဆက်တယ်လူတွေသူတို့မှာပါဝင်ရှိတယ်အသက်ကိုရုပ်တိုင်းပိုင်ခွင့်ပါဝင်ဒီ prophet တွေမှာရှိတယ်။သောက်ဆန့်လို့မရဘူးနော်။ဒါကြောင့်မလို့သူတို့ဟောထားတဲ့တရားဟောချက်တွေသူတို့ပြောတဲ့အချက်တွေအကုန်လုံးအကဲစတော်ရင်သူတို့ကဘာလုပ်ခဲ့လဲ Holy Spirit နဲ့သူတို့ကပြောတာ။တန်ရှင်သောမင်းတော်ဘုရားကြားလာဒီမှာ rebellious spirit နော်။ဒီမှာခေါင်းမှာပြနေနော်။ဒီမှာဟိုဖြစ်တယ်ဒီဖြစ်တယ်ဘောက်တောက်ပေါင်းစုံပြောနေတာ by name နဲ့တင်ပလိုက်တာအဲ့မှာလက်တော်ချက်ပြီးပြီးစားလမ်းပြတ်အသွားပြီးအဲ့သွားပြီးသွားပြီးသွားပြီးသိကြဖို့ကောင်းတဲ့အချက်ကနော်အဲ့ဒါကိုသတိထားရမယ်ဆိုတော့ခုနပြောတဲ့အတိုင်းပဲပေါ့နော် heaven ရအောင်ဘာလုပ်ရမလဲဆိုတဲ့အခါမှာယဉ်တဲ့ဝိညာဉ်မွေးရမယ်ဖြစ် teachable spirit ဖြစ်ရတယ်သူများသွန်သင်တဲ့အရာဒီဘုရားသခင်ရဲ့တရားဟောချက်ဒီအာလို့ဝိညာဉ်တော်နဲ့လာဟုတ်လားမဟုတ်လားဆိုတာလေလူတကာဘာအတင်းပြောစရာလိုလဲကိုနဲ့ဘုရားနဲ့ relationship ရှိဆို main line လို့ရတာပဲမဟုတ်လားဘာကြောက်နေတာလဲကောက်နေတာလား main line လေဘုရားကိုဘုရားကဒီတရားဟောချက်ကြီးကစစ်လားတူလားဖျားကင်ကျွန်တော်ပြောပါကျွန်မကိုပြောပါဆိုကိုနဲ့ဖျားနဲ့တကယ် relationship ဆိုအတန်တော်လာမှာပဲလေအတန်တော်လာတဲ့ခါကျရင်ဘာဖြစ်လဲကြားမှာပဲလေကိုနဲ့ဖျားနဲ့ relationship မှာမရှိတာမရှိတော့ဘာဖြစ်လဲမေးလို့မရဘူးမေးလို့မရတာဖြေလဲမလာဘူးလေအဲ့ဒါ heaven ကိုဘယ်လိုရောက်မှာတော့တွေ့လားအသွေးတော်ယုံကြည်ရမယ်အရေးကြီးတဲ့အချက်နောက်ဆုံးဘာဖြစ်လဲအဆုံးတိုင်အောင်သစ္စာစောင့်ရမယ် resurrection power ကိုလည်းယုံကြည်ရမယ်အဲ့တော့ဒီအချက်တွေကိုလုံးဝမေးလို့မရဘူးဟုတ်ကဲ့ပါဆရာကျေးဇူးများတင်ပါတယ်တကယ်ဒီကကြတဲ့ကျွန်တော် heaven ဒီဟိုကိုဘလို heaven ကိုဘလိုမျိုးရအောင်ဘာလို့ရမလဲဆိုတော့ဒီကြရှင်းပြရတော့ကြောင့်ကျေးဇူးများတင်ပါတယ်လို့ဒုတိယပေါ့နော်ကျွန်တော်နောက်ဒီ make up တွေရှိရဗျကျွန်တော်တို့အချို့လူတွေပေါ့နော် heaven မရောက်နိုင်ဘူးဒီဘုရားတခင်ဘုရားတခင်မြတ်ဟိုပေါ့မျက်နှာတော်ကိုမဖူးမြင်ရတဲ့ဆုံးရှုံးမှုရဲ့ခံစားချက်လေးတစ်ချက်သိချင်ပါတယ်ဗျဘုရားရဲ့မျက်နှာတော်မဖူးမြင်ရတဲ့ဆုံးရှုံးမှုကဘာနဲ့မှလည်းလို့မရဘူးအထက်နေရာလောက်ရှိတဲ့တိုက်ပေါ်ကနေလေနောက်ကနေစောင့်ကန်ချလိုက်ပြုတ်ကျသွားတဲ့အတိုင်းဟာဒီလည်းဖြစ်သွားပြီအဲ့ဒီမှာအသက်ပါသွားတဲ့အတိုင်းလောကကြီးမှာလေ heaven တရားဟောချက်ကိုနားထောင်ပြီးတော့တည်သွားပြီးငြင်းရောက်ရသွားရင်ဖြေသာသေးတယ် at least ဘုရားကြောင့်ကြားလိုက်ရတာဘုရားရဲ့မျက်နှာတော်အကြောင်းနဲ့ God is love God is life အကြောင်းနဲ့ကြားလိုက်ရတယ်အဲ့လိုမကြားလိုက်ရဘဲနဲ့တည်သွားတဲ့လူတွေအများကြီးရှိတယ်။ကျွန်တော်စကားလေးတစ်ခုပြောပြမယ်နော်။တည်သွားတဲ့အခါကျရင်ကျွန်တော်နာမည်မှတ်မိလိမ့်မယ်။တည်သွားတဲ့အခါကျရင်လေအကယ်၍ပြင်ပရဲ့မောင်မိုက်ထဲကိုရောက်သွားတယ်။ဒါမှမဟုတ် heaven နဲ့မရောက်ဘူး။ငရဲထဲကိုရောက်သွားတယ်ကွာ။ Hades နဲ့ရောက်သွားတယ်လေ။နာမည်မှတ်မိလိမ့်မယ်။ကျွန်တော်နာမည်ကိုမှတ်မိလိမ့်မယ်။ I can guarantee you that ။ငါတည့်ရစော်ကားထားတဲ့တကြောင်မလို့ဆိုတဲ့ဟာအတွက်ကိုလေပေးစားလိုက်တဲ့အရာနာမည်ကိုမှတ်မိလိမ့်မယ်။ကျမ်းစာထဲမှာပါပြီးသား Lazarus မာပြီးသားသွားတိုက်ပါတဲ့ရေဟိုးတဲ့သူ့ကို900ရောက်တဲ့မှတ်မိတယ်။ဘာကြီးမှလေ never ending never ending ဒီကဘာကြီးကပြီးသွားရင်နောက်ကဘာတလောင်းအောင်ဖျားရရှိမှာဖန်ဆင်းထားပြီးသား automatically ready ပဲစောင့်နေပြီးသားပြောင်းလိုက်ရုံပဲ at any time transfer လုပ်လိုက်ရုံပဲစောင့်နေစာမရှိဘူးဖ
ဖျားမှလည်းစတာလည်းမရှိဘူးဆုံးတာလည်းမရှိဘူး I am the beginning I am the end alpha and the omega အစမှလည်းသူပဲအဆုံးမှပဲသူပဲရတယ်အစနဲ့အဆုံးကိုမရှိတာ but don't my ending လူလေအာဒန်ရေမုန်းနဲ့တည်သွားတယ်နော်အခု heaven ကိုပြန်ရောက်နေတယ်ထုံးနေပြောင်းနေတယ်တက်ဟဲဘနဲ့သူကပြောင်းဝင်နေတယ်ဘာဖြစ်လို့လဲသိမှမသိတာဘသူမှမသိဘူးယုံကြည်သူဖြစ်စေမယုံကြည်သူဖြစ်စေ physical death နဲ့တည်သွားတယ်ဒါပေမဲ့တဏှာရောက်သွားတာလေသိမှမသိတာ no one dies မသိဘူး knowledge ရှိစီစဉ်းစားကြည့်မသိဘူးဆိုတော့အဲ့ဒါလေးကိုနားလည်ရမယ်ဆိုလို့ရင်ဘာပဲကန့်နဲ့လောင်နဲ့မီးအိုင်ဒုတိယတည်ခြင်းနဲ့ရောက်နေလည်းမသိဘူးလေခံနေရတာလေဒါမဟုတ်ဘူးလား eternal ခံရတာလေလွတ်လပ်မှမရှိဘူးဒါပေမဲ့လေအရန်တနာဖို့ကောင်းတဲ့ချက်ကဘာလဲဆို you will remember my name တည့်ရက်ဒီတရားဟောချက်ကြီးဟောခဲ့တယ်ဆိုတာလေအဲ့ဒီခန်းထဲကိုရောက်သွားအဲ့ဒီဒန်တော်ချက်ခန်းထဲချိန်ကြတယ် believe it or not ဘုရားခင်ရဲ့ prophet တရားလေမေတ္တာစေတနာနဲ့အပြည့်လွတ်လွတ်တာယောနာပဲကြည်လေနေနေဝေမျိုးကလေမရရအောင်သူသွားပြန်ကဲပြီးဟောပစ်လိုက်တာပဲမပြောချင်ဘူးစက်ကုံလုံးလုံးလက်အောင်ကြည့်ချင်ဘူးအဲ့တိုင်းပဲဒါပေမဲ့ဘာဖြစ်လဲသူသွားဟောပစ်တယ်သူဘုရားရဲ့စကားနောက်ဆုံးနာခံနေသူရအောင်သွားပြန်ဟောပစ်တယ်အဲ့ဒီမှာအကုန်လုံးအကျွတ်တရားရသွားအဲ့ဒီတိုင်းပဲကိုလေဘဝမှာအရေးကြီးတဲ့အချက်တစ်ခုပြပြမယ်နော်ဖျားတခင်နဲ့ကိုနဲ့ဈာထဲမှာ relationship မရှိဘူးဆိုရင်လေအကုန်ဆုံးလိုက်မယ်ဖျားတခင်နဲ့ကိုနဲ့ relationship မရှိဘူးဆိုရင်လေ guarantee you ဘယ်တော့မှလည်းဖျားမျက်နှာကိုတွေ့ရမှာမဟုတ်ဘူးအဲ့တော့ဖျားတခင်ရဲ့မျက်နှာကိုမတွေ့ရတဲ့ရက်ကတော့လေဘဝကြီးမှာပြီးသွားပြီဆုံးရှုံးသွားပြီဆိုတာကိုနားလည်ပါဘာနဲ့မှလဲလို့မရတဲ့ဆုံးရှုံးမှုပဲဘာနဲ့မှလဲလို့မရဟာကနေဖြစ်ပြီးဆော့ခနေတဲ့အထဲမှာစူးကနေနဲ့နာတဲ့အဲ့ဒီဆုံးရှုံးမှုပဲမျက်နှာတော့မမြင်ရဘူးစီကွဲတာမှအပိုင်းပိုင်းအစားကခနာကိုလေး split it လုပ်လိုက်တာလေတိလားဘုံဖောက်ကွဲသလိုကွဲသွားသလိုညနေမှာကွဲသွားတာအဲ့လိုမျိုးခံစားရလိမ့်မယ်ဒီတက်ပေါ်ပြီးရှင်းရအောင်မြင်စင်ဖျားမျက်နှာတော့မမြင်ရတဲ့ pain ဆိုတာလေလူအခုရှိတယ်မလို့မဆရာဆံမဘေးမှာထိုင်နေကျွန်တော်လက်ကယူပြီးဆရာဆံမရင်အောင်ကင်ပြီးအထဲမှာနှလုံးရှိတယ်မလားနှလုံးကိုအရှင်းလန်းဆုတ်ထုတ်လိုက်တဲ့ဟာအတိုင်းလေထဲကအသေးနှလုံးကိုလေးဆက်ထုတ်ပလိုက်တဲ့ပိန်သိတာထွက်သွားတယ်ကုံမီးဆိုတဲ့ဟာအေးအဲ့ဒါမြင်လားအဲ့ဒါပဲမြင်လို့တော့မဖူးမြင်ရတဲ့ပိန်ဆိုတဲ့ဟာအဲ့ဒီပိန်ပဲကျေးဇူးများတယ်ပါရဲ့ဆရာအဲ့ဒီရဲ့ဆုံးရှုံးမှုအဲ့ဒီရဲ့ခစားမှုမျိုးလေးကိုပေါ့ကျွန်တော်တို့ဒီမှာတော့ဟိုဥပဒေပြောရင်တော့အုံနောက်နေအောင်မစဉ်းစားရပါဘူးဗျာအဲ့ဒီဆုံးရှုံးမှုဆိုတာဒီထာဝရဆုံးရှုံးမှုဖြစ်သွားတယ်ဗျာတကယ်ကိုပေါ့နော်ဟိုဘုရားကိုတကယ်မတွေ့ရတော့ဘူးမမြင်ရတော့ဘူးဆိုတဲ့အရာမှာတကယ်ကိုတကယ်သာဝရဆုံးရှုံးမှုဆိုတာကကျွန်တော်လူတွေခဏကဘာမှနေတဲ့အချိန်မှာဆုံးရှုံးမှာဘာမှမပြောပါတော့ပါဘူးဘယ်ဘုရားကိုဆုံးရှုံးသွားပြီဆိုရင်တော့တကယ်ကိုကျွန်တော်ဆုံးရှုံးမှုရဟိုဘာမှနိုင်ရှိတော့မရဘူးပေါ့နော်တကယ်သာဝရဆုံးရှုံးမှုဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ပေါ့နော်ဒီဆရာနဲ့ interview ဆင်းဆင်းရဲ့ကျွန်တော်နောက်ဆုံးမိန့်ခွန်းလေးတစ်ခုရှိပါတယ်ဆရာဒါလည်းအရေးကြီးဆုံးမိန့်ခွန်းတစ်ခုတပါလဲပါပါတယ်ဗျအဲ့ဒါဗာလဲဆိုကျွန်တော်တို့ဒီ deliverance ကဘာကြောင့်အရေးကြီးလဲကျွန်တော်တို့အမှားရှိတဲ့ဒီကြီးရှုနေတဲ့လူတွေကိုလည်းကျွန်တော်တို့သိစေချင်ပါတယ်ဗျာ deliverance ဆိုတာလူငင်းချက်တာကိုလွတ်ချင်းလူငင်းချက်တာကိုလည်းလွတ်ချင်းကိုလေဘုရားရှင်ဝိညာဉ်တော်ကပဲလွတ်နိုင်တာ okay အဲ့လူငင်းချက်တာချင်းဝှချင်းကိုမရရင်လေဘယ်တရားဟောဆရာရဲ့ဟောနေတရားဟောချက်ကိုနားထောင်တောင် church မှာ20သွားတက်တယ်ဘယ်တော့မှတကယ်အရှုမတွေ့စေရဘူးကျွန်တော်ရဲ့ဘဝမှာလေ Methodist ထဲမှာလည်းကျွန်တော်ကြီးခဲ့တယ် Baptist ထဲမှာလည်းကျွန်တော်ကြီးခဲ့တယ် RC ထဲမှာလည်းကျွန်တော်ကြီးခဲ့တယ် Anglican တိုင်းဝမ်းထဲမှာလည်းကျွန်တော်ကြီးခဲ့တယ်ပြောင်းပြောမယ်နော်စိတ်မဆိုးနဲ့ပြောင်းပြောတယ်ကျွန်တော်ပြောင်းမဲဆိုင်တော့ပြောင်းပြောမယ် Methodist ထဲမှာကျွန်တော်နေခဲ့တော့တခင်ရှုပ်ကျွန်တော်ကားမတွေ့ခဲ့ဘူးချိန်လည်းမရှိဘူး Methodist တွေကြားထဲမှာပဲနေခဲ့တာ Very seasonal ရှိတယ်နော် Systematic season ရှိတယ်ဒါပေမဲ့တခင်ရှုပ်တော့မရှိဘူးဘာမတွေ့ဘယ်မှမတွေ့ခဲ့ဘူးနေ့စဉ်ဟိုးအလိမ့်နေမိတစ်ဖက်ကိုပြပြီးတစ်ဖက်ကိုဖုံးထားတယ်ခရစ်တော်ပြတဲ့ Holy Spirit ကို again သုတ်ထားတယ်အလိမ့်နေလိမ့်နေတဲ့မှာတစ်ဖက်ကိုပဲပြထားတော့ဒီဘက်ကဒီဘက်ငါတို့ကနှစ်ချင်းမှနှစ်ချင်းအဟုတ်တလို့လို့နဲ့ Holy Spirit ကိုဖုံးထားအာစီပိုဆိုဝါ Anglican ပိုဆိုဝါစိုးနေတဲ့ခိုင်းကနာတွေအများကြီးရှိတယ်အဲ့ဒီကနေကျွန်တော်လွတ်သွားပြီးတော့ဘာသာရေးပေါင်းတဲ့ကနေလွတ်သွားပြီးတော့ကမ္ဘာလောကရဲ့အပြင်ထွက်ပြီးအာကာသတွေမှာယက်တမှာခရစ်တော်နာမလာယက်တာအဲ့ဒီလိုလွတ်သွားတဲ့လူငင်းချမ်းသာကွင်းကိုမရမချင်းဘယ်တော့မှခရစ်တော်မတွေ့ဘူးတွေ့ဘူးအဲ့ဒါကြောင့် deliverance ကတိတ်အရေးကြီးတာကိုယ့်ရဲ့ချီနောင်ခြင်းကဘာသာရေးပေါင်းနေတဲ့ချီနောင်ခြင်းတွေမှာကျွန်တော်ပြောတဲ့စကားကိုလွန်လိုက်ရဲ့ထင်လေမှန်ကြည့်ပြီးတော့ငါသူများကိုလွန်တယ်လို့ကောင်ပြောနေငါကငါလိမ်နေတာငါဒီဘာသာရေးပေါင်းနေမှနေနေငါ Methodist တိုင်းမှနေနေငါ Baptist တိုင်းမှနေနေငါဘယ်တော့တွေ့ခဲ့လဲခရစ်တော်ကိုဒါမဲ့ဘာသာရေးပေါင်းရဲ့အပြင်ဘက်ကိုရောက်သွားတဲ့တရားဟောဆရာတယောက်ကြတော့လေဟောလိုက်တဲ့ဟာရဲ့အားလုံးကဘာသာရေးပေါင်းနေမှထိုင်နေတဲ့တရားဟောဆရာတွေကလုံးထိုင်ကိုဝါရနေပါဘာဖြစ်လို့လဲဖျားနေဟောတာလေတော်တော်ဟောနေမှာဟုတ်တာကျွန်တော်ဒီလိုမျိုးဟောရတဲ့တရားဟောချက်တွေဘာသာရေးဘာမင်းကဖေတရားဟောဆရာမှမဟောနိုင်ဘူးဗ
ဘာဖြစ်လို့လဲဘောင်ထဲကနေနေရလေဘောင်ခတ်ပါတယ်ဆိုဒီမှာလက်ကျပ်ဖို့ကောင်းနေကိစ္စဘောင်ကိုခတ်ထားတာလေဘောင်ထဲမှာအခက်ခံရတယ်ဆိုတော့နွားနဲ့ဝက်ဖြစ်သွားတာမဟုတ်ဘူးလားကိုယ့်ကိုသတိစံစရိုက်သွင်းလိုက်ပြီဆိုတာနားလည်ရမယ်လေအိုးချက်ဖို့ကောင်းတာပေါ့ဘောင်အပြင်ကိုရောက်မှသာလေခရစ်တော်နဲ့တွေ့လို့ရတာဘောင်ပြင်ရောက်ရင်ဘယ်လိုမြင်ရမလဲသိလားဘောင်ပြင်ဘယ်လိုရောက်လဲကဘာလုံးရဲ့အပြင်အာကတာတွေမှာယက်နေအဲ့ဒါကိုပဲအဲ့ဒါဘောင်ပြင်ရောက်တာအဲ့အချိန်တန်ဖျင်းရလာတာနောင်အဲ့ဒီလူအမှ deliverance ကိုလုပ်နိုင်တာဒါကြောင့်မလို့ deliverance မရဘူးဆိုရင်လေယုံကြည်ခြင်းလည်းမရှိဘူး miracles လည်းမရဘူးဝိညာဉ်စုကျေးဇူးတွေလည်းမရဘူးတားလာအဲ့စကားကိုတားလာ deliverance လွတ်ခြင်းလွတ်ငြိမ်းချမ်းသာခွင့်မရရင်ဝိညာဉ်စုကျေးဇူးလုံးဝမရဘူးဘယ်တော့မှမရဘူးသေသွားစေရမယ် I can guarantee you ဝိညာဉ်စုကျေးဇူးနဲ့ဟောနေတယ်ဆိုတော့အဲ့ဆရာ deliverance ရထားပြီးသားအဲ့လိုဝိညာဉ် by the way ပြောအောင်ကျွန်တော်လေheavenly video ထွက်လာမှာကျွန်တော်ပြောရတဲ့အချက်ပါလေဒီလားဘာလဲဆိုတော့အင်းအဲ့ဆရာ Chris ကလည်းသူ့ရဲ့ဝိညာဉ်အားနဲ့ကတင်ခြင်းတော့မရသေးဘူးဩဒုက္ခဩဒုက္ခအဲ့ horror mentality ကိုလည်းစဉ်းစားကြည့် deliverance line ကိုကင်နေတဲ့လူ deliverance ကိုရထားလို့ဝိညာဉ်စုကျေးဇူးကိုရတယ်ဒါတောင်သူတို့မသိဘဲနဲ့သူတို့ပြောပျိုးတင်တာတွေရှောက်ပျိုးတယ်ဗမာတင်းအုပ်ဆရာတွေရဲ့စကားကိုနားမထောင်နဲ့ဖခင်ရဲ့စကားကိုနားထောင်သိလားကိုယ့်ကိုဆွဲချသွားတာသူတို့ကဘာဖြစ်လို့လဲသိလားသူတို့သိတယ်သူတို့ဖခင်ဘယ်တော့မှမြင်လို့မရဘူးဆိုသူတို့သိတယ် They will never see God ကျွန်တော်လိုမျိုး situation မှာ I can give another 50 years ဘယ်တော့မှတွေ့စရာဘာဖြစ်လို့လဲ deliverance မရဘူး deliverance လွတ်မြောက်သွားတဲ့လူဘာသာရေးပေါင်းတွေကလွတ်မြောက်သွားတယ်အမျိုးတွေရဲ့ခြေလှယ်မှုတွေကလွတ်မြောက်သွားတယ်မိသားစုဖိစီးမှုတွေကလွတ်မြောက်သွားတယ်လွတ်မြောက်သွားမှဒါလေလူကလေအသက်ဖြစ်လာတာအဲ့ဒီလူမှာ Holy Spirit က spiritual fruits is spiritual gifts ကိုပေးတာတကောစနစ်တွေကိုပေးချတာအဲ့တော့ Holy Spirit power လာတာအဲ့တော့မှ Father God ရဲ့ direct anointing နဲ့အကုန်လာတာခုနပြောတဲ့တရားဟောချက် level 1 2 3မှတ်မိရမလား Father God ရဲ့ direct anointing နဲ့ဟောတာတို့ spiritual gifts တွေနဲ့ဟောတာတို့ Holy Spirit power နဲ့ဟောတာဆိုတာ deliverance မရရဲ့လူတယောက်ကိုဘူးကပေးမှာတော့ဘူးမှမပေးဘူးဘယ်သူမပေးဘူးစကားလေးခုပြောမယ်နော် Christ တော်ကလူတိုင်းထဲမှာနေတယ်ဒါပေမဲ့ Holy Spirit ကလူတိုင်းမှာမနေဘူး Christ တော်ကလူတိုင်းကိုကြင်ပေးတယ် Holy Spirit ကလေ deliverance ရထားပြီးတဲ့လူတွေကိုမှကတင်းစင်းနဲ့ Holy ဝိညာဉ်သီးတွေပေးပြီးတော့ဝိညာဉ်သီးတွေပြီးခွင့်ပေးတာဒါကြောင့်မလို့နောက်ဆုံးဒီ interview တစ်ခုလုံးညီကောင်ချက်မယ်ဆိုရင်လေဂျေဆုတော်ကာလာရီမှာနေပြီးတော့တချို့လုံးဝိညာဉ်တော်မသိရအင်တန်ရှက်ဖို့ကောင်းတယ်အဲ့ဒါလောက်ရှက်ဖို့ကောင်းတာမရှိ just စင်ကြီးတာကြီးရဂျေဆုတော်ကာလာရီမှာနေပြီးတော့ spiritual fruits တွေ spiritual gifts တွေလောမရှိဆိုတော့ဘွားပြီပဲအဲ့ဒီလူဟာလေခုံတော့ကောက်လို့မရ useless တဲ့စကားလုံးပါပြီလားဘာမှတော့ဘယ်နေရတော့တော့ဘယ်မှမတော့လို့မရဘူး။ဒါကြောင့်မလို့ဝိညာဉ်သီးတွေသီးဖို့အတွက်က deliverance မရတဲ့လူလေလွတ်ချင်းမရတဲ့လူတယောက်ကဘယ်တော့မှဝိညာဉ်သီးသီးမှမဟုတ်ဘူး။ key the deliverance ပဲ။ Christ or yet the first thing he has done ပါလေ deliverance ministry ပဲ။နော်။ Okay အခုလိုအချိန်ပေးပြီးတော့ဟိုရှင်းပြသွားတဲ့ဘောနော်ဆရာကိုဆရာခင်တာပြီးကောင်းကြီးပေးပြီးတော့အသုံးပြုပါစေလို့ကျွန်တော်တို့ဘက်ကလည်းအောင်ရွှေတောင်းပေးပါရစေ။ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။ Thank you ပါနော်။ Thank you ပါ။